ော့ရိုးစေးစာဥတင်ပါတယ်ဗျာအဲဆရာတော်ရဲ့ခွင့်ပြုချက်နဲ့ဆရာတော်ကအဲဆွေးနွေးပွဲကိုစတင်ပါဆိုတော့ဒီလိုစတင်လိုက်ပါမယ်ဗျာဒီလိုဒီနေ့အရှင်ဖျားတို့ကိုဆွေးနွေးပေးမယ့်ခေါင်းစဉ်ကတော့သက်ရှိချမ်းမာသာသနာဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးပေးမှာဖြစ်ပါတယ်ဗျာအဲဒီလိုနာမည်ကတိတ်မြင့်ပါဗျာအဆိုင်ဦးလန်းချောင်းအထုကုဆရာဝန်ဖြစ်ပါတယ်ဗျာဒီနေ့1385ခုသတင်းကြော်လာစံတရက်15ရက်10လ2023တနင်္ဂနွေနေ့လေကူမဟာဝိဟာရចောင်းတိုက်ရှိတဲ့တန်ဃာတော်တွေကိုကျမ်းမာရေးဟောပြောခွင့်ရတဲ့အတွက်ကျေးဇူးလေးအများကြီးတင်ပါတယ်။ဆရာတော်ကဆရာတော်ကိုစစ်စစ်တဲ့အခါမှာတပည့်တော်မိန်တာចောင်းမှာဖြစ်နိုင်လို့ရှိရင်ចောင်းကတန်ဃာတွေကိုကျမ်းမာရေးဟောပြောခွင့်လေးလုပ်ပေးပါဆိုတော့ဆရာတော်ရဲ့မိန်ကြားရဲ့တပည့်တော်တို့စူးစမ်းစီစဉ်လိုက်တာဗျာ။15ရင်းနေရာလေဆရာတို့တတ်မှတ်ထားပြီးတဲ့ရက်ပါပဲဗျာအဲဒီလိုစိတ်ပူတာလာလို့မှရပါမလားပေါ့နော်အရှင်ဘုရားတို့အကြောင်းမှလေရည်ကြီးနေဆိုကာအားလျော်စွာပဲအဆအဆအစီအမေဝါတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ဗျာကျွန်တော်စေတန်းအောင်နာက1986ခုနှစ်ပါအထက်ကတက်တာမူရနေစေတန်းအောင်နာဖြစ်ပါတယ်စေတန်းအောင်ပြီးတဲ့ခါကျတော့စေချောင်းကိုတက်ပါတယ်ဗျာစေချောင်းတက်တော့1985မှာစေချောင်းပြီးပါတယ်ဗျာစေချောင်းပြီးတဲ့အတွက်စေပညာဘွဲ့ဒီလိုရပါတယ်ဗျာအဲ့ဒါပြီးတဲ့ခါကျတော့ဘွဲ့လွန်တက်ပါတယ်ဗျာစေချောင်းပြီးတော့10နှစ်ပြည့်တဲ့ခါမှာဒီပြီးတော့ဘွဲ့လွန် internet medicine ဆိုတာအထွေထွေဆေးပညာဘွဲ့ကိုရပါတယ်ဗျာအဲ့ဒါပြီးတော့နိုင်ငံခြားပညာဆိုတင်အနေနဲ့1996အင်္ဂလန်ကိုပညာတော်ဝင်သွားပါတယ်ဗျာအဲ့မှာ MRCP ဆိုတဲ့ဘွဲ့ရပါတယ်ဗျာ1998မှာရန်ကုန်ပြန်ရောက်ပါတယ်ဗျာဒီပြီးတော့အလုပ်စဝင်တော့ကတော့ရန်ကုန်ပန်းစိုးတန်းမှာရှိတဲ့ကုဆက်ယောဂကုဆေးဦးမှာလက်ထောက်ဆရာဝန်အဖြစ်အလုပ်စဝင်ပါတယ်ခင်ဗျာအဲ့ဒီကနေပြီးတော့တဖြည်းဖြည်းနေရာတွေပြောင်းရွှေ့ပြီးတော့ထမ်းဆောင်တာနောက်ဆုံးတတိယတော့တာဝန်ထမ်းဆောင်ခဲ့တာတော့ရန်ကုန်ပြည်သူ့ဆေးရုံကြီးအစိုင်းဦးလန်းချောင်းအထုကုဌာနမှာပေါမောက်ခဌာနမှူးအနေနဲ့တာဝန်ထမ်းဆောင်ပါတယ်ခင်ဗျာပြီးတော့2021မှာပင်စင်ယူပါတယ်ခင်ဗျာအဲ့တော့ပင်စင်ယူပြီးတော့ခုတတိယတော့နှစ်နှစ်ပေါ့ခင်ဗျာအော်98ပြန်ရောက်ပြီးတဲ့ခါကျတော့ဘွဲ့တွေထပ်ယူအောင်မယ်ဆိုတော့ doctorate ဆိုတဲ့ပါရဂူဘွဲ့အဆိုင်ဦးနှောင်းကျနဲ့ပတ်သက်လို့2003မှာယူပါတယ်ဗျာ။နောက်2006ခုနှစ်တော့ဒီ MRCP ပြီးတဲ့ခါကျတော့ fellowship တော့ Royal College of Physicians 2006မှာရပါတယ်ဗျာ။အရင်တုန်းကတော့ဒီပြီးတော့ပါမကဌာနမှူးအနေနဲ့ရန်ကုန်ပြည်သူ့ဆေးရုံကြီးမှာလှုပ်ဆောင်ခဲ့ပါတယ်ဗျာ။အရှင်ဖျားတို့ဒီပြီးတော့ဒီနေ့ဆွေးနွေးပေးမယ့်အကြောင်းတွေအကုန်လုံးကတော့ဝေထားတဲ့ဆိုင်လေးဒီမှာအကုန်လုံးပါပါတယ်ဗျာနောက်တစ်ခါပြောခြင်းတဲ့အကြောင်းအရာတွေကများလွန်အားကြီးတဲ့ခါကျတော့အရှင်ဖျားတို့အချိန်ရတဲ့ခါမှာဖတ်လို့ရအောင်လို့အဖြစ်များတဲ့ဦးလန်းချောင်းလှုပ်ရှားမှုမမှန်တဲ့ယောဂဆိုတာလေဒီပြီးတော့ထည့်ပြီးတော့ဝေပေးထားပါတယ်ဗျာနောက်အဖြစ်များတဲ့အစာမကြည်ယောဂအကြောင်းလည်းထည့်ပေးထားပါတယ်ဗျာရှင်ဖျားတို့ဖတ်ကြည့်ပြီးတော့သိကျင်တာရှိတယ်ဆိုရင်ဒီပြီးတော့နောက်ပိုင်းရှင်းပြပါမယ်နောက်အဖြစ်များတဲ့လေကောင်းယောဂအကြောင်းလည်းဒီပြီးတော့ထည့်ပေးထားပါတယ်ခင်ဗျာ။နောက်တပည့်တော်တို့မမာပြီမှာအဖြစ်များတဲ့တန်ကောင်ယောဂအကြောင်းလည်းထည့်ပေးထားပါတယ်ခင်ဗျာ။နောက်မမာနိုင်ငံမှာအဖြစ်များတဲ့ဝင်းပြက်ဝင်းရှုပ်ယောဂအကြောင်းလည်းထည့်ပေးထားပါတယ်ခင်ဗျာ။နောက်လူတော်တော်များများမသိသေးတဲ့အဆိုင်ဟိုဖြစ်စေတဲ့အဆိုင်ယောဂပူပူအကြောင်းလည်းထည့်ပေးထားပါတယ်ခင်ဗျာ။နောက်တစ်ခုကတော့အဆိုင်အချင်းပြန်ရင်ပူတဲ့ယောဂအဲ့ဒါလည်းထည့်ပေးထားပါတယ်ခင်ဗျာ။နောက်အဖြစ်များတဲ့ယောဂတစ်ခုဖြစ်တဲ့ဝင်းချုပ်ချင်းဝေဒနာအကြောင်းလည်းအရှင်ဖျားတို့ဖတ်ခြင်းဖတ်လို့ရအောင်လို့ထည့်ပေးထားပါတယ်ဗျာ။ဆာရွက်တွေကတော့ဒီဆေးကုမ္ပဏီတွေကနေတပည့်တော်ကူညီပံ့ပိုးပေးတာပါဗျာ။အကူညီပံ့ပိုးပေးတဲ့ဆေးကုမ္ပဏီကတော့မယ်ဒီမြန်မာအဖွဲ့အစည်းတွေကိုကူညီပံ့ပိုးပေးပါတယ်ဗျာ။နောက် e-sign ဆေးကုမ္ပဏီကလည်းကူညီပံ့ပိုးပေးပါတယ်ဗျာ။ Zifan ဆေးကုမ္ပဏီကလည်းကူညီပံ့ပိုးပေးပါတယ်ဗျာ။အဲ့တော့တပည့်တော်တို့ခန္ဓာကိုယ်ထဲမှာဘယ်ဘက်မှာနှလုံးရှိတာဗျာ။နှလုံးကလူခန္ဓာကိုယ်ရဲ့ဘယ်ဘက်အချမ်းမှာရှိတယ်။နှလုံးယောဂတွေကတော့အများကြီးရှိတာပေါ့ဗျာနော်အဲ့ထဲမှာနှလုံးဖြစ်ရင်ဘယ်အာရီကအရေးကြီးလဲဆိုတာရုပ်တရက်ဘယ်ဘက်အချမ်းနေပြုတ်တူနဲ့ညှက်လိုက်သလိုမခံနိုင်အောင်အောင့်နေအဲ့ဒါပြီးတော့အဲ့ဒီအောင့်နေဟာကဘယ်ဘက်လက်မောင်းကိုယောက်သွားတယ်ဘယ်ဘက်လက်တစ်လျှောက်စီးသွားတယ်အဲ့လိုဖြစ်ပြီးလူကမောလာတယ်အသက်ရှူလို့မဝဘူးတတိလက်ချင်တယ်အဲ့ဒါဆိုရင်တော့နှလုံးသွေးရောပိတ်တဲ့ယောဂဖြစ်လာမှာပေါ့နော်နောက်နှလုံးအားနေလို့ရှိရင်ဘာဖြစ်မလဲဆိုခြေထောက်တွေဖောယောင်လာမယ်ရင်တုံမယ်ချွေးတွေပြန်မယ်သွေးပောင်ကကြတဲ့လူလည်းရှိမယ်သွေးပောင်တက်တဲ့လူလည်းရှိမယ်တိတ်မောလာတဲ့ခါကျတော့နှလုံးကမညှင့်နိုင်တော့အဆုတ်အောက်ခြေမှာရေတွေစုလာတဲ့ခါကျပက်လက်အိတ်လို့မရတော့ဗျပက်လက်အိတ်ရင်တအားမောတယ်
ထိုင်နေရတယ်အရှိကိုကုန်းနေမှတက်တာမှာအဲယောဂတွေဖြစ်တော့အရေးကြီးတဲ့နှလုံးယောဂလက္ခဏာပဲတာမန်ရင်တုံနာတို့နည်းနည်းရင်ပတ်အောင်နာတို့ကတော့လူတိုင်းလည်းဖြစ်တတ်တော့ယောဂခန္ဓာကိုယ်အစိတ်ပိုင်းတစ်ခုစီမှာရှိတဲ့အရေးကြီးတဲ့လက္ခဏာလေးတွေတော့ဒီလိုလိုသိထားလို့ရှိရင်အဲ့လိုဖြစ်ရင်တော့ဆရာဝန်တော့အများဆုံးပြရတာမဟုတ်ဗျအဲ့တော့နှလုံးနဲ့ပတ်သက်ရင်တော့သတိပြုစင်နာကတော့သွေးတို့ရှိရင်သွေးတို့တေချာကုပါသွေးတို့မှာမျိုးရိုးရှိတယ်လို့ရှိရင်အရှင်ဖျားတို့ခမဲတော်တို့မေတော်တို့မှာမျိုးရိုးရှိတယ်ဆိုလို့ရှိရင်သွေးပေါင်ကိုစောစီမှန်ချိန်မှာစီဂျိုရှိရင်တေချာကုပါစီဂျိုမျိုးရိုးရှိရင်လည်းစောစီအဲရှားဖွေပါအစီစိတ်နေကိုတန်းနေသလောက်လျှော့စားဖို့လိုပါမယ်နှလုံးရောဂါမဖြစ်အောင်အချိုလည်းလျှော့စားအောင်ဗျဒီပြေတို့ဗမာလူမျိုးတွေကအချိုကိုအရန်ကြိုက်တယ်ဗျစားတဲ့အစာတွေလည်းအရန်ချိုတယ်အချိုပေါ့ရင်မစားခြင်းဘူးအချိုကခန္ဓာကိုယ်ထဲမှာ energy ကိုအများကြီးဖြစ်စေတယ်အချိုအများကြီးစားခြင်းအပြင်အဝလွန်ယောဂါတို့စီဂျူတို့သွေးတို့တို့ယောဂါမျိုးစုံဖြစ်ပါတယ်ဗျနောက်တစ်ခါအငန်လည်းလျှော့စားဖို့လိုပါတယ်ဗျအငန်ဓာတ်ကနှလုံးယောဂါလည်းဖြစ်စေတယ်သွေးတို့ကိုလည်းထိခိုက်တယ်ကြောက်ကက်ကိုလည်းထိခိုက်တယ်ခန္ဓာကိုယ်ဖောယောင်တာလည်းဖြစ်တယ်အရေပြောင်းလည်းဒုက္ခပေးတယ်နောက်တစ်ခါဘာတွေတွေ့တာလဲဆိုအငံတက်အစားများတဲ့လူမှာအစာရင်ကင်ဆာလဲပိုတွေ့တယ်ဗျာဒီလိုတို့တက်နိုင်ဆိုတော့အငံကိုလျှော့စားဖို့လိုပါဗျာဒီလိုတို့ကရှာငငယ်တဲ့ကနေအငံစားလာတဲ့ခါကျတော့ပို့လို့ရှိရင်အဲစားရတာတိတ်ပြီးတော့ဂရင်းမတွေ့တော့ဘူးအငံချက်တဲ့ထဲမှာလဲပါတယ်ငပိငချောက်ငံမြာကြီးအဲ့ထဲမှာလဲပါတယ်ပဇွန်ချောက်တွေမှာလဲပါတယ်အတုတ်တွေမှာလဲပါတယ်ဆိုတော့အငံနီးမျိုးစုံနဲ့ဒီလိုတို့လျှော့နိုင်လို့ရှိရင်ကောင်းပါတယ်ဗျာနောက်ဆေးလိတ်ကွန်းအရက်ကလည်းနှလုံးကိုဒုက္ခပေးတဲ့အတွက်ဒီအရာရှောင်သင့်တဲ့အရာတွေပါဗျ။နောက်အဆုတ်နဲ့ပတ်သက်လို့ကတော့အဆုတ်ကခန္ဓာကိုယ်ရဲ့ရင်ဘက်ဘယ်ဘက်မှာတစ်ခုညာဘက်မှာတစ်ခုနှစ်ခုရှိတာပါဗျ။အဲတော့ချောင်းဆိုးပြီးတော့သွေးပါမယ်၊ချွဲတွေပါမယ်၊နာရာရှိချောင်းဆိုးတွေတစ်ရက်နှစ်မဟုတ်ဘူးနှစ်ပတ်သုံးပတ်ကျော်ချောင်းဆိုးမယ်။နောက်ချောင်းဆိုးတွေမကားတော့ဘူးအသက်ရှူလို့မဝဘူးမောလာမယ်။နောက်ရင်ကျက်ယောဂသမားတွေကရှူရှူဆိုပြီးတော့မြည်တယ်။နောက်ရင်ဘက်အောင့်တယ်ကိုယ်လေးချိန်နဲ့သိရတာကြလာတယ်အစာတောက်တွေပြက်လာတယ်ဆိုတော့ဒါအဆုတ်ထဲမှာအရေးကြီးတဲ့ယောဂါရှိနေပြီဆိုတာတန်တရားရှိဖို့လို့ရိုးရိုးတစ်ခါတစ်ခါနာစီးချောင်းဆိုးတာ၅ရက်တစ်ပတ်လောက်ကတော့အကိစ္စမရှိပါဘူးခင်ဗျာနာတာရှည်ဖြစ်မယ်ဆိုတော့သတိပြုစင်တယ်အဲ့တော့အဆုတ်အတွက်ကတော့ဆိတ်လိတ်တောက်တဲ့လူတွေကတော်တော်လေးဒုက္ခပေးတယ်ဆိတ်လိတ်ကခန္ဓာကိုယ်အတွက်မကောင်းဘူးကိုယ်အတွက်မကောင်းသလိုပတ်ဝန်းကျင်အတွက်လည်းမကောင်းဘူးခင်ဗျာတတိတော့ဆိတ်လိတ်တောက်လို့ရှိရင်တတိတော့ဆိတ်လိတ်အငွေတွေကအရှင်ဖျားတို့ရှိရောက်သွားမယ်အရှင်ဖျားတို့ရှူမိလို့ရှိရင်လည်းပက်စစ်စမိုကာလို့ခေါ်တာပေါ့နော်အဲ့ဒီတန်ကလည်းဖြစ်တယ်အဲ့တော့တပည့်တော်တွေကစိတ်လိတ်ကိုကြောက်တယ်လို့ဘာလို့ကြောက်အောင်လဲဆိုချင်းစည်းကွေတို့အမွှေးတိုင်းနဲ့ထွက်တဲ့အနံ့တွေကလည်းခန္ဓာကိုယ်အတွက်မကောင်းဘူးဗျနောက်တစ်ခုအမိုက်တွေမီးရှို့လို့ထွက်လာတဲ့အနံ့တွေကအရန်ကိုခန္ဓာကိုယ်အတွက်အန္တရာယ်ရှိတဲ့ဟာတွေပေါ့မသိတဲ့ခါကျတော့တပည့်တော်တွေအမိုက်တွေကိုအပြင်မှာမီးရှို့တယ်မီးရှို့ပြီးတော့ခြင်နေပြေးအောင်လို့အမိုက်တွေနေသွားအောင်လို့နိုင်ငံတကာတော့အမိုက်ကိုမီးရှို့လို့ရှိရင်တန်ရိုက်ပါတယ်ဗျတန်ရိုက်တယ်တစ်ခါတန်ရိုက်တယ်နှစ်ခါဆိုရင်တန်ကြီးရပုံများများပဲသုံးခါဆိုတော့ရေစခန်းကိုသွားအောင်ပဲအမိုက်ကိုမီးရှို့ခွင့်မရှိပါဘူးဗျ။အဲဒါနိုင်ငံတကာရဲ့ဥပဒေအရအမိုက်ကိုဘာလို့ရမလဲဆိုရင်မြေမြုပ်ကျင်းတူမြေဩဇာဖြစ်အောင်လို့အဲ့ဒါလုပ်တာပိုကောင်းနေပြီးတော့ပြောထားတာပါဗျ။တပည့်တော်တွေကတော့အဲဆေးလိတ်လေတချို့တွေကအဲစီကံပဲတောက်ကြတယ်။လူအများနေရာမှာတောက်ကြတယ်။အလုံးပိတ်ခန်းမှာတောက်တယ်။တောက်တဲ့အဲ့ဒီဆေးလိတ်ကအဲတပည့်တော်တွေမကောက်ဘူး။တပည့်တော်တောက်တဲ့ခါကျတော့ဘေးရလူတွေကအဲဒုက္ခပြီးတော့ဗျာနော်။နောက်ပန်းနာရင်ကြက်ရှိရင်သေချာကုဖို့လူတွေအဆုတ်သမားတွေကTV ယောဂရှိရင်တခြားကုဖို့လိုတယ်တချို့ကလည်း TV ကိုစေးကုအောင်မှကြောက်တာပေါ့နော်စေးပြင်းတယ်မတောက်ချင်ဘူးတကယ်တည်းက TV က6လကုလိုက်လို့ရှိရင်တခြားပျောက်တဲ့ယောဂပါဗျာနောက်စီလံကြောင်းနဲ့ပတ်သက်လို့စီလံကြောင်းမှာကြောက်ကက်ကနှစ်ခုရှိတာဗျာကြောက်ကက်နှစ်ခုကဘယ်ဘက်တစ်ခုညာဘက်တစ်ခုအဲ့ဒီကနေစီးပြင်းတစ်ခုစီကဆင်းလာမယ်စီးပြင်းကဆင်းလာပြီးလို့ရှိရင်ဘယ်ထဲကိုရောက်သွားမလဲဆိုရင်အောက်ကစီးအိမ်ထဲကိုရောက်မယ်စီးအိမ်ထဲကိုရောက်ပြီးလို့ရှိရင်စီးသွားတဲ့လမ်းကြောင်းကနေစီးစီးကိုစွန့်နိုင်မယ်အဲ့တော့စီးအရန်နေသွားတယ်တနေ့လုံးမှတခါမှမသွားတော့ဘူးစီးလုံးကမသွားဘူးစီးမထွက်တော့ဘူးဆိုအဲ့ဒါဆိုကြောက်ဖို့ကောင်းတယ်စီးရမ်းများရင်လည်းကြောက်ဖို့ကောင်းတယ်စီးကတစ်နေ့ကိုပုံမှန်ဆိုရင်1လီတာ2လီတာတော့ပဲဖြစ်ရမယ်တချို့ဆိုစီးတအားသွားတာ3-4လီတာလောက်သွားတယ်အဲ့ဒါဆိုရင်တော့စီးရမ်းများရင်တော့စီးကျူလည်းဖြစ်နိုင်သေးတယ်စီးထဲမှာသွေးပါရင်တော့ကြောက်ရတယ်ဗျစီးထဲမှာသွေးပါလာရင်သတိထားရမယ်စီးသွားတဲ့အခါမှာစီးသွားလမ်းကြောင်းတစ်လျှောက်နာတယ်ဆိုရင်သတိထားဖို့လိုတယ်စီးခဏခဏသွားရတယ်စီးသွားရတာမဝဘူးညဘက်မှာထထသွားရတယ်စီးသွားတဲ့အခါဘိုက်အောင်နေခါနာရဲဖောရောက်လာပြီဆိုတော့ဒါကြောက်ကက်မှာတခုခုဖြစ်နိုင်တယ်အဲ့ဒါသတိထားဖို့လိုတယ်အဲ့တော့ကြောက်ကက်ကိုထိခိုက်နေတယ်တော့ပိုးသက်စီတော်တော်များများကြောက်ကက်ကိုထိခိုက်တတ်ပါတယ်ဗျာတောက်ဆေးတွေလည်းပါတယ်ထိုးဆေးတွေထဲမှာဂျန်တာမိုက်ဆင်အုတ်စုတို့ TV မှာအရင်တော့ထိုးတယ်စတိုမိုက်ဆင်တို့ကကြောက်ကက်ကိုထိပါတယ်ဗျာသွေးတို့စီးကျူရှိနေတဲ့တေချာကုမှာမကုဘူးဆိုလို့ရှိရင်နောက်ပိုင်းကြောက်ကက်ထိတယ်ကြောက်ကက်ထိတော့တချို့လူနာတွေကြောက်ကက်ဆေးရတယ်
တချို့လေကြောက်ကကိုလဲရတယ်ဗျကြောက်ကစေးတဲ့ခါကျလို့ရှိရင်ဒီဘိုက်ကနေလက်ကနေဖောက်ပြီးတော့အဲသွေးကြောကိုစေးတာရှိသလိုမျိုးအဲတချို့ဆိုလို့ရှိရင်ဝင်းဘိုက်ကနေဖောက်ပြီးတော့စေးတာရှိတယ်စိတ်ဆိုးတဲ့လူနာကျလို့ရှိရင်ကြောက်ကကစေးုံနဲ့မလုံလောက်တော့ဘူးဗျတော့ကြောက်ကအစာထိုးကြောက်ကလဲရတာရှိဗျကြောက်ကကဘာလို့လဲလို့ရလဲဆိုခန္ဓာကိုယ်ထဲမှာကြောက်ကကနှလုံးရှိတဲ့ခါကျတော့တလုံးကိုသူများအောင်လှူလိုက်လို့ရှိရင်တနည်းတလုံးကခန္ဓာကိုယ်ထဲမှာအလုံးလုံးတယ်ဗျအဲ့တော့ညီကုံမောင်နှမတွေဆွေမျိုးတွေကကြောက်ကက်အားနေတယ်ဆိုရင်ကြောက်ကက်ကိုလှူကြတယ်ဗျ။အခုကြောက်ကက်ကိုထိကြိုက်တဲ့ဟာတွေကတော့ဒီအကြိုက်ခဲပြောက်စီးတွေကလည်းကြောက်ကက်ကိုထိပါတယ်ဗျ။အကြိုက်ခဲပြောက်စီးတွေမလိုအပ်ဘဲနဲ့ကြာကြာဆွဲတောက်လို့ရှိရင်ကြောက်ကက်ကိုပျက်စီးတယ်။နောက်အစားတောက်ထဲမှာကြောက်ကက်ကိုထိတာတညင်းသီးပါဗျ။တညင်းသီးကတချို့လဲကြိုက်လို့တော်တော်စားကြတယ်။တညင်းသီးကြောက်ကက်ကိုဘယ်လိုထိလဲဆိုရင်သူ့မှာပါတဲ့ Jankovic acid ဆိုတာပါတယ်။အဲ့ဒီ acid ကစီလန်းချောင်းတွေကိုအစိတ်ဖြစ်စေတယ်တချို့ကလည်းများများစားမှအလိုဖြစ်တယ်အောင်မိတာများများစားရင်ပိုဖြစ်ဖို့များတယ်အစင်မသိရင်တလုံးတည်းနဲ့လည်းဖြစ်နိုင်တယ်တချို့ဆိုတလုံးပဲစားတယ်စားပြီးတော့ကြောက်ကက်ပြက်သွားတယ်ကြောက်ကက်ပြက်သွားပြီးတဲ့ခါကျတော့ကြောက်ကက်လဲရတာကြောက်ကက်စီးရတယ်ဖြစ်တယ်တော့အစားတောက်ထဲမှာတော့အဲတညင်းကြီးကတပည့်တော်ရှောင်းသိမ်းတဲ့အစားထဲမှာပါတယ်ပြောတာပြောတယ်တပည့်တော်လည်းကြိုက်တဲ့ခါကျတော့တစ်ခါတစ်ခါကျတော့စားမိတာဗျအောက်မှာတလုံးတွေ့ရင်နည်းနည်းစားလိုက်တယ်အဲတချို့ကလည်းပြောတယ်တညင်းကြီးကဖြစ်နိုင်ရင်မစားနဲ့ပေါ့နော်စားမယ်ဆိုလို့ရှိရင်ရေများများနဲ့ပြုတ်အခွန်လေးကိုဖယ်ဖယ်ပြီးတော့အလယ်မှာရှိတဲ့ဝတ်ဆံလေးတစ်ခုရှိတယ်အဲ့အဆံလေးကိုဖယ်ရင်တော့အစိတ်တောက်နေတယ်လို့ပြောတယ်ဒါပေမဲ့အဲ့လောက်ဒုက္ခပေးတဲ့အစာတောက်ကိုတော့စောရဲကမစားတာပိုကောင်းမှလို့ထင်ပါတယ်ဗျာဒီညင်းလေးကတောက်စစ်ဖြစ်တယ်ပြင်စားပြီးလို့ရှိရင်စီးမှလည်းနံတယ်ကတွင်းလည်းအနက်တအားဆိုးတဲ့အတွက်ဒီညင်းလေးကိုတတ်နိုင်လို့ရှိရင်ရှောင်းတာကောင်းပါတယ်ဗျာနောက်တစ်ခါဒီပြီးတော့သတိမထားရတာမျက်စိယောဂတွေပါဗျာမျက်စိယောဂတွေမှာတော့ဒီမျက်လုံးကနှစ်ထပ်မြင်လာတယ်မျက်လုံးကမုံလာတယ်အလင်းရောင်ကောင်းကောင်းကြည့်လို့မရဘူးရုတ်တရက်မျက်လုံးမမြင်ရတော့ဘူးရှေ့မှာလိုက်ကာနဲ့ဖုံးသလိုအမှောင်ကျသွားတယ်မျက်လုံးထဲမှာလျှက်စီးလက်သလိုမျိုးတခုခုလင်းကနေလင်းကနေဖြစ်လာတယ်နောက်အမဲစက်တွေပေါ်လာတယ်နောက်အရန်နာတယ်အဲ့ဒါမျိုးဆိုရင်သတိထားရမှာဗျာနောက်တစ်ခုကမျက်လုံးထဲကို acid ဝင်နေအရန်သတိထားရတယ်ဗျာ acid ဝင်လို့ရှိရင်မျက်ကြည်လောကဒါအပားတော့မျက် acid ဝင်နေဆိုရေနဲ့မြန်မြန်စေးရမှာနောက်အဲဒီလိုသတိမထားမိတာထုံးပေါ့ဗျာထုံးဝင်လို့ရှိရင်လေထုံးကအက်ဂလီအက်ဂလီပါလို့ရှိရင်လေဒီထုံးကခန္ဓာကိုယ်စားတယ်ဗျာစားပြီးတော့မျက်စိထဲဝင်လို့ရှိရင်မျက်စိကိုယ်ထဲအထိမျက်ကြည်လာပေါက်တဲ့အထိဖြစ်ပါတယ်ဗျာအဲ့တော့မျက်စိထဲကိုတစ်ခုဝင်လို့ရှိရင်အမြန်ဆုံးရေဆေးဖို့လိုတယ်တန်ရှင်းတဲ့ရေနဲ့မြန်မြန်ဆေးမြန်မြန်ဖယ်အဲထုံးတို့အက်ဆစ်တို့ဝင်တော့နီးစပ်ရမျက်စိအထုကိုအမြန်ဆုံးပြတာကောင်းပါတယ်ဗျာနောက်မျက်စိရတဲ့တပည့်တို့နေတိုင်းသုံးတာဗျာမျက်လုံးမိုးလင်းလို့မျက်လုံးနှလုံးဖွင့်နေရတပည့်တို့မျက်လုံးအသုံးချတယ်နီးမျိုးစုံပေါ့ဗျာစာဖတ်တာရှိတယ်အလုပ်လုပ်တာရှိတယ်ဆိုတော့သူကအနားမရအောင်ဗျာတော့မျက်စိကိုလည်းအနားပေးဖို့လိုတယ်ဗျာအဲ့တော့တခုခုလုပ်ပြီးတော့စာဖတ်တယ် screen ကြည့်တယ်ဆိုရင်မိနစ်20ပြည့်လို့ရှိရင်ခဏနားပါတဲ့ခဏလေးနားလိုက်မိနစ်20ပြည့်လို့ရှိရင်စက္ကန့်20လောက်မျက်လုံးအနားပေးပါတဲ့အဲ့ဒီအချိန်မှာဘာကိုကြည့်ရမလဲပေ20အကွာအဝေးမှာရှိတဲ့အရာဝတ္ထုတခုကိုကြည့်ပါဘောနော်အခုတပည့်တော်ကွန်ပျူတာကိုကြည့်နေတယ်ကွန်ပျူတာနဲ့တပည့်တော်ကက်ကက်ကလေးပဲဆိုတော့မျက်လုံးကအနီးကိုအားဆိုင်တော့အနီးအားဆိုင်တဲ့ကျွတ်သားတွေကအလုတ်တအားလောက်ရတယ်အထဲမှာရှိတဲ့အမှန်မလူတွေကအလုတ်လောက်ရတယ်အဲ့တော့မိနစ်20ပြည့်ရင်ခဏနားလိုက်နားလိုက်ပြီးရင်20စက္ကန့်လောက်နားနားပြီးတော့ကျွတ်သားပြန်ပြီးတော့ကောင်းအောင်လို့အဝေးကိုပေး20မှာရှိတဲ့ဟာလေးကိုခဏကြည့်လိုက်ကြည့်လိုက်ပြီးရင်စာပြန်ဖတ်လို့ဆိုရင်တော့မျက်လုံးကထိခိုက်တာတက်တာမယ်နောက်အလင်းရောင်မလုံလောက်တဲ့နေရာမှာစာဖတ်ရင်လည်းမျက်လုံးကတော်တော်လေးထိခိုက်တယ်နောက်စာဖတ်မယ်ဆိုလို့ရှိရင်အလင်းရောင်လုံလုံရရဖို့လိုတယ်စာဖတ်တဲ့အခါမှာလည်းအလင်းရောင်ကမျက်စိကိုဓာတ်ကြီးလာလို့ရှိရင်မကောင်းဘူးဗျဥမာနောက်ကျောလာပြီးတော့စာအုပ်ကိုကြရတယ်ပြီးတော့အလင်းပြန်သွားတယ်ဆိုရင်တက်တာရဗျအရှိရနေထိုးတယ်ဆိုရင်စာအုပ်ကိုထိုးပြီးတော့မျက်လုံးကိုအလင်းကလာမှာဗျအဲ့တော့တချို့ကစာဖတ်လို့ရှိရင်မီးကိုနောက်ကျောရထားတယ်ဗျနောက်ကျောကနေလာတဲ့အခါကျတော့စာအုပ်ကိုနောက်မီးရောင်ရောက်မယ်မီးရောင်ကမျက်လုံးကိုမလာတော့ဘူးအပြင်ကိုထွက်သွားမှာဆိုတော့မီးရောင်ဓာတ်တိုက်ထိတာတွေကမကောင်းပါဘူးဗျနောက်နေရောင်တို့အရောင်ပြင်းတဲ့အလင်းရောင်တွေပေါ့ဥမာကားဝရင်းစော်တဲ့ဟာတွေမျိုးဓာတ်ရိုက်ကြည့်တာတွေရှောင်သိမ့်တယ်တချို့ဆိုလို့ရှိရင်အဲ့လိုမျိုးတိတ်ပြင်းတဲ့နေရာတွေသွားဆိုရင်နေကမျက်မှန်တက်ဖို့လိုတယ်ဗျ။အလှပအတွက်ဟိုမင်းသားမင်းသမီးတချို့တက်တာတော့တမျိုးပေါ့ဗျ။ဒီလိုတို့ကအလှပနဲ့ကျန်းမာရေးကိုခွဲလို့ဘူးလို့တာဗျ။ကျန်းမာရေးအတွက်အရန်နေပူလို့ရှိရင်တော့နေကမျက်မှန်တက်တင်တယ်ဗျ။မတက်ဘူးဆိုလို့ရှိရင်မျက်လုံးက၆လာမယ်။ကြာရှည်မှမခံနိုင်ဘူးဗျ။အညာဒိသမှာရှိတဲ့လူတွေဆိုလို့ရှိရင်ဒီအပူတန်ကြောင့်မျက်လုံးကဒီဂလောကိုမာဆိုတဲ့ယောဂါတွေထရကိုမာဆိုတဲ့ယောဂါတွေအရန်ဖြစ်တာပေါ့ဗျ။အဲ့တော့မျက်လုံးကိုတိုက်ရိုက်အလင်းရောင်မဖြစ်အောင်လို့တိတ်ပြီးနေပူတဲ့အခါအရန်ပူလို့ရှိရင်အဲမျက်မှန်တက်တင်တယ်။နောက်မျက်မှန်တက်တင်တဲ့နေကမျက်မှန်တက်တင်တယ်။နောက်ထပ်နေကမျက်မှန်တက်တင်တဲ့အခြေအနေတစ်ခုကတော့ခုတပည့်တော်တို့မှာဖြစ်နေတယ်မျက်စိနာယောဂါပေါ့ဗျာ။မျက်စိနာယောဂါဖြစ်လို့ရှိရင်
yang kulai dah dia. Kulai dekat tu, lain yang ni kau kau macam ni. Nau leka kena kena tua kain mili. Lo lo luna ni lo tipi lo dua. Lo lo se, ni mana lihat kena datang lagi ba. Datang lagi sih tu le tu ni lo kena kena mampu mili lo. Lain yang ni kena ina apa dia. Nau nane pada lo le tipi lo dua. Bukti dari lo ni apa dia. Nane pada lo sih nasi bau dua orang dia. Nasi bau desa nari itu kuku ni. Napakalau pipi tu kuku ni naja dek dek. Tu cuci sih. Biro ni rumah naja dek. Jemuan ini sih dia, kong ini sih dia. Dan ada yang tua dia dekaja lu sih. Jadi, nampak cua le, naga orang tu, nari orang sih tu, kanso sih tu ter. Nari apa sih mah terbu, mungkin terbawa dia. Terbawa waktu ini tu masih dia, nampak dia tu, kena gua tu apa yang contoh punya macam dia. Lo, naya nari, nampak sunyan dani ada biro lu nau, tu kah biro dia. Naga nari, ayah, atang cedah jadi, cehi pun ada. Tau nari, misa di, cah, nama cah ini ada di, timur lagi dekah mah, yang tau ni kahari, nau, tika pada dia. Naa tu yang jitu lari, nari ya jitu tu, tiri tu sendiri tahu lulu de. Nau naa cah, ne lari sendiri tahu lulu de, naa kain sendiri tahu lulu de. Nau naa ne pada biro, mula yoga lep cina ni dia. Nari masih de, awang jodoh kuah, mula awu tembi de. Cukup tu yang, caca lain awang kuah mula dia. Nau nama kau nusin, piura anak lep cina ni. Nari udah kajar sih, akau ni dia wene, memang sih itu lumiu sih liri wene. Ada sulit, yiji dia yoga apa ya? Ada sulit memang topi ya me. Tapi ada orang macam topi ni, macam ni nak kajar, tema pengni de, pengni biro nabi yura pida apa? Lo, nane pada lugu yupi de naro. Macam sih ne, naja dan ni, naja dia, macam tu nak kau nahu. Tapi ni lo nahu, tuan u, bane ma, mati lah kau nahu apa? Biro lugu ni lo, cetang ni lo, cek. Mulai itu, tema ada lupa bi naja jari, naja dekong, lomci jili risi. Raya matang ya, nara itu te bi bi mata, pihon tong so. Pihon itu sih bi siri ya, tak kahdo ni ada bukau ni pihon. Siri ya ada jili, cuma ia sih no tak kahdo bi siri ya, pihon itu sih bukau no pihon. Kau tiba lalu, datu de, datu buat nangan nangan ada matung no pihon. Bahasa ludaing datu de, kau tiba datu bi nauli datu bi datu bi de ni cia datu buat macam ni de. Jangan awal lulus ini, awal lulus malah ini jadi api doang. Pihak lain lulus ini adalah terkhas dong ni, dong ni ada. Tahu ikut dia terkhas dong ni, dong ni ada. Jadi lulus ni ni ada, wujud ia atau benar ia ada terkhas dong ni ada. Mau dong ni nama ni ada. Pihak lain lulus ini terkhas dong ni, dong ni ada. Yang orang sini situ ada, jadi lulus piu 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 dong ni, piu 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 dong ni kahjar. Poli mesti lunari mah, pipu, sipu, esai mili kule. Kalau tak bawa lama, terkhas dong situ ada dong. Kau jadi lulus jen dong ni dah. Tenangkan lama, jujur situ ada. Di memiara, panah na lade situ ada mesir, terkadung ada besar. Nampai na di bawah, tahu juga dua baru le, pih cint lulus ni, terkadung ni do, nampai no, lakukan dah macam mana pih. Nampai sunya ni, atau ni ni asih lulus ni, wuih ya, siapa na dua bukau mana pih. Kaki biasa ni ada nau, tiga ni ni, tujuh budak ni ada nau, tiga ni ni, ada dia siapa ni time bima tahu tema pih. Kalau biro lu sahre sah tahu boh mudi biro, biro lu cemai itu apa cita. Kalau cemai itu Ninya orang sama solusian. Orang jual sah dong ni orang le siapa me? Ayam, akan antara ni masau sini, ada le haran ni mesti bawa dia. Orang jual sah dong ni orang le siapa me? Sah dah siapa ni orang le siapa me sini? Lelai solusian. Jemai ni ninya de sah dong mukjim bawa dia. Oh jemai ni ninya de hari sah ni belum pilih le solusian. Tuiru, nello, siju, kencap ni ni ada, ni ada dong dia. Nak kan aku ye immune system terlalu dekat ya, kau kan kau nama. Nah, mana ni le kau nak pihak? Nah, sejenis yang mesti ada. Kau zaman ini pihak yang aku salah kata sejenis yang mesti. Sejenis yang mesti ni ni cawang yang ni mian ibu bapa pihak. Tapi cule tayar nala yang sejenis yang mesti doa le. Tapi cule kiri tu la yang sejenis yang mesti le. Tapi cule kau cakap sah tau ni salah yang sejenis yang mesti doa le. Sejenis yang mesti ni ni lah ni aro. Mau dong si le. Kau seku jenah nangan si le hari lo. Kau kau siap biro lulusin, bubiro cuci mampir. Yo sen tu ngaro, tu lo sah le tema kezida tu, carbohydrate tu, tema temenu, kau nienu mabar. Nau sah le sah tema asida di lebar le, atada di lebar le, teti di lebar le, hini hini di lebar le, vitamin, nau tatu jadi erau, cuaca jah sah le solusian lo, cama ini ninya mabar. Lo kezida tema lo, di cungu, cungjanu, sanu, sanjanu, ada ni lo deh hari ada dua. Kau ni kezida bapa. Now, macam kau ni kezida dia ada tu, sampai kau buat hidup lokor. Cuda ni ada kezida dia. Tercari, piari, diberi tahu dia cuci musuh lu. Adi hari ya, macam kau ni kezida dia. Ada sahing, cuci putih dia, energi buaya dia.
San no kongin noro, Neneli told you. San ne kongin at the Viro Sare San Sare Pamana, Viro at Amyarabia. Viro Pamari, Ishama, Sareha, Viro de Muria, San Mesara Cajaro, San Nello Dari, Viro, Digasare, or Nanganamaro, Belusaja Solution, a through Tamimba Gamma, Libo de Bome, San no kongin no bar. Now tap the worker, Hindi. Now that the worker at the harbor. So, the Gazida go down in the shore, Sarabia. Gazida, Mimia Sajin, and do a while on a Siju Yoga Pietre, now by Shuere, so Gazida canagota the Macaumbia, a tea yard, Pugone, or tea yago, Baganema, and other and no tejare, a tansa in a countess, a tau busajare, now by my Gazida Sarao, the Romania Shore, Arabia. Now, Adina and Hindi, the Sarajan could not be a better mini yame. Tattoo daddy yame, tattoo antioxidant yam. Now, a tea and a tea de sergeant yampi by yamas, a mean daddy my yamme. A mean naga badre gongless ring, canagurema, umai can saw gawa beer. Now to go, I mean damn my sergeant yampi, when choking on gawa beer. A mean daddy, a tea de my yibare, Benyama and Yazum body, a coma and yibare. My reader, the quasi sign, the quasi a bow, a boa conio, reader, leave like it, bandi sign, bandi a boa conio, leave like it. A coma. အမြင်တတ်တည်းအများကြီးပါတယ်ဗျာအဲ့တချို့လူမျိုးတွေဆိုရင်အာလူးလို့ဆိုရင်အခွန်မနှောက်ဘူးဗျာအဲ့အခွန်နဲ့အောက်မှာကန့်နေတဲ့အထဲမှာဗိုက်တာမင်တွေလည်းအများကြီးပါတယ်သေချာရေစောင့်စီးတယ်စီးပြီးတော့အခွန်မှာစားကြတယ်ဗျာနောက်အခွန်စားလို့ရတဲ့အစားအသောက်အသီးနှံမျိုးဆိုလို့ချင်းသေချာသန့်စင်အောင်ရေစီးပြီးအခွန်နာအခွန်မှာစားတာကကျန်းမာရေးအတွက်လည်းကောင်းတယ်ဗိုက်တာမင်လည်းအများကြီးရမယ်အခွန်ထဲမှာဘာတွေပါ
အသားအစားလို့ရှိရင်ဝင်ချုပ်တယ်ရေတောင်းနေဝင်ချုပ်တာပေါ့အဲ့တော့ဝင်ချုပ်မှာကြောက်တယ်ဆိုရင်အတီးရွက်ကိုများများစားတာပိုကောင်းပါတယ်ဗျနောက်အတီးနှံစားတော့ကယ်လိုရီနည်းနည်းပဲရတယ်နည်းနည်းရတဲ့ခါကျတော့ခန္ဓာကိုယ်မဝဘူးခန္ဓာကိုယ်ကိုယ်လေးရင်ထိန်းနိုင်တယ်ဗျဝါရာလည်းနောက်ပိုင်းမှာပြဿနာတစ်ခုဖြစ်လာတယ်ဗျဝါရာကကမ္ဘာလူကြီးတော်တော်များများရဲ့သုံးပုံတစ်ပုံကအဝနောက်သူ့တဲ
ဒီလိုဆိုရင်တော့အဝလွန်ယောဂလို့တပည့်တော်သတ်မှတ်တော့နောက်အယိုးတွေကောင်းမှုလည်းစားရတယ်ဗျအယိုးတွေကောင်းမှုတွေကယ်စီယံကျွဲဝါတဲ့အစားတောက်တွေတပည့်တော်စားဖို့လိုတယ်ပေထဲမှာပါလို့ရှိရင်နုနဲ့နုတွေပစ္စည်းတွေအစိမ်းအောင်ပါတဲ့ဟင်းဟင်းရွက်တွေပေမျိုးမျိုးမှလည်းပါတယ်ဗျတချို့ကအသားမစားအောင်ဆိုရင်တပည့်တော်ကပေးကိုပူစားခိုင်းတယ်ဗျပေးတဲ့မှာအသားတက်တွေအများကြီးပါတယ်ဗျ တော့တတ်တော့စားတဲ့လူဆိုရင်တပည့်တော်အသားတက်ရအောင်ပေးကိုမြန်မြန်စားခိုင်းပါတယ်ဗျပေးရတော့ကိုယ်ကြိုက်တဲ့ပေးကိုနဲ့တဲ့တဲ့ပေးကိုမြန်မြန်စားလို့ကောင်းတယ်နောက်လိုအပ်လို့ရှိရင်ဗိုက်တာမင်တွေဖြည့်တောက်လို့ရှင်တယ်ကယ်စီယံရနိုင်ပါတယ်ဗျနောက်အစီတွေပေါ့ဗျအစီတွေတတ်နိုင်တော့တပည့်တို့ရှောင်မှုကောင်းတယ်နောက်အစီတွေထဲမှာဒီမြေပဲစီတို့တန်လင်းစီတို့နှမ်းစီတို့နောက်ထောပတ်စီတို့ငါးတို့ရရတ
တွေသွေးတို့ရောဂါဖြစ်စီတွေတိရစ္ဆာန်ရတဲ့အစီတွေပေါ့ဗျဝက်စီတို့အမဲစီတို့နောက်တကအုံစီရရတဲ့အစီတွေနောက်ပြန်ကြော်စီတွေပေါ့ဗျဒီလိုအပြင်မှာရောင်းနေတဲ့အကြော်တွေအကုန်လုံးကစီကိုတခါတည်းသုံးတာမဟုတ်ဗျဒီနေ့တပည့်တော်ကြော်တယ်နောက်တနေ့လည်းအဲ့စီကိုပဲပြန်ကြော်တယ်နောက်တရက်လည်းအဲ့စီကိုပဲပြန်ကြော်တယ်အထက်ထက်ကြော်တဲ့အခါကျတော့စီထဲမှာပြေဝစီတွေများလာပြီအဲ့အစီတွေကခန္ဓာကိုယ်တော်တော်ကိုဒုက္ခပေးတယ်ဗျအဲ့တော့စီကစီတန့်ဖို့လည်းလိုသလိုတခါကြော်ပြီးလို့ရှိရင်စီကနောက်တခါပြန်ကြော်တာမကောင်းတော့ဘူးဗျပြန်ကြော်စီနဲ့ကြော်ထားတဲ့ဟာတပည့်တော်ရှောင်ဖို့ကောင်းပါတယ်ဗျနောက်တကြမ်းနဲ့စားကိုတတ်နိုင်သလောက်တပည့်တော်ရှော့ပြီးစားဖို့လိုပါတယ်ဗျလက်ဆက်တဲ့ဟာကြီးစားဖို့လိုတယ်အဲ့တော့သူတို့သတ်မှတ်ထားတာကဘာကျမ်းမကြီးဖွေရသတ်မှတ်ထားတာစားကိုတနေ့သမင်းစားစွန်းတစွန်းနဲ့ပို့ပြီးမစားပါနဲ့တဲ့အဲ့လိုမစားခြင်းအပြင်ခန္ဓာကိုယ်အတွက်အစာတောက်တွေကျန်းမာရေးပိုကောင်းလာမယ်အဲ့တော့စားစားခြင်းအပြင်ခုနပြောတဲ့သွေးရူးတို့နှလုံးတို့ဖြစ်တဲ့ပြင်အစာရင်ကင်ဆာကိုလည်းပိုဖြစ်စေတယ်စားကိုနည်းအောင်လုပ်လိုက်လို့ရှိရင်အစာရင်ကင်ဆာဖြစ်တဲ့နှုံးကကျသွားတယ်နောက်အစာရင်ကင်ဆာဖြစ်တဲ့အထဲမှာဒီလိုလိုအရင်တော့မသိသေးတဲ့ဟင်းသီးဟင်းရွက်စားတာပေါ့ဟင်းသီးဟင်းရွက်များများစားရင်အစာရင်ကင်ဆာကိုကာကွယ်တယ်နောက်တစ်ခုကအစာရင်ပိုးဆိုHelicobacter pylori ဆိုတဲ့ပိုးကအစာရင်ထဲမှာအနာဖြစ်တယ်ကြာရှည်ဖြစ်လို့ရှိရင်အစာရင်ကင်ဆာဖြစ်တယ်အဲ့တော့အရင်တော့အရှိတောင်အာရှမှာဂျပန်ကအစာရင်ကင်ဆာဖြစ်တာထိတ်ဆုံးမှာအဲ့တော့ဂျပန်နိုင်ငံကဒီခုနအကြောင်းနေသိတဲ့ခါကျတော့စားကိုတတ်နိုင်တဲ့လောက်သူရှော့ပလိုက်တယ်
တနင်္ဂနွေလုံးမှာစားသုံးမဲ့ပမာဏကိုသူကကန့်သတ်ပေးလိုက်တယ်။သူနိုင်ငံလူတွေကစီကံရှိတဲ့ခါကျတော့အစိုးရကစားကိုသဇွန်းမဲ့စားပါဆိုလို့ရှိရင်အစိုးရကိုရာမှာပဲဖြစ်ဖြစ်အိမ်မှာပဲဖြစ်ဖြစ်ရုံးမှာပဲဖြစ်ဖြစ်ဘသူမှသဇွန်းနဲ့ပုံမစားတော့ဘူး။နောက်အဲကွန်းကိုလည်းသူနိုင်ငံမှာတအားချမ်းသာတယ်။ဒါပေမဲ့နွေရာသီမှာ28ထက်ပိုပြီးတော့မဖွင့်ပါနဲ့လို့အစိုးရသတ်မှတ်ပေးလိုက်တယ်။ဘာလို့လဲဆိုတော့ energy ကိုချွေးထားခြင်းနဲ့အတွက်တော့ချမ်းသာတဲ့လူကလည်း28ပဲထားတယ်။16တို့19တို့မထားဘူး။ဒါမှမဟုတ်လေသူတို့တိုင်းပြည်ကတိုးတက်တာပေါ့နော်အမျိုးချစ်စိတ်ရှိတယ်စီကံရှိတယ်အဲလိုက်နာတယ်နိုင်ငံကြီးသားစိတ်ရှိတယ်အဲရှေ့ကခေါင်းဆောင်ကအကောင်းနာပြောရင်ပြောတာကိုလိုက်ပြီးတော့လှုပ်တာပေါ့ဆိုသူတို့ကဒီပြပုံဘွားကနေတိုးတက်လာတာအဲ့တော့သူတို့နိုင်ငံမှာကင်ဆာဖြစ်တဲ့ခါကျတော့အစာရင်ပိုးကိုသူတို့စောစောရှာတယ်မူလာတန်းအကြောင်းနေမှာတွေကအစာရင်ပိုးကိုလေမှုတ်ပြီးတော့ရှာတယ်စားသုံးတဲ့ပမာဏကိုသူတို့ကန့်တတ်ပလိုက်တယ်ကန့်တတ်လိုက်တဲ့ခါကျတော့2003ကစပြီးတော့ဂျပန်ကကင်ဆာဖြစ်တဲ့နှုန်းကကျကျလာတာအခု2020 2023မှာသူရကင်ဆာဖြစ်တဲ့နှုန်းကအရင်ရဲ့အသုံးပုံတပုံပဲရှိတော့တယ်။နောက်တစ်ခါတပည့်တော်တို့အကျိုးပြုတာဒီအငန်းဘလောက်ဆိုးလဲဆိုရင်အရင်တုန်းကအစားတောက်တွေတာရှည်ခံမှုတူတပည့်တော်တို့ကစားစိန်နဲ့ရေခဲရိုက်တယ်သိမ့်ရတယ်။အဲ့တော့အဲ့ထဲမှာအငန်းကြီးအများကြီးပါတယ်။နောက်ပိုင်းလူတွေသိပ္ပံပညာရှင်တွေရေခဲစစ်တာဆိုတာထွင်လာတယ်။ရေခဲစစ်တာထွင်လိုက်တဲ့ခါကျတော့အစားတောက်တွေကိုစားနဲ့နေစရာမလိုဘဲနဲ့ရေခဲစစ်တာမှာသိမ့်လို့ရတာ။အဲ့ရေခဲစစ်တာပေါ်လာပြီးတဲ့အခါမှာသိပ္ပံပညာရှင်တွေလေ့လာကြည့်တဲ့ခါအစာရင်ကင်ဆာဖြစ်တဲ့နှုန်းကသုံးပုံတပုံတော့ကျထွက်သွားတယ်။ဟိုတပည့်တော်တို့ကအငန်းကြီးအစားတောက်တွေထိန်းစရာမလိုတော့ဘူးတနေ့ကတော့အငန်းရှော့စားလို့ရှိရင်ခနာကိုတဲ့အကျိုးရှိပါတယ်ဗျ။နောက်ရေလည်းများများတောက်ဖို့လိုပါတယ်။တောက်တဲ့ရေကရေသန်းဖြစ်ဖို့လိုတယ်။တနေ့ဦး2လီတာ3လီတာတောက်မယ်ဆိုလို့ရှိရင်ကောင်းပါတယ်ဗျ။သူကလည်းရေစားအချိုရီတွေတောက်ကြတယ်။အဲရေနွေးချမ်းတို့အချိုရီအကောင်းဆုံးကတော့ခနာကိုတဲ့မှာရေလိုရင်ရေတောက်တာအကောင်းဆုံးပါပဲဗျ။အချိုရီတို့ပါတို့ကခနာကိုတဲ့အဲတင့်တော်တဲ့ဟာမျိုးမဟုတ်ဘူး။ကြိုက်လို့ရှိရင်တော့တောက်လို့ရပါတယ်။ကျမ်းမာရေးဘက်ကကြည့်မယ်ဆိုတော့ရေလိုလို့ရှိရင်ရေပဲတောက်တာအကောင်းဆုံးပါဗျ။နောက်ယောဂပိုးတွေကိုမကူအောင်လို့ကင်တဲ့နေရာမှာတနန့်ဖြည်းဖြည်းကင်တွေ့ဖို့လိုတယ်။နောက်မချက်ပြုတ်ရတဲ့အသားစိမ်း၅စိမ်းတွေကိုရောထားတာမကောင်းဘူး။အစားအစာတွေတခြားကြက်အောင်ချက်ဖို့လိုတယ်။နောက်အစားအစာတွေကိုထိမ့်မယ်ဆိုလို့ရှိရင်အဲလုံလုံလောက်လောက်ရင်မနာတဲ့နေရာအုပ်အဆောင်ကောင်းကောင်းနဲ့ဖုံမတက်အောင်ထိမ့်ရမယ်။နောက်တစ်ချက်ဆိုရင် temperature ကိုတခြားသတ်မှတ်ပြီးတော့အစားအစာကိုထိမ့်ထားပေးတယ်။ဒီ temperature မှာပဲထားတဲ့အစားအစာဆိုရင် temperature နဲ့သူတို့မှတ်ထားပေးတယ်။နောက်တန့်ရှင်းတဲ့လေကိုရေဦးသုံးမယ်လက်ဆက်တဲ့အစားတောက်ပေါ့မလက်ဆက်ဘူးညှိုးနေပြီးရင်နွမ်းနေပြီးရက်လွန်တဲ့ဟာမျိုးဆိုရင်ယူရိုရှောင်လိုက်တာကောင်းပါတယ်ဗျာနောက်ချင်းနေလဲမပေါက်ပွားအောင်ကာကွယ်တာကောင်းတယ်ဗျာချင်းရလဲတပည့်တော်တို့မှာငှက်ဖျားဖြစ်တယ်သွေးတုန်တုတ်ကွေးဖြစ်တယ်ရားနာတွေဖြစ်တယ်အုံနောက်ရောင်ယောဂတွေဖြစ်တယ်နောက်ချင်းကတော့အဲ့မစည်းတဲ့ရေပေါ့ဗျာမစည်းတဲ့ရေဒီကန်နေထဲမှာနေတာများတယ်နောက်ရေငြိမ်မှာနေတာများတယ်အဲ့တော့အိမ်မှာရှိတဲ့ရေခွဲတို့စီပိုင်းတို့ဆင်းအိုးဆိုရင်ရေကိုအပေါ်အဖုံးနဲ့အုပ်ထားတာကောင်းတယ်ဗျအဖုံးမရှိဘူးဆိုရင်ရင်ငောင်းအဲ့ထက်မှာဝင်မယ်ပိုးလောက်လန်းနေပေါက်မယ်နောက်အပြင်မှာရှိတဲ့ကားတာယာခွက်တွေအုံမုတ်ခွက်တွေရေသန်းခွက်တွေထဲမှာရေတွေဝင်နေချင်းပေါက်နိုင်တယ်ဗျအဲ့တော့ချင်းမပေါက်အောင်လို့အဲ့ဒီဟာတွေကိုအမြဲတမ်းတွေ့လို့ရှိရင်ရေတွေသွန်ပစ်မယ်နောက်ရေသွန်လောင်တဲ့နေရာတွေအပေါ်ကနေဖုံးထားလို့ရှိရင်ချင်းကမပေါက်ပါဘူးဗျနောက်အစာချင်းစမ်းကြံတွေကိုသီးချာအမိုက်ပုံးနဲ့ထည့်မယ်အမိုက်ပုံးဆိုတာလေပြီးလို့ရှိရင်အဖုံးရှိမှအဆင်ပြေမှာဗျအဖုံးမရှိရင်ကြွက်လာမယ်ရင်လာမယ်ချင်လာမယ်အဲ့ဒီကနေကူးမှာပေါ့နော်အဖုံးရှိဖို့လိုတယ်နောက်အဖုံးကိုလက်နဲ့မားတဲ့အခါကျတော့လေဒီအဖုံးကမတတ်နိုင်ဘူးဖြစ်နိုင်လို့ရှိရင်ခြေနင်းတဲ့ဟာလေးဆိုရင်ခြေထောက်နဲ့နင်းလို့ရှိရင်အဖုံးပွင့်သွားမယ်အဲ့ထဲကိုအမဲထိုက်အမိုက်ထည့်လိုက်လို့ရှိရင်ပိုကောင်းတော့ဗျာနော်ဘယ်နေရာတွေမှာပေါက်သေးသေးဆိုဖျားပန်းအိုးတွေမှာခြင်ကပေါက်တယ်ပြီးတော့ဖျားပန်းကတ်ထားတယ်ကတ်ထားပြီးရေလဲတယ်ရေလဲတဲ့အခါကျဖျားပန်းအိုးကိုတိချာမစေးဘူးဗျအတွင်းနေရန်တွေကိုတိချာပုတ်သက်ပြီးတော့စေးရမှာနောက်ဖျားပန်းရဲ့အယိုးတန်တွေကိုလည်းတခြားပုတ်သက်ပြီးတော့ဆေးရမှာအဲ့ဒီမှာပိုးလောက်လန်းတွေကကန့်ညိနေနိုင်တယ်ဆိုတော့ဖျားပန်းလဲမယ်ဆိုလို့ရှိရင်လည်းအဲဖျားပန်းကိုတခြားပုတ်သက်ဆေးကြောဖို့လိုတယ်နုစီခွဲတို့အုံမှုခွဲတို့အပြင်မှာတွေ့တယ်ဆိုရင်တခြားစနစ်တကျလွှင့်ပြဖို့လိုတယ်ရေတွေမဝဲအောင်လုပ်ဖို့လိုပါတယ်ဗျာနောက်ရေမြောင်းတွေပိတ်ဆို့နေတယ်ဆိုရင်ရေမဝဲအောင်ရေမြောင်းတွေစီးသွားအောင်ဒီလိုဖောက်ဖို့လိုတယ်ရေတွေဝက်လာပြီးရင်အဲ့နေရာမှာခဏနေကြရင်ခြင်တွေပေါက်တော့မယ်ဆိုတော့ဘွဲ့အိုင်တွေဆိုရင်တက်နိုင်သလောက်ဖုတ်ပလိုက်တာကောင်းပါတယ်ဗျာနောက်တပည့်တော်တို့အတန်ရှင်းရေးအတွက်တပည့်တော်တို့ကစက်ပြာသုံးကြတာပေါ့ဗျာနော်စက်ပြာသုံးတဲ့ခါကျတော့အဝတ်လျှော်စက်ပြာရှိတယ်ဗျာရေချိုးတဲ့စက်ပြာရှိတယ်အဝတ်လျှော်စက်ပြာကတော့တပည့်တော်သင်္ကန်းတို့အိုးတို့ခွက်တို့ဟိုဟာမှာကောင်းတယ်သူပြင်းတယ်ဗျာပြင်းတဲ့ခါကျတော့အဝတ်လျှော်စက်ပြာကိုကိုထိုက်အနေနဲ့သုံးလို့ရှိရင်တော့ခန္ဓာကိုယ်ရဲ့အရေပြားအပေါ်မှာရှိတဲ့အဆီတွေပါသွားနိုင်တယ်ဗျာဆိုတော့တန်ဃာတွေကတော့အမွှေးနှံ့တာဟိုမသုံးတဲ့ခါကျတော့အဝတ်လျှော်စက်ပြာနဲ့ဒီကိုထိုက်တာတို့မျက်နှာသစ်တာတို့မလုပ်ဘဲနဲ့ဒီကာဗွန်လစ်လိုဟာမျိုးနဲ့သုံးမယ်ဆိုလို့ရှိရင်တော့ခန္ဓာကိုယ်အရေပြားပို့ပြီးတော့ကောင်းပါဗျာ။အဲတော့ခန္ဓာကိုယ်ရဲ့အပေါ်မှာအဆီလွှာရှိတယ်ဗျာ။အဲ့ဒီအဆီလွှာက
你可能个十遍字都，我小十遍都，偏偏呢都来没说，一遍可能你抄光了，抄多少遍都行，一遍要讲没有用，问哪么遍，问比嘛，古阿达的，撇开啊，酒店搞过啦，不比较搞孬遍，喇叭不，木鱼呢，对，比较多，没留搞遍。但新部呢，江马伊呢，人员部对路嘞是咯，比如看那标志路，喇叭呢，江马伊啊，没堵好片，喇叭是了咯，就修理啊，拉近路，没个雷纳路，阿拉雷纳，阿拉拉近路片，江马伊对个咯，看那一站都那江马伊，这边没那么保护都那是江马伊对，都那是江马伊呢，喇叭比如开家比对没收路线，维修嘞看呢，平时的都呢看嘛，一出这边路，这边几路都看那个都没收路线咯，有。一出十遍，你那得打了一出的呢嘛？说一出十遍都呢，看那个的不高嘛那边。那，你高么子路线？讲嘛意思，看那个的苦的讲嘛用的，没弄了包片。谁个苦我讲嘛嘛，然后讲嘛的路考了包片。如果到讲嘛的，谁个么讲嘛无事，都讲嘛的路考路没下。这修路那谁在家的？这修路那个谁打鼓？谁演面的？所以是打阿面的，让有的阿的没讲嘛无片。那讲嘛不对思路线。过年奥数读的路的呢，青皮布路了片，米扎子文过年看的那个人呢，青皮布路的，各个屋里有晒布道路的。第呢，平常在阿庙那边，那边来出来在阿庙那边，人平门那边看那拿布路的，那过年来去青牛的过来看那样，阿大妈来讲嘛嘛片咯，哪有青的路过来片？比如张大伯话，三月二日呢，下午拍的片，人家都拿来喂 A 的片。一直看着，假如讲嘛也提了的片，那一点嘛啥，得了老年的看着，啥刚刚慢慢来弄，你跟妈妈来挨了，说单单老多，一往哦，一点清理的比不着路的片，然后啥毕竟老片，毕竟老比如路的是，然后东来老为一点，云南那年的嘛，三月的割他的，云南这里的嘛，清没漂弄，那年嘛割他的啥的拍的，一秋干嘛的，哎三月的割他的，哦啥。明年新米都落完了，啥？明年亚锦的看见了，那平常都不是卡新嘞，一个天嘛，啥也独立贴他嘞，贴米都青阿英，他他拍的，明年拍的看见了嘞，啥？布米都压了不咯？青红路为路米都拍到片，那么伢被一点看见了，青红小来的看见了，老内的嘛，再买也皮皮的踢开了，说各个哪有路嘞？那各单步他的路，各面路的路，各哪来的？台湾的嘛，内陆线嘞，是再买也压内的。那古瓦达那巴勒哈，奥米麦天的压力，六大的高呢。那这酷酷古谁天嘛？谁家子都撇的，谁么表乌是路线？古那昆明印尼的美水的当阿的已经碰上高那边。第二天这边看的路线，谁有个不比较撇的？古第二天这边看没呢？古嘛谁么比较新？古的，古天的当阿，那么古看这边东的当阿已经碰到压了。第二个谁么比乌？第二天这看呐，谁有个不撇的吧？那谁配字幕是鲁南西的片，谁配字幕？这边罗马来西瓦的片，有鲁布古罗马来西的，鲁扎那样谁配字幕呢？没跟，哎，谁配字幕？当然是了，尼米奥总的东南的，比如雷拉梅，那谁在哪里呢？李静安的罗普鲁的，新片罗第二台呢？那这丘里亚加罗萨奥帕的，这丘里亚可以出的，谁在哪里呢？尼兰的尼米奥总的罗塔罗逊，谁讲嘛？伊来不讲嘛的片。比如标准啊，看那个怎么内容呢？比如怎么的路标准没得？看那个话嘞怎么没？谁家嘞怎么没？阿拉嘛路条个怎么呢？比如呢路怎么路样嘛？第半年啊，罗是比如年不啷么的有人话，这拍个蒙拉乌尼片，来啊哈罗是比如你当碰壁呢啊，就第拍个哈罗，这主要嘞这拍巧路东呢，主要嘞 copy 某某片咯。那你叫我是比如。比如讲，家务来么对片，哎，玻璃都弄得不得了。家务来片，哦，漂亮话，对嘛片，漂亮。你比如说话，啊，边门子喏，马的路挺好的。你东姑进来就行，啊，边门子喏，你木拉屋啊，就罗马了不咯？家务啊，罗看那里铁路线规模，高皮子啊，罗，爸妈在没对呢，但咩？不比来没，这苦的太不来没，是不是？老个人呢对的卡，开开呢对的卡，辛苦不对的卡，啊不呢对的太不来的是，蒙拉乌尼亚，马嘞哈彪出多了，都因侬记着，看嘛马路天下嘞，这个开开呢的队友彪多了，这有家了，谁侬啊了对，么搞过来的，啊不呢太比彪来的卡家了，这有啊，这有啊马娃嘞，说都啊搞呢下不喏，
ီကော်ဖီကြတော့အပူနဲ့တွေ့ပြီးလှော်လေးအနံ့ကမှုေးလေးမှုေးလေးပို့ပြီးတော့သူ့ရဲ့သတင်းကပို့ပြီးတော့ထွက်လာတာဆိုတော့လောကဒဏ်ကိုခံနိုင်မှုချင်းကမတူဘူးပေါ့နော်အဲ့တော့ဒီပြီးတော့အရှင်ဖျားတို့မုံလာဥတို့ကျက်ဥမုံလာဥတို့မဖြစ်စေချင်ဘူးဗျာအနည်းဆုံးကျက်ဥပေါ့ပြီးတော့ယုံကြည်တာတော့ဒီမှာရှိတဲ့တန်ခါတွေအကုန်လုံးကတော့လက်ဖက်ချောက်တို့ကော်ဖီမုံလို့လိုပဲဒီ stress နဲ့လောကဒဏ်နဲ့တွေ့လေကိုကပူခံနိုင်လေကိုအရေးချင်းတွေပူထွက်လေကိုယ်သတင်းကပို့ပြီးတော့ကြော်စောလေဖြစ်မယ်တို့ဒီပြီးတော့ယုံကြည်ပါတယ်ဗျာမုံလာဥကအပြင်ကကြည့်တော့မာတယ်ခံနိုင်မယ်လို့ထင်တယ်တကယ်တော့သူကမမာဘူးအပူနဲ့တွေ့ရင်ပျော့သွားတယ်ကျူကကွဲလေတို့လို့ထင်တယ်ပြုတ်လိုက်တော့လေသူကကောင်းလာတာပေါ့နော်ကော်ဖီကတော့တာမန်ပဲဒါမဲ့တကယ်အပူနဲ့တွေ့ပြီးကော်ဖီနဲ့ရလာရင်ဒီတစ်ခန်းလုံးကိုတခါတည်းမှုေးသွားတာပေါ့နော်နောက်တန်ကောင်ဗျာတန်ကောင်ကတပည့်တော့စာရည်လေးပေးထားပါတယ်ဗျာတန်ကောင်ကခန္ဓာကိုယ်ထဲမှာအများကြီးပဲရှိတယ်ဗျာတန်ကောင်မျိုးစုံရှိတယ်တန်ကောင်ကတန်လုံးကောင်ရှိတယ်တန်ပြားကောင်ရှိတယ်ကြာပုတ်ကောင်ရှိတယ်မျိုးစုံရှိတယ်တန်ကောင်တွေကခန္ဓာကိုယ်ထဲကနေပြီးတော့အာဟာရတွေစုပ်ယူတယ်သွေးတွေစုပ်ယူတယ်တော့ကလေးအငယ်လေးဆိုဘိုက်ပူနံငါလေးတွေနဲ့အနံရိုးကပိန်ပိန်လေးဘိုက်ကပူပူတန်ကောင်တွေအများကြီးပဲတန်ကောင်တိတ်မြိုင်ဥလဲပိတ်တယ်ဗျဒီဘက်ကပုံမှာတော့ဥထဲမှာတန်ကောင်တွေအများကြီးရှိလို့ဥပိတ်တယ်လို့နော်နောက်တန်ကောင်တွေကခြေထောက်ကလည်းဖောက်ဝင်နေတယ်ဗျအဲ့တော့ကုဒီတက်တဲ့အခါမှာသူသတိထားပြီးတော့ဖက်နှက်စည်းဖို့လိုလိမ့်မယ်ဗျအရှင်ဖျားတို့ကပုံမှန်တော့ဖက်နှက်မစည်းကြအောင်ဗျအဲကုဒီကတော့စည်းတဲ့နေရာထဲမှာပါတယ်ဗျကုဒီကဒီသူ့မစင်နေအများကြီးသွားထားတဲ့အခါကျတော့မစင်ထဲမှာတန်ကောင်တွေကအများကြီးရှိတယ်ဗျအဲကုဒီတက်တဲ့အခါမှာသေချာဖက်နှက်စည်းဖို့လိုလိမ့်မယ်ကုဒီကပြန်ထွက်လာရင်ခြေထောက်သေချာစည်းဖို့လိုလိမ့်မယ်ဗျအဲ့ဒါမှကျမ်းမာရင်ညင်းချွတ်တန်ကောင်တွေမျက်လုံးနဲ့ဝင်တယ်ဗျအဲ့ဒီဘက်ကပုံမှာမျက်လုံးနဲ့ကတန်ကောင်ကိုထုတ်ထားတာဗျနောက်ဥထဲမှာလည်းတန်ကောင်တွေကအများကြီးရှိနေတယ်ဗျကျုပ်တို့တိတ်များလုံးအကြည့်တော့ဒီနှကောင်းတို့ပါဇက်တို့တွေကနေထွက်လာတယ်။နောက်အခုတပည့်တို့အစာရင်ဥလန်ချောင်းလုတ်တဲ့ခါကျတော့တန်ကောင်တွေကတဲကြီးပြွန်နေကိုဝင်တယ်ဗျ။တဲကြီးပြွန်နေကိုဝင်တဲ့ခါကျတော့ဘလိုတွေဖြစ်လာလဲဆိုလို့ရှိရင်ပိုက်အရန်နာတယ်မျက်စိတွေဝါတယ်ဆိုတော့လူတယောက်ကိုတောင်တပည့်တို့ចောင်းသားတယောက်ကိုမေးတယ်တန်တကောင်ရဲ့တန်ဘိုးကဘယ်လောက်ရှိတယ်ပေါ့နော်။တန်ချာသေးတစ်လုံးက900 1000အခုတော့2000 3000လောက်ပေးရတာ။တန်ချာသေးတစ်လုံးတောက်မေးဆိုတော့အများဆုံး3000လောက်ပေးရမှာ။တန်ကောင်တဲကြီးပြွန်ကပြွန်နေဝင်သွားလို့ခွဲမယ်ဆိုလို့ရှိရင်သိန်း90လောက်ရှိတယ်ဗျ။မှန်မြောင်းနဲ့ထုတ်မယ်ဆိုလို့ရှိရင်သိန်း20လောက်ကုန်တယ်ဗျ။အဲ့တော့တန်ကောင်ရဲ့ဒုက္ခလည်းမနေဘူးတော့6လတခါတန်ချခြင်းအဖြစ်တပည့်တော်တို့ကဒီအရာကိုကာကွယ်နိုင်တယ်ဗျ။အဲ့တော့အများအဖြစ်တော့အသက်ကြီးရင်တန်မရှိပါဘူးတန်ချဖို့မလို့ဆိုအစားတောက်ကနေကူးတော့ဗျ။အစားတောက်ကဘလောက်တန်တယ်လို့ဒီလိုပြောလို့မရအောင်။အဲ့တော့6လတခါတန်ချခြင်းကလည်းခန္ဓာကိုယ်တည်းကောင်းပါလေ။အသက်2နှစ်အထက်ကစပြီးတော့6လတခါတန်ချတာအကောင်းဆုံးပါပဲ။နောက်အုံနောက်အောင်ကျော်နဲ့လည်းအရေးကြီးတဲ့ယောဂတွေရှိတယ်ဗျ။ခဏခဏခေါင်းကိုက်တယ်နာတာရှိထုံကျင်တယ်ကြွက်သားတွေအားနေတယ်လှုပ်လို့မရဘူးစကားပြောရင်ရှာလေးသွားတယ်နောက်မြင်မကောင်းတော့ဘူးလမ်းလျှောက်ရင်ဘဲလန့်စမညီတော့ဘူးရိုင်လာတယ်နောက်ဝယ်ယူပြန်လို့တက်တယ်အဲ့ဒါဆိုလို့ရှိရင်အုံနောက်အောင်ကျော်မှအရေးကြီးတဲ့ယောဂတွေဖြစ်လာတယ်အဲ့လိုမဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်ခေါင်းကိုမထိခိုက်အောင်သတိထားအောင်ဗျအများဖြင့်ခေါင်းကိုထိခိုက်လို့ရှိရင်ဒီအုံနောက်တန်ရာတွေရနိုင်တယ်အဲ့တော့တို့ကလုပ်ငန်းခွင်ထဲဝင်လို့ရှိရင်ခေါင်းကိုလုပ်ငန်းဝင်မှာအန်ဒီရမပေးအောင်လို့အုတ်ထုတ်တီးစောင်းခိုင်းတယ်ဆောက်လို့ရနေရမှာဆိုင်ကယ်စီးရင်စောင်းခိုင်းတယ်ဆိုခေါင်းကိုထိမိလို့ရှိရင်အထဲမှာမလွယ်ဘူးဗျဥကောင်းကုံရဲ့အထဲမှာအုံနောက်ကတအားနူးညံ့တယ်အုံနောက်ကိုထိသွားပြီးတော့ပြန်ကောင်းဖို့ကမလွယ်တော့ဘူးအဲ့တော့ခေါင်းကိုမထိခဲ့အောင်တပည့်တို့နှီးမျိုးစုံသတိထားရမယ်အပေါ်ကပစ္စည်းပြုတ်ကြမယ်ဆိုခေါင်းပေါ်တဲတဲမကြအောင်တော်တော်လေးသတိထားရမယ်နောက်အစီများတဲ့အစားတောက်တွေကအုံနောက်ကိုထိခိုက်တယ်သွေးတိုးကလည်းလေဖြတ်စေတယ်အဲ့ဒါတွေသတိထားရမယ်နောက်တစ်ခုကအုံနောက်ကဒီခေါင်းထဲကနေပေါ့အဲ့ဒီကအုံနောက်ကအကျော်ရီကဘယ်ဟာဆင်းလာဆိုခါယိုးကတလျှောက်သွားဆင်းလာတယ်။အမှုခါကိုအနှိတ်ခံလို့မရဘူးဗျ။ခါကိုအနှိတ်ခံတယ်ခါယိုးကိုချိုးတယ်ဆိုလို့ရှိရင်အဲ့ဒီအာုံကျော်ကိုသွားထိတယ်။သွားထိလို့ရှိရင်လေဖြတ်တာတို့အောက်တချမ်းလုံးဝတေဝါတော်လို့ဖြစ်နေတယ်။ခါကိုလုံးဝအနှိတ်ခံရမယ့်အထဲမှာမပါပါဘူး။ခါချိုးလို့မရပါဘူး။အဲ့တော့ခန္ဓာကိုယ်ထဲမှာအုံနောက်ရှိမယ်ဗျ။အုံနောက်ကနေထွက်လာတဲ့အာုံကျော်တလျှောက်ကခုနကျော်ယိုးကနေပြီးအောက်ထိမိညာကိုဒီဆင်းသွားတာ။အဲ့ဒီမှာတပည့်တော်တို့ထိန်းထားတဲ့အာုံကျော်အပေါ်မှာဆိုရင်စာဘက်ကခေါ်တော့ C1 ကနေ C7 အဲ့ဒါတွေအကုန်လုံးကဒီဘက်ခုတ်ဖက်ကိုသွားတယ်။နောက် thorax ဆိုရင်ငောင်းမှာဗျာ။ရင်ငောင်းမှာကျတော့တချောင်းကနေ12ချောင်းတိရှိတယ်။ရင်ငောင်းမှာရှိတဲ့အာရုံကြောတွေအကုန်လုံးသူထိန်းထားတာ။နောက်အောက်ဖက်မှာကကျတော့ခါးရုပ်ဖက်မှာ L1 ကနေ L5 တိရှိတယ်။ခါးမှာရှိတဲ့ဓာတ်တွေထိန်းထားတာ။တကမီးညောင်ရုပ်မှာထိန်းထားတာလည်းရှိတယ်။မီးညောင်ရုပ်မှာတော့ S1 ကနေ S5 ပေါ့။အာရုံကြောတွေအကုန်လုံးအဲ့ရသွားတယ်။အဲ့တော့ခါးကိုထိမိတယ်ဆိုလို့ရှိရင်အရန်ကိုဒုက္ခများတယ်ဗျာ။အဲ့တော့ခါးကိုလုံးဝမနှိပ်ပါနဲ့အလေးပင်မရင်ခါကိုသတိထားပါဗျာခါထိသွားပြီးအလေးသိမ့်မရင်အပေါ်ကဖိချလိုက်လို့ရှိရင်ခစီရိုးကျွံသွားမယ်ကျွံသွားရင်ခုနအာုံကျော်သွားထိလို့ရှိရင်အရေးပေါ်ခွဲရမယ်ဗျာ
နဂိုလိုပြန်မကောင်းနိုင်တော့ဘူးတော့ပစ္စည်းမှားတာဆိုလို့ရှိရင်ထိုင်ပြီးမှားတာပိုကောင်းတယ်ခါကုန်းပြီးမှားလို့ရှိရင်ခါရုပ်ကိုသွားထိတယ်တော့ပစ္စည်းတွေမှားမယ်ဆိုရင်ထိုင်ပြီးမှားတာပိုကောင်းတယ်နောက်ထိုင်တဲ့အခါမှာလည်းခါကိုမမတ်ထားပြီးတော့ထိုင်ဖို့လိုတယ်ဗျအဲ့ဒါမှပဲခါရုပ်ကတဲ့တဲ့နေတဲ့ခါမှာဒဏ်မဖြစ်ဘူးနောက်စာဖတ်တဲ့အခါမှာလည်းတအားခေါင်းကိုငုံပြီးဖတ်တာဒီလေပင်ကျွတ်သားတွေကိုထိခိုက်တယ်ဗျတအားခေါင်းကိုမငုံမဲနဲ့နောက်စာအုပ်ကိုအနီးကပ်ဖတ်လို့ရှိရင်ဒုက္ခပေးတယ်အဲ့တော့ကြာရှည်စွာခေါင်းငုံပြီးစာဖတ်တာကလည်းဒီလေပင်ကျွတ်သားတွေကိုထိခိုက်စေတယ်ဗျအဲ့တော့အလေးပင်မရတယ်ဆိုလို့ရှိရင်ဒီဒုတိယပုံလေးမှာခါးနဲ့မရတယ်ဆိုလို့ရှိရင်ခါးယူကဒီလိုထိခိုက်တာဗျထိုင်ပြီးမရတယ်ဆိုရင်ခါးယူကဒီလိုဖြောင်းဖြောင်းပဲရှိတော့ပစ္စည်းတွေမရလို့ရှိရင်ဒီလိုမျိုးကုန်းမရတာအယံအန်နေများတယ်ဗျဒီလိုမျိုးထိုင်မရဗျထိုင်မခြင်းအပြင်ကောင်းတယ်တိတ်လေးတယ်ဆိုလို့ရှိရင်တော့တယောက်တည်းမမနေတော့ဗျတိတ်လေးတယ်ဆိုလို့ရှိရင်နှစ်ယောက်သုံးယောက်မာတာပိုကောင်းတယ်အခန်းဒဏ်ဖြစ်သွားပြီးရင်ပြန်မကောင်းနိုင်တော့ဗျအဲ့တော့ဒီဘက်ကဟာကအမှားပေါ့ဗျဒီလိုလိုကဒီလိုပဲမှနေကြအပေါ်ကနေကုန်းမှလိုက်တယ်အဲ့ဒါမှားတယ်ဗျဒီလိုမျိုးထိုင်မှထိုင်မှတော့ကြိုးယိုးဒဏ်မဖြစ်ဘူးကြိုးယိုးဖြောင်းဖြောင်းနေမယ်အဲ့ဒီအရာလေးကတော့ဒီပြည့်တော်တို့သတိမထားမိတဲ့အချက်လေးပေါ့လွယ်လွယ်ကူကူနဲ့လည်းခါနာတာကိုရှောင်နိုင်တယ်ပစ္စည်းမှမယ်ဆိုလို့ရှိရင်ကုန်းမှမှပဲနဲ့ထိုင်မှတာပိုကောင်းပါတယ်ဗျနောက်ထိုင်မယ်ဆိုလို့ရှိရင်ဒီလိုခါကုန်းထိုင်တာဒီခါကိုဒဏ်ဖြစ်တယ်ဗျဒီလိုမမတ်ထိုင်တာပိုကောင်းပါတယ်ဗျ။နောက်ဒီအကြည့်မဲ့စာအုပ်တို့ screen တို့ကမျက်နှာနဲ့ဒီလောက်အနေထားဆိုကောင်းတယ်။အောက်ရန်ရောက်သွားတယ်တအားနီးတယ်ဆိုလို့ရှိရင်လည်းမကောင်း။စာအုပ်ကိုအနမ်းမျက်စိနဲ့အရန်နီးအောင်ဖတ်တယ်။နောက်အောက်ကိုတအားငုံရတယ်ဆိုလို့ရှိရင်မကောင်း။တအားငုံတဲ့အခါကျတော့ဒီမတ်တက်ရက်လို့ရှိရင်လည်းဒီလိုခန္ဓာကိုယ်ကတိတ်တိတ်မမတ်ကကောင်းတယ်ဗျ။ဒီလိုရက်လို့ရှိရင်ခါကနောက်ပိုင်းကကိုင်းလာမယ်။ခါဒဏ်ဖြစ်လာမယ်။လေပင်လည်းမမတ်ထားရမယ်ဗျ။ငုံနာများရင်ဒီမှာရှိတဲ့ကြွက်သားတွေကကြားတဲ့အခါဒဏ်ဖြစ်လာတယ်။နောက်စာဖတ်လို့ရှိရင်လေဒီလောက်ငုံပတ်တယ်ဆိုလို့ရှိရင်သူ့မှာကြားတဲ့အလေးချိန်ကတော်တော်များတယ်ဗျမျက်နာနဲ့ဒီအနေထားဆိုလို့ရှိရင်ကြွက်သားကိုကြားတဲ့အလေးချိန်ကနည်းတယ်ဖြစ်နိုင်လို့ရှိရင်ခေါင်းတအားငုံပြီးဖတ်တဲ့အလေးချိန်တွေတပည့်တော်တို့ရှောင်သင့်ပါလေဗျနောက်ပစ္စည်းတွေကိုခေါင်းထဲမှာတာပေါ့ခေါင်းထဲမှာရင်ခုနကအောင်ရောတွေသွားထိမယ်နောက်တစ်ဖက်ထဲမှာတယ်ပခုံးနဲ့ဆိုအဲ့ဘက်ကြွက်သားတွေကမခံနိုင်တော့ဘူးဗျနောက်ဒီလောက်အလေးကြီးကိုဒီလိုမျိုးမှတယ်ဆိုရင်မခံနိုင်တော့ဘူးတော့သူများနိုင်ငံမှာတော့အဲ့လောက်မမအောင်သူကဖြစ်နိုင်ရင်တတ်နေတော့တွန်းတယ်ဘယ်လောက်တော့မမအောင်လဲဆိုလို့ရှိရင်လေစိတ်မှာရှိတဲ့ပစ္စည်းတွေရဲ့အလေးချိန်တော့သတ်မှတ်ထားတယ်။မ20ကီလိုဆိုရင်20ကီလိုတည်းလုံးဝမကျော်အောင်20ကီလိုကျော်လို့တပည့်တော်ကဒဏ်ကြီးဆောင်မယ်ဆိုရယ်လက်မခံဘူး။တပည့်တော်မေးကြည့်တယ်တပည့်တော်အိတ်က30ဖြစ်နေ30ဖြစ်တဲ့ခါကျသူက20ပဲပေးမယ်တဲ့။မဟုတ်ဘူး30ပို့တဲ့အတွက်ဒဏ်ကြီးပေးမယ်ဆိုမင်းရှိရဒဏ်ကြီးလိုချင်လို့မဟုတ်ဘူးတဲ့။ငါတို့အလုပ်သမားတွေခါနာမှာဆိုလို့တဲ့။20ပဲမပါလို့ငါတို့သတ်မှတ်ထားတာတဲ့။ပတ်စံပို့ပြီးလဲလက်မခံနိုင်ဘူး။တစ်ဆယ်လျှော့ပါတော့သူတို့ရှိမှာတော့ဒီခန္ဓာကိုယ်ရဲ့ကျန်းမာရေးနဲ့လူတွေအားလုံးရဲ့အဲကျန်းမာရေးအကုန်လုံးကအလေးထားတယ်ဆိုတော့အလေးကိုတအားမတာလေခန္ဓာကိုယ်ဝင်ဖြစ်စေပါတယ်နောက်အခုခေတ်စားလာတော့ဘာတွေခေတ်စားလာလဲဆိုရင်အချိန်ပိုင်းအစာမစားဘူးဆိုခေတ်စားလာတာ intermittent fasting ပေါ့2002လောက်ကစပြီးတော့ဘာလို့လဲဆိုတော့လူတွေကတအားဝလာကြတယ်ဝလာတဲ့ခါကျတော့ဝတာကိုနှီးမျိုးစုံနဲ့လုပ်ကြတယ်အဝါဒါအတွက်ပိန်စည်းတွေစားကြတယ်လေ့ကျင့်ခန်းတွေလုပ်တယ်အစာတောက်တွေရှောင်တယ်အဲ့ထဲမှာမှ intermittent fasting ဆိုတာအချိန်ပိုင်းပဲအစာအချိန်ပိုင်းအစာရှောင်တာပေါ့နော်သူတို့လုပ်တဲ့နည်းရတော့၃ခုပေါ့တစ်ရက်မှာ16နာရီမစားဘူး8နာရီပဲစားမယ်နောက်တစ်ခါတစ်ရက်စားမယ်နောက်တစ်ရက်မစားဘူးနောက်တစ်ပတ်မှာ5ရက်စားမယ်2ရက်ကိုမစားဘူးပေါ့အဲ့လိုရှောင်တာပေါ့အများအားဖြင့်တော့အပေါ်ကနံပါတ်1 16နာရီမစားဘူး8နာရီစားတဲ့နည်းကိုသူတို့စမ်းကြည့်တာ1လ2လဆိုရင်ခန္ဓာကိုယ်အလေးချိန်ကြီးကြလာတယ်တနည်းတော့အဲ့လိုလုပ်လိုက်တဲ့ခါမှာခန္ဓာကိုယ်ကတော်တော်ကြီးကောင်းလာတယ်။ဘာအကျိုးကျေးဇူးတွေရလဲဆိုရင်အဲ့လိုလူတွေကဒီ memory ကောင်းလာတယ် thinking ကောင်းလာတယ်ပေါ့မှတ်ဉာဏ်တွေကောင်းလာတယ်စဉ်းစားဉာဏ်တွေကောင်းလာတယ်နှလုံးယောဂတွေလည်းပိုသက်သာတယ်။သွေးတို့လည်းအရင်ကထိန်းရခက်တယ်သွေးတို့လည်းထိန်းရတာလွယ်လာတယ်။နောက်လူကပိုပြီးသက်သက်လက်လက်ဖြစ်လာတယ်။သွားတာလာတာပေါ့ပေါ့ပါဖြစ်လာတယ်။အစည်းကြိုကပိုပြီးတော့ထိန်းလို့ရလာတယ်။ခန္ဓာကိုယ်အလေးချိန်ကိုထိန်းနိုင်သွားတယ်။နောက်သွေးထဲမှာရှိတဲ့မကောင်းတဲ့ cholesterol တွေအကုန်လုံးကျသွားတယ်အစာရှောင်လိုက်တဲ့။နောက်အစာရှောင်လိုက်တဲ့ခါကျတော့လိုလို့ရှိရင်ကြွက်သားကအစီတွေကိုခန္ဓာကိုယ်ကယူသုံးရတယ်။ယူသုံးတော့ကြွက်သားတွေရဲ့ကျန်းမာရေးကလည်းပိုကောင်းလာတယ်။နောက်အဲ့ဒီလူတွေကိုကင်ဆာကုတဲ့နေရာမှာစမ်းသပ်ကြည့်တော့ကင်ဆာဆေးသွင်းတဲ့ကီမိုတို့ဓာတ်ကင်တာတို့ပို့ပြီးခံနိုင်တယ်လို့ပြောတယ်။အဲ့ဒါတွေကဘယ်မှာဖတ်ကြည့်လို့ရလဲဆိုရင် New England Journal ဆိုတာဒီဆေးလောကမှာနာမည်ကြီးတဲ့စာအုပ်တစ်ခုပေါ့။နောက် Nature Endoscopy ဆိုတာအဲ့ဒီမှာပါတော့ပေါ့။ဟုတ်ပြီးတော့စဉ်းစားကြည့်တာသူတို့ရှိမှာ2000ကခေတ်စားတာလား။အရှင်ပြားတို့ဥပုပ်ဆောင်တဲ့ဤတိုင်းဖြစ်နေပါဗျာနော်ဒီတပည့်တော်တို့ဥပုပ်ဆောင်တဲ့ရည်ရချက်ကတော့ဒီ ARD နဲ့မဆိုင်ဘူးဗျာနော်မြတ်စွာဘုရားသတ်မှတ်ခဲ့တဲ့ဥပုပ်ကရည်ရချက်ကဒါနဲ့မဆိုင်ဘူးဒါပေမဲ့မြတ်စွာဘုရားသတ်မှတ်ခဲ့တဲ့လမ်းစဉ်တွေကအခု
ခေတ်သိပ္ပံပညာရှင်လူတွေလိုက်လုံတာနဲ့သွားပြီးကန့်ညင်တော့ဗျာဒီဟာရှင်ဘုရားတို့ကမနေ့အာယုံစားတယ်ပြီးရင်၁၂ပြီးရင်ရှင်ဘုရားတို့ဘာမှမဖုံးပြီးတော့အဲ့ဒီကနေနောက်တစ်နေ့မနေ့ထိဆို fasting hour ကတော်တော်ကြီးကိုကြာတာအဲ့တော့သိပ္ပံနီးနဲ့လုံးလုံးတွေ့တဲ့နီးကအရှင်ဘုရားတို့ဥပုသ်ဆောင်တာနဲ့ဆိုတော်တော်ကြီးကိုကန့်ညင်တော့ဗျာနော်ဘုရားတရားတော်တွေကသိပ္ပံနီးနဲ့လေးလာကြည့်မယ်ဆိုလို့ရယ်ကန့်ညင်တာတွေ့ရတယ်ဗျာအဲ့တော့တို့နိုင်ငံမှာတော့တခုခုဖြစ်ပြီးဆိုလိုက်လောက်ကြတာဗျာအဝါလွန်တာကိုထိန်းရမှာဗျာတချို့ကအဝါလွန်တဲ့ခါကျပုံကျင်စက်တောင်မခံနိုင်ဘူးဗျာမြားတောင်မှအကုန်လုံးဟိုဖြစ်တယ်တချို့လည်းအောက်ကြည့်ရင်မမြင်ရတော့ဗျာဘိုက်ကိုကြည့်လို့ရှိရင်ဘိုက်ကြီးကခံတာဗျာပုံကျင်စက်ကလေဒီလူတွေဆိုရင်ခုနပြောတဲ့တကယ်ကမ္ဘာနာမည်ကျော်မင်းသားတွေတရုတ်ဆောင်တွေပေါ့သူတို့လည်း intermittent fasting လုပ်တယ်ဒီတယောက်ဆိုပြောတယ် तू ကနေကင်း2နာရီမှပဲအစာစားတော့တယ်မနေ့ထားလို့ရှိရင် तू မစားတော့ဘူး2နာရီစားတယ်ပြီးရင်ညနေစားပြီးတညာလုံး तू မစားတော့ဘူးသူရဲ့ breakfast ဆိုသူ2နာရီလောက်မှစားတယ် intermittent fasting ကအခုတော်တော်များများလုပ်လာကြတယ်ရန်ကုန်မှာလည်းတော်တော်များများအခုလုပ်လာကြပြီဆိုတော့အရှင်ဖျားတော့တကူးတကန်လုပ်ဆရာမလို့ပဲနဲ့ဒီအကျိုးကျေးဇူးတွေရရနေတော့ဗျာနော်ဒီဖျားရဲ့ကျေးဇူးတော်တွေပေါ့ဗျာနောက် TV ဖြစ်တယ်ဆိုရင်သုံးပတ်တဲ့ပူချောင်းဆုမယ်ချောင်းဆုရင်သွေးပါမယ်ပိန်သွားမယ်အဲ့ဒါဆိုရင် TV ရိုးတပြီးတော့သံသရာရှိမယ် TV ကကူးဆက်တဲ့ယောဂါပါမျိုးရိုးလိုက်တာမဟုတ်ပါဘူးချောင်းဆုရင်နဲ့ကူးတယ်အဲ့တော့ချောင်းဆုမယ်ဆိုရင်တေချာလက်နဲ့အုပ်ပြီးတော့လက်ကင်ပေါ်နဲ့အုပ်ပြီးတော့စိုးအောင်ပဲတလိပ်ထွက်တယ်ဆိုရင်တလိပ်ကိုအဲတည်တည်ချာချာထွေးထွေးပြီးတော့မြေမြုပ်တာတို့အဖုံးနဲ့တခုထားမှာအဲ့တလိပ်ထဲမှာပိုးတွေပိုင်းကူးမှာပေါ့ဗျာနော်နောက် TV ကာကွယ်လို့ရလားဆိုရင်တော့အဲ TV ဖြစ်တဲ့လူတွေနဲ့နီးကန်နေမယ်ဆိုရင်နှာခေါင်းစည်းစီးထားမယ် TV ဖြစ်တဲ့လူကလည်းနှာခေါင်းစည်းကိုစီးထားမယ်ဒါပေမဲ့ TV ကနှစ်ပတ်ဆိုလို့ရှိရင်တော့ပိုးကသူများကိုကူးတဲ့အဆင့်ကိုမရှိတော့ဘူးဒီလိုတော့နှစ်ပတ်အတွင်းတော့လူနာတွေကိုတတ်နိုင်တော့နှာခေါင်းစည်း TV ဖြစ်တဲ့လူကနှာခေါင်းစည်းစီးထားပါနှစ်ပတ်ကျော်သွားရင်တော့ပိုးကကူးနိုင်ကြီးတော်တော်လေးနေသွားပြီ။နောက်ငငယ်တွေကနေတော့ TV ကာကွယ်စည်းထိုးထားရင် TV ကိုကာကွယ်နိုင်ပါတယ်ဗျ။နောက်အသေးအောင်တော့ဗီပိုးစီပိုး HIV တွေကလည်းဒီသွေးတို့လိန်ဆက်ဆက်နေတာနေကူးတဲ့ခါကျတော့သွေးတွေစီးထိုးတာတွေမလိုဘဲနဲ့စီးထိုးတာတို့သွေးသွင်းတာတို့ရှောင်မယ်။ဖြစ်နိုင်လို့ရှိရင်တစ်ခါသုံးစီးထိုးအပ်တွေကိုတပိတော်တို့သုံးမယ်။နောက်လူပုဂ္ဂိုလ်တွေမှာလုတ်တက်တဲ့ဆေးမင်ကြောင်ထိုးတာဗျ။ဆေးမင်ကြောင်ထိုးလို့ရှိရင်လည်းဒီဆေးမင်ကြောင်ထဲမှာပိုးတွေပါပြီးတော့ခန္ဓာကိုယ်အရေအားကိုဖောက်ထွင်းတဲ့ဟာတွေအကုန်လုံးကပိုးတွေပါနိုင်တယ်။နောက်ပစ္စည်းတွေကိုမျှအသုံးလို့ရှင်တယ်ဒီဟာတွေကူးတတ်တယ်ဗျ။သွားတိုက်တန်တို့ဒီမုတ်ဆက်ရိုက်တဲ့ဂျုတ်တို့တင်တုံးသားတို့မျှပြီးသုံးမယ်ဆိုလို့ရှင်အဲ့ဒါတွေကလည်းကူးနိုင်တယ်ဗျ။ဖြစ်နိုင်လို့ရှင်တော့မုတ်ဆက်ရိုက်တဲ့ဟာတို့ခေါင်းရိုက်တဲ့ခါမှာဖြစ်နိုင်ရင်တော့တစ်ခါသုံးတောင်းမို့လေတပါးကိုတစ်ချောင်းပေါ့မဖြစ်နိုင်ဘူးဆိုလို့ရှင်တော့သုံးပြီးလို့ရှင်နောက်တန်ခါကိုချက်ချင်းမသုံးဘဲနဲ့အနည်းဆုံး2နာရီလောက်ပြီးတော့မှတစ်ခါပြန်သုံးလို့ရှိရင်တော့ပိုကောင်းတယ်ဒါမှမဟုတ်လေ15မိနစ်လောက်ဒီဓာတ်ကိုတခြားရေနဲ့စီးတပါးပြီးတပါးချက်ချင်းရိတ်မယ်ဆိုရင်တော့အရင်ရှေ့ကတန်ခါရဲ့ပိုးကကူးနိုင်တော့ဗျာအဲ့တော့တင်တုံးသားတွေကအဲတယောက်တစ်ချောင်းဆိုပိုကောင်းတယ်တစ်ခါသုံးဆိုပိုကောင်းတယ်အဲ့တော့ပြီးတော့လို့မဖြစ်နိုင်ဘူးဆိုလို့ရှိရင်တင်တုံးသားကိုသုံးပြီးလို့ရှိရင်ချက်ချင်းနောက်တန်ခါကိုမသုံးဘဲနဲ့15မိနစ်မိနစ်20လောက်တခြားဆက်ပြန်နဲ့တခြားစီးပြီးသုံးမယ်ဆိုရင်တော့ရပါတယ်ဗျာနောက်ဘီပိုးကတော့ကာကွယ်ဆေးပုံနေပြီဆိုတော့ကာကွယ်ဆေးတွေကရှိရင်ထိုးထားတာကောင်းပါတယ်ဗျာကိုဗစ်လေတပြည့်တော်ကာဝယ်ဆေးထိုးလိုက်လို့အခုနိုင်သွားတာဗျာကာဝယ်ဆေးကလိုအပ်တဲ့ကာဝယ်ဆေးဆိုရင်ထိုးထားတာကောင်းပါလေဗျာဟိုဘာတွေထိုးကြလေဆိုရင်ဘီပိုးအတွက်ကာဝယ်ဆေးတွေကောင်းတယ်ဗျာဘီပိုးကတခါဝင်သွားပြီဆိုရင်ခန္ဓာကိုယ်တွေကမပြောက်တော့ဘူးအများကြီးကူးနိုင်တယ်ဘီပိုးရဲ့နောက်ဆက်တွဲကအသေးချောက်တာရေပြင်းဝင်တာအသေးကင်ဆာဖြစ်တာတွေဖြစ်နိုင်တယ်နောက်မေးခံယောဂါလည်းကာဝယ်ဆေးထိုးထားလို့ကောင်းတယ်ဗျာကိုဗစ်ကတော့အခုလူတိုင်းထိုးနေကြပြီ TV အတွက်လည်းထိုးလို့ရတယ်ငငယ်တုန်းကဒီဝက်သက်တို့ပချိအောင်တို့ဂျိုက်သူတို့လည်းထိုးကြတယ်အခုကထိုးစင်းတဲ့ကာကွယ်ဆေးတခုကတော့တုတ်ကွေးကာကွယ်ဆေးဖြစ်တယ်။ရာသီအလိုက်မိုးရာသီဆိုရင်တုတ်ကွေးဖြစ်တယ်။ထိုးထားတယ်ဆိုရင်တုတ်ကွေးကိုသူကကာကွယ်နိုင်တယ်။သူကတစ်နှစ်တစ်နှစ်တော့တုတ်ကွေးဖြစ်တဲ့ virus strain ကပြောင်းသွားတယ်ဗျ။အဲ့တော့တစ်နှစ်စာဒီနှစ်ထိုးထားတဲ့ကာကွယ်ဆေးကနောက်တစ်နှစ်ပဲခံတယ်။နောက်တစ်ခုနှစ်ဆိုတစ်ခါပြန်ထိုးရမှာပေါ့ဗျ။နော်။အဲ့တော့တုတ်ကွေးကာကွယ်ဆေးလည်းအဆင်ပြေလို့ရှိရင်ထိုးထားတာကောင်းပါတယ်ဗျ။နောက်အရေပြားကျန်းမာရေးပေါ့ဗျ။အရေပြားမှာအပေါ်မှာမှွှင်းညင်းလေးတွေရှိတယ်။အရေပြားအလွှာလေးရှိတယ်။အဲ့အလွှာမှာခန္ဓာကိုယ်အတွက်လိုအပ်တဲ့အဆီလေးတွေရှိတယ်။အဲ့စီတွေအရန်ခန်းသွားလို့ရှင်မကောင်းဘူးဗျအဲ့စီတွေကနေရောင်ထဲတအားထွက်တယ်ရေထဲမှာအကြာကြီးနေတယ်နောက်ကြမ်းနဲ့ဆက်ပြာတို့ဘာလို့သုံးလို့ရှင်အဲ့စီတွေပျက်စီးသွားတယ်ပျက်စီးရင်အရေပြားကိုထိခိုက်တယ်ဒါပုံမှန်ရေချိုးဖို့လိုတာပါဗျာနော်ပူတဲ့ဒေသဆိုရင်တချို့တွေကတစ်နေ့ကိုနှစ်ကြိမ်ချိုးတာပူကောင်းတယ်လို့ပြောတယ်နောက်ပူပြင်းတဲ့နေရောင်ကြီးနေကင်း10နာရီနဲ့3နာရီကြာ17နာရီနဲ့3နာရီကြာတအားပြင်းတဲ့နေရောင်အောက်ထွက်မယ်ဆိုလို့ရှင်တော့ထီးဆောင်ဖို့လိုမယ်အမိုးလေးပါလေးတစ်ခုခုလိုဖို့လိုမယ်အရေပြားမချောက်အောင်သတိထားပါဗျာသိတ်ချောက်လို့ရှင်တော့အရေပြားကိုဟိုအစီတစ်ခုလိမ့်ရလိမ့်မယ်ဗျာအရေပြားသိတ်ချောက်သွားလို့ရှင်ကွဲဧပ်ပြီးတဲ့အခါပိုးဝင်မယ်သိတ်ချာလို့ရှင်နှင်းကူလိုဟာမျိုးတွေဖြစ်လာမယ်အရေပြားအရန်ချောက်တယ်စောင်းနှင်းအေးတယ်ဆိုလို့ရှင်အစီတစ်ခုလိမ့်ထားတာကောင်းပါလေဗျာနောက်စိတ်ဖိစီးမှုကလည်းအရေပြားကိုဖြစ်စေတယ်အေးရေးပြတ်တာလည်းအရေပြားယောဂါတွေဖြစ်စေတယ်
มาตั้งชิ้นเนี่ยยี่บ่ดีกว่ามาตั้งชิ้นเนี่ยยี่ยี่บ้านเจ้าก็พิเศษน้าอีบ้านเจ้าก็พิมพ์ยาละรอตรงบีดาพิเศษเป็นยังตรงหนาวที่เราเมียนตะบัวกูตกเดตกบีดูเสียน้าเดนี่เลยถ้าตกเดถ้าตกเดตกูที่พี่เราช่วยถ้าเดช่วยถ้าพี่เราตกเลยเมียนตะบัวมาตั้งหนาวเปล่าไอ้มาตั้งหนาวน้องนี่จะพี่เราเมียนตะเดตกบีดูเนี่ยปัดเดเมียนตะบัวเนี่ยเปลี่ยนตกตัวเปลี่ยนตัวเราเมียนตะบัวเลยเพี้ยนไหนลูกเสียนตรงบีดูเสียนโชว์เล
တခါလေနောက်တန်းတန်းပြင်းပြင်းထားနေအောင်နဲ့ဟိုကလုတ်ပြီးပေါ့နော်နေအောင်နဲ့တွေ့ပြီးလို့ရှိရင်တော့ပိုးတွေသေမှာပေါ့ဗျာနောက်ကိုယ့်ရဲ့ဤရခင်းတို့ဖြာတို့အဲ့ဒါတွေရတယ်ဒီချာတန်ရှင်းရလို့ဘုကောင်းတယ်နောက်မျက်နှာတုတ်တဲ့ဘဝအသေးလေးတွေပေါ့ပြီးတော့ချွေးထွက်လို့ရှိရင်တုတ်တယ်တုတ်ပြန်ရဲ့ဘဝနဲ့ပဲခဏခဏထပ်တုတ်တယ်နောက်နေ့လည်းထပ်တုတ်တယ်နောက်နေ့ရတော့မသုံးတင်တော့ဘူးဗျာအဲဒီနေ့တနေ့လုံးတုတ်ထားတဲ့ပိုးတွေကသူ့ထဲမှာရှိနေပြီအဲ့မြင့်တဲ့ဘောအသေးလေးရတော့အဝယ်လို့လဲလွယ်တယ်ပေါ်လဲပေါ်တော့မြင့်တဲ့ဘောအသေးလေးရတော့တစ်ခါတော့ဒါမှမဟုတ်တနည်းတနည်းလဲပြီးသုံးတာကျမ်းမာရင်လည်းပို့ပြီးညီညွတ်ပါမယ်ဗျာ။နောက်အည်ပြန်ကိုကျန်းတန်းတဲ့အရာတွေနဲ့ပုတ်ဖို့မကောင်းဘူး။ရွေးငွေတော့မသိတဲ့ခါကျတော့အုံဆန်နဲ့ပုတ်တယ်။နောက်ကတပုတ်ဦးနဲ့ပုတ်တယ်အည်ပြန်ကိုအရန်ကျန်းတဲ့ဟာတွေနဲ့ပုတ်တာအည်ပြန်ကိုတော်တော်လေးထိခိုက်တယ်ဗျာ။နောက်ရေကိုရေချိုးဆိုရင်တချို့လည်းအကြာကြီးချိုးတယ်။အကြာကြီးချိုးလို့ရှိရင်ရေချိုးတာမကောင်းဘူးဗျာ။အည်ပြန်ကိုထိခိုက်တယ်။ရေဘူးနဲ့ချိုးတာကလည်းတအားပူလို့ရှိရင်တော့ထိခဲ့တယ်။စောင်းထဲမှာရည်နွေးနွေးလေးဆက်ချိုးတာကိစ္စမရှိဘူးဗျ။နောက်ဆက်ပြစီအပြင်းတွေကခန္ဓာကိုယ်မှာရှိတဲ့အရည်ရားပေါ်အစီတွေကိုဖယ်ရှားရတဲ့အတွက်မသုံးသင့်ဘူး။ရေချိုးဆက်ပြနဲ့ဒီအဝတ်ထည်လျှော်တဲ့ဆက်ပြရဲ့အသုံးပြုပုံကိုတိကျခွဲသိဖို့လိုပါတယ်ဗျ။နောက်တစ်ခုခုရိတ်တဲ့အခါပေါ့ဒီလိုလိုအမျိုးသားတွေဆိုလို့ရှိရင်ဒီမုတ်ဆိတ်မွေးရိတ်တယ်။မုတ်ဆိတ်မွေးရိတ်တာဒီတိုင်းရေစွတ်ပြီးရိတ်တာလေဆိုင်ဆက်ပြရတော့တစ်ခုလိမ်ပြီးရိတ်လို့ရှိရင်အရည်ရားကိုထိခဲ့တာတက်တာပါဗျ။ဒါဆိုရင်အည်ပြားကပွန်းပွန်းလာတယ်ပွန်းပြီးအဲ့နာမှာအနာဖြစ်တယ်ဝက်ချံပေါက်တယ်ဆိုအည်ပြားကမပွန်းအောင်လို့ဆက်ပြားတို့ဘာလို့တခုနဲ့လှုပ်ပြီးလိမ့်လို့ရှိရင်ပို့ပြီးတော့ကောင်းပါတယ်နော်။နောက်အည်ပြားတအား၆တက်တဲ့လူတွေကတော့အည်ပြားကိုအဆူတက်ပါတယ်လိမ့်စည်းလေးတွေလိမ့်တာကောင်းပါတယ်ဗျာ။ရဲအည်ပြားယောဂါတွေပုံပါဗျာ။အကောင်းမှာတက်ပေါက်တာတို့ခြေထောက်မှာပိုးရေးဖြစ်တာတို့နောက်ခြေသေးမှာမှုဝင်တာတို့နောက်အည်ပြားကွာတာတို့အည်ပြားယောဂါတွေလည်းအများကြီးပဲဖေ။ပွေးပေါက်တာတို့ညင်းပေါက်တာတို့အည်ပြားယောဂါတွေကအများဖြစ်တော့မတန့်ရှင်းတဲ့နေရာတွေကဖြစ်တာများ။ချွေးနဲ့ဖြစ်တယ်။နောက်အဝတ်စားတွေဟိုတာရှည်သုံးတာဗျာ။ဒီလိုတို့ကဒီနေ့ဝတ်တဲ့အဝတ်စားအိမ်ရောက်ရင်လဲလိုက်တယ်ဗျာ။လဲပြီးတော့ညကျလို့ရှိရင်ညဝတ်အိမ်ကြီးကဒီလိုတက်တက်ထားတယ်လူပုဂ္ဂိုလ်တွေကအများဖြစ်တော့တနေ့လုံးဝတ်ထားတဲ့အဝတ်စားကိုညကျတော့မွတ်တော့ဗျာ။ဘာလို့ဆိုတနေ့လုံးဝတ်ထားတာညစ်ပတ်နေပြီဒီအဝတ်စားနဲ့ချွေးနေပြီးတော့ညပဲရောက်လို့ရှိရင်ဒီလိုတို့အဝတ်စားတက်တက်လဲတယ်။အရှင်ဖျားတို့ကတော့တနေ့လုံးဒီဟာနဲ့ပဲนี่เดี๋ยวทินน่ะเปียอะล่ะส่วนเนาะดีหาก็เล่พวกอ่ะแหละต้องส่งมั้ยสรุปตะนี้นี่တော့ရှိมาဟုတ်ရဲ့ဒီညဘက်ကိုတခုခုဟိုอ่ะဖြစ်လို့ရှင်အစင်ပြောင်းတော့ဟိုอ่ะလို့ဒါမှမဟုတ်ညကိုတန့်အောင်လို့လှုပ်ထားလဲလို့ရှိရမှာဒီပြီတော့ဟိုလူပုဂ္ဂိုလ်ကြီးညဝိအင်ကြီးဆိုပြီးတက်တက်ကိုရှိတယ်ဗျညဝိအင်ကြီးဟိုလှုပ်တယ်ညဝိအင်ကြီးကိုတချို့อ่ะထားကြတယ်ရှင်ဖျားတို့ကအဲ့လိုတော့ငွေလွယ်တော့ဦးထင်တယ်ဗျဆရာတော့ရှိပဲတငန်းအဖို့တောင်းအောင်လို့ဖြစ်တယ်အဲ့တော့အစာရင်အချင်းပြန်ချင်းကယင်ပူတာတို့ဘာလို့ဖြစ်တယ်ဗျာအဲ့ဒါလည်းတပည့်တော်စာရေးလေးပေးထားတယ်ဗျာအစာရင်အချင်းပြန်လို့ရှိရင်သူကအချင်းအဆက်ဆိုင်ရင်ယင်ဝမှာမီးနဲ့ထိုးသလိုပူတယ်လှဲလိုက်လို့ရှိရင်မခံနိုင်ဘူးအဲ့တော့အဲ့လိုဖြစ်လို့ရှိရင်သူကအိတ်တဲ့ခံမှာခေါင်းကိုနည်းနည်းထောင်ပြီးတော့အိတ်ရတယ်ညာဘက်ကိုစောင်းပြီးနေလို့ရှိရင်တက်တာတယ်ဝါတာကိုထိန်လိုက်လို့ရှိရင်တက်တာတယ်အဲ့တော့တပည့်တော်ဖတ်ကြည့်တဲ့အခါကျတော့ဒီမြတ်စွာဘုရားရဲ့ခန္ဓာကိုယ်အနေထားကဝါလဲမဝါဘူးပိန်လဲမပိန်ဘူးအနေတော်တော့ပဲနော်မဝါဘူးဆိုတော့ဒီခုနအချင်းပြန်တဲ့ယောဂါကိုလည်းထိန်းနိုင်မယ်။နောက်လှဲတဲ့ခါကျတော့ခေါင်းကိုမြင့်ပြီးတော့လှဲတော့ဒီအချင်းပြန်တဲ့ယောဂါကိုလည်းတက်တာသီးတော့နောက်တစ်ခါညာဘက်ကိုလှဲနေတာပူကောင်းနေဆိုတာညဆက်ဖျားသတင်းသုံးတဲ့ပုံလေးလိုက်ကြည့်တော့လေဒီညာဘက်ကိုပဲအဲ့လိုလှဲနေတဲ့ခါကျတော့အဲတပည့်တော်တို့ရှိကိုနိုင်ငံသားတွေလာတဲ့ခါကျတော့ဒီချက်တက်ကြီးရှိစားလျောင်းကိုပြရတယ်။အဲ့နိုင်ငံသားကလည်းဒီအဆိုင်အချင်းပြန်တဲ့ယောဂါကိုအထူးကုတဲ့နိုင်ငံသားဒီမှာဟောပြောပွဲလာလို့တော့အဲ့ဖျားကိုဟိုချက်တက်ကြီးဖျားကိုတွေ့တဲ့ခါကျသူအံ့ဩမင်းတို့ဖျားရတယ်အကုန်လုံးသိလားမသိဘူးနော်တဲ့ဒီအစာရင်အချင်းပြန်နဲ့ယောဂါကားတဲ့အဲ့အချိန်နဲ့ကနေနေတတ်ထိုင်တတ်တာပေါ့နော်သူဟုတ်တယ်လို့ပုံတော်တွေမှာတော့အဲ့လိုပဲလို့ဖျားရဲ့ဟိုဟာတွေကတော့ငါတို့လည်းအသေးစိတ်မသိဘူးလို့အဲ့ဒါတန်ဃာတော်တွေကိုရှောက်ကြည့်မှသိမှာလို့ဆိုတော့ you are Buddha know everything ဆိုသူကပြောတယ်မင်းတို့ဖျားရတယ်အကုန်လုံးသိတာပဲနော်တဲ့တပည့်တော်ကျွန်တော်တို့တော့သိမသိဘူးလို့ကျွန်တော်တို့ကလူပုဂ္ဂိုလ်တွေဆိုတော့ဖျားမှာတော့ကောင်းတဲ့အချင်းချက်တွေကအများကြီးပဲနေမှာလို့တေချာသိကျင်တန်ဃာတော်တွေကိုဟိုလျှောက်ပြီးပါမယ်ဗောနော်ဒီပုံလေးတွေ့တဲ့ခါကျတော့အဆိုင်အချင်းပြန်တဲ့လူတွေဆိုလို့ရှိရင်ကောင်းလေးကိုပေါ်ထောင်ထားတာပိုကောင်းပါတယ်ဗျာလက်စေးတဲ့အချင်းဒီလိုတို့ဗမာတွေကအများဖြင့်လက်နဲ့ပဲစားကြတယ်သူများတွေကတော့ဇွန်ခင်းနဲ့ပဲစားကြတယ်အဲ
ရွာတွေရောအိမ်တွေမှာလက်စေးတယ်လက်စေးတာကတကယ်တကယ်ကတော့သူကစက်ပြန်နဲ့စေးတာမဟုတ်ဘူးစလုံးထဲကိုလက်လေးဒီလိုပဲနှိုက်လိုက်ပြီးရေဆွတ်လိုက်တာလက်စေးတွေမခိုးဘူးရေဆွတ်တယ်ခေါ်တာပေါ့အဲ့ဒီဟာကမထိရဘူးဗျလက်မှာရှိတဲ့ကြီးကိုနှူးသလိုပဲဖြစ်သွားမှာပါမမထိရဘူးလက်ကိုတိချာစက်ပြန်နဲ့တိချာစေးတော့မှဒီလက်မှာရှိတဲ့ကြီးတွေကပေါ့တော့လက်မှာရှိတဲ့ဟာတွေလက်သေးမှာရှိတဲ့ကြီ
ကြီးပိုဝင်တာပါဗျာအထဲကိုလေအဲ့တော့ကိုယ်တိုင်လက်ကိုစက်ပြာနေတိချစေဘူးအမြဲတမ်းသတိရှိရမှာဗျာကုဒီရထွက်ပြီးရေနဲ့စွ့ုံနေတယ်မရဘူးဟောလေးလာကြည့်တဲ့အခါကျတော့လူ၁၀ယောက်မှ၆ယောက်ကအိမ်သားထွက်ပြီးလက်မစေးဘူးလက်စေးလို့ရှိရင်လည်းစက်ပြာမတုံးဘူးစက်ပြာတုံးတဲ့လူက၂ယောက်လောက်ပဲရှိတယ်ဆိုတော့အများအားဖြင့်တော့ဒီဟာတွေကဟိုမကောင်းတဲ့အမှုကျင့်နေပါဗျာနော်အဲ့တော့စေးမယ်ဆိုရင်တိချစေးရမယ်နော်သူများကလည်းလက်မစေးဘူးဆိုရင်အားစေးပါအောင်ကိုတော်ကိုတော်လက်စေးတာတရားမမြင်ဘူးစက်ပြလည်းသုံးတာမတွေ့ဘူးအချင်းချင်းသတိပေးလို့ရှိရင်ကောင်းမှာပြန်နော်စက်ပြဖို့တော့ရှင်များတို့ပုံကုံတော့မှတင်တယ်ဗျစက်ပြလှူတဲ့လူတွေတော့များပါတယ်ဗျလက်ကိုစက်ပြနဲ့တရားစေးရအောင်ဗျအဲ့ပထမလက်ကိုရေးဆူအောင်လုပ်အောင်ဗျလုပ်ပြီးစက်ပြထည့်ပြီးလက်ဖွားနှစ်ဖက်ကိုတရားပို့အောင်လက်ဖွားကိုပို့ပြီးလက်ဖမိုးကိုပို့အောင်ဗျလက်ဖမိုးပြီးရင်လက်ချောင်းတွေကိုလည်းပို့အောင်ဗျအဲ့ဒါပြီးရင်စားတဲ့ထဲမှာလက်မလည်းပါတော့လက်မကိုလည်းစေးရအောင်ပြီးလက်သေးရဲ့ထိတ်တွေကိုလည်းစေးရအောင်ဗျလက်ကောက်ဝက်ကိုလည်းဆေးရအောင်လက်ကောက်ဝက်ကချွေးတွေကြီးတွေကကြလာပြီးရင်ရေနဲ့တခြားပြန်လောင်းလောင်းပြီးရင်ရှိတွေ့သမျှအဝတ်နဲ့မတုတ်နဲ့ဗျာဘာလို့အဝတ်ကညက်ပတ်ချင်ညက်ပတ်နေမှာတန့်တဲ့အဝတ်နဲ့တုတ်တော့မှာဒါလက်ကတခြားဆေးရတယ်လို့ခေါ်အောင်တော့သူများနိုင်ငံမှာတော့ပြီးရင်တ िश ူးကိုသုံးကြတော့ဗျာနော်တပြီတော့လက်ဆေးပြီးရင်တော့ဘာမှတုတ်စရာမရှိလက်ကိုဒီတိုင်းပဲထောင်ထားလိုက်တယ်ဗျာခဏတည်းကျတော့ခြောက်သွားတော့ဗျာတခုနဲ့မတုတ်တော့ဘူးဗျာတုတ်လိုက်ရင်တုတ်မဲ့အဝတ်ကတန့်ကျင်မှာတန့်မှာဗျာမတန့်ဘူးဆိုလို့ရှိရင်လက်ဆေးတာအလကားပဲဖြစ်သွားမှာတော့လက်ကိုစနစ်တကျဆေးဖို့လိုတယ်အဲတချို့ဟာတွေကလိုက်နာနေနေတော့ခက်တာပါဗျာနော်။ဟိုငွေကြေးလဲလူတယ်၊ရေလဲများများလူတယ်၊စက်ပြားလဲများများလူတော့အရှင်များတို့လိုအပ်တာတပြည့်လိုတကာတွေကတန်းနေတော့ပန်ပိုးပေးမှာပါဗျာ။နောက်တစ်ခုကလုံဖို့ပေါ့ဗျာနော်။ဒီအိမ်သားတွေအတွက်ဆိုလို့ရှိရင်ပထမကရင်လုံဖို့ပေါ့။ရင်လုံဖို့ချင်လုံဖို့လူတယ်အိမ်သားလုတ်တဲ့ခါကျလို့ရှိရင်တချို့ကတော့ကိုနဲ့မတက်တဲ့အိမ်ပဲအိမ်သားကိုအနာကပ်ပြီးစောက်လိုက်တာပဲနော်ချန်စီရိုနာသွားစောက်တယ်အဲ့လိုမလုပ်အောင်အိမ်သားဆိုတာတကယ့်ကိုအနက်လေလုံရမယ်ရင်လုံရမယ်အချက်လုံရမယ်လုံသုံးလုံနဲ့ပြည်မှာသူကအိမ်သားလို့ခေါ်တော့ဗျာနော်အိမ်သားဆိုတာအိမ်ကိုตายအောင်လုပ်ပေးလို့အိမ်သားလို့ခေါ်တော့ဗျာအိမ်သားသာမရှိရင်အိမ်ကဘလို့မှမตายရနိုင်ဘူးဗျာဒီအနက်တလောင်းလောင်းနဲ့ဒီစားထားတဲ့အစားတောက်တွေကဘလို့မှအဆင်မပြေနိုင်ဘူးတို့တပည့်တော်စဉ်းစားကြည့်တယ်အိမ်ကိုตายအောင်လုပ်ပေးတဲ့သူအိမ်သားလို့ခေါ်တော့ဗျာနော်ကုဒီတော့ဘာလို့ခေါ်လဲမသိဘူးဆရာတော်နောက်မှရှောက်ကြည့်ဦးမယ်ကုဒီဘာလို့ခေါ်လဲမသိဘူးလုံဖို့လိုတယ်ဗျ။အိမ်သားကိုလည်းအမြဲတန့်ရှင်းရေးလုပ်ဖို့လိုတယ်။ကိုသုံးပြီးရင်လည်းနောက်လူသုံးတဲ့အခါမှာအဆင်ပြေအောင်လို့တေချာတန့်ရှင်းရေးလုပ်ခဲ့ဖို့လိုတယ်ဗျ။ကိုသုံးပြီးပြီးရောဆိုပြီးတော့ကျင်ကြီးတွေကျင်ငယ်တွေအဲ့လိုမျိုးဟောဖြစ်ခဲ့မယ်။ရေတွေပွင့်နေလို့ရှိရင်တေချာပိတ်ခဲ့ရမယ်။နောက်အိမ်သားတွေကိုညချောင်းအင်းရည်ဒီနားမှာအိမ်သားတွေစောက်တာမကောင်းဘူး။ရေတွင်းရေကန်ဒီနဲ့ပေ90အတွင်းမှာအိမ်သားတွေစောက်တာမကောင်းဘူး။အဲ့ဒီမြေအောက်ထဲကနေပြီးတော့မကောင်းတဲ့ဟာတွေကဒီဘက်ထဲကိုကူးနိုင်တယ်နောက်တစ်ခါကြားလို့ရှိရင်အိမ်သာတက်ပြီးလို့ရှိရင်လက်ကိုဆက်ပြန်တဲ့တရားစေးဖို့လေနှစ်ခုပေါ့ဗျာနော်စွန်မစားခင်နဲ့စွန်စားပြီးမစေးတာပြဿနာမရှိဘူးဗျာဟင်းနဲ့မဲနဲ့မဲခန္ဓာကိုယ်တည်းဘာမှသိပြဿနာမရှိအဲ့တော့ပြောင်းပြန်ဗျာစွန်စားပြီးတော့မှဆက်ပြန်တဲ့တရားစေးကြတယ်စွန်မစားခင်လက်လေးနဲ့ပဲကြီးနှူးတာပေါ့ဗျာနော်တပည့်တော်အဲ့အချင်းရတော့ပြင်ရမှာဗျာစွန်စားပြီးလို့ရှိရင်လက်ကိုဆက်ပြန်စွန်မစားခင်မှာလက်ကိုဆက်ပြန်တဲ့တရားစေးရမှာစားပြီးတော့စေးတာကတော့အနံ့နေပျောက်သွားတော့ပေါ့ကောင်းပါတယ်ဗျာနှစ်ခုလုံးကောင်းတယ်မဖြစ်မနေရတော့မစားခင်မှာတရားစေးရမှာဗျ။နောက်တချို့ရေတွေကဓာတ်ရတောက်လို့မရဘူးဗျ။အခုတချို့ရေတွေကရေကြီးတဲ့ခါကျတော့အရှင်များတို့တောက်မယ်ဆိုရင်အရန်အန္တရာယ်များတယ်။ချောင်းရေတွေ၊မြစ်ရေတွေဓာတ်ရတောက်လို့မရဘူး။ကံရေတွေဓာတ်ရတောက်လို့မရဘူး။လက်ရက်တွင်းရဟာတွေအဲ့ဒါတွေတောက်မယ်ဆိုလို့ရှိရင်တရားကျူချက်စစ်ပြီးတော့တောက်လို့ရမယ်။ရေရကူးနိုင်တဲ့ယောဂတွေလည်းအများကြီးရှိတယ်။နောက်ရေတွင်းရေကန်နားမှာအဝိရှော်တာတွေ၊သတိဆန်တွေ၊ကျောင်းတာတွေမလုပ်ရဘူး။နောက်ပတ်ဝန်းကျင်ကရေတွင်းရေကန်တွေကိုအမိုက်တွေမပြစ်ရဘူးဗျ။ဒီလိုရှိမှတော့ချောင်းနေမြစ်တွေကိုအမိုက်တွေတအားဖြစ်တယ်မစင်နေလဲစွန့်တယ်အဲ့တော့ချောင်းနေမြစ်တွေကဘယ်လိုမှမတန့်နိုင်တော့ဘူးနောက်တောက်ရည်ဦးနဲ့တောက်တဲ့အကျင့်ရှိတယ်ဆိုလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုရင်ပုံမှန်ကောင်းတဲ့ဖြစ်တဲ့တောက်ရည်ကိုပြောင်းရင်ပြောင်းမပြောင်းလို့ရှိရင်ဂိုင်းပါတဲ့လက်ကန်ခွဲနဲ့ခတ်ရိုးရိုးခွဲနဲ့ခတ်လိုက်ရင်ကိုယ့်လက်ကရည်နဲ့ထိပြီးတော့လက်ကမကောင်းတဲ့ဟာတွေကရည်ထဲမှာကျန်ခဲ့မယ်လက်ကန်ဂိုင်းနဲ့ခတ်တယ်ဆိုလို့ရှိရင်တော့ရည်ဦးတွေကခတ်လို့ရှိရင်ဒီရည်တွေကတန့်တန့်ရှင်းရှင်းဖြစ်မှာပေါ့ဗျာနော်ဒါမတန့်ရှင်းတဲ့ကြည့်တဲ့ဆိုရင်ကြောက်ချင်ခတ်လို့ရတယ်။နောက်မတန်ရှင်းတဲ့လေကိုတော့တတ်နိုင်တော့မတောက်အောင်ပေါ့။အခုနောက်ပိုင်းတော့ရေစန့်နေတုံးကြတယ်။နောက်ရေကိုတတ်အောင်လို့အဆက်တွေမျိုးစုံနဲ့လုပ်ကြတာပေါ့နော်။
Jadi macam tu, poli pun, jiran mah bari bari tu, thongtad di nyai bari. Thongtad tu, kehtad tu, maju juga. Ada dia kan aku sejauh pi sini dia. Lepas jiran mah pumua pun, macam kau ni dah tahu le nyai bari. Lepas jiran sudah tema, cium ni dia mabiu pi. Pumua di kenyam eh, kan aku dia meludah dia sejauh di, masih aw. Mabai tu baru bersih. Air jiran mah keri yang nyai dia. Lepas bayi masih keli dia. Tu yang ni juga yang pi dia. Lepas di Siapa yang orang itu nasrul, yang cium ni tu kurang, tapi pemula le kenyam eh, meluruh tak tuju dia le kenyam apa no? Nah ini ini dia, tanah itu lalas sabu, nah lirik seni dong tu, taruh le tisha, walau tu libi le, libi di dalam taruh le tu, jadi tu yang orang di nara, nanti ni lakukan ni mah ini serius no, ni seni dong ni amat tanah apa no? Nah jadi yang kalau orang yoga pernah ni, taifai sura uyangan pernah ni, teh yoga pernah ni. Tangan ni pun ada ni, jiwa juga ni. Jadi macam ni, nyai pun ada lah, kan? So asa masa yang dicha lagu siam eh, ina terapi lagu dicha siam eh. Now saat aku yang ni luar le, yang ni luar di malo saat aku pilih milih, wira wira lebih le pilih, kan? Tangan lepas ada saat aku dia pun senjeng ni, wira gua dicha lepas sasa wira kau ni, saat aku dia ujian mana, pemana dicha lupa luar le. No tunggu dia semua kuat tu. ก็คนว่าสัตว์ตั้งแต่ชิ้นพิบูรุเลยสัตว์ตัวไก่ตัวเรื่องลูกคนนั้นเลยตั้งแต่ชิ้นพิบูรุเลยตัวคนนั้นเลยตั้งแต่เป็นยังยิ้มบูชูเลือดที่ว่าจะซีบีมาไก่ลูกชิ้นตัวมีอะไรอยู่เลยมาคู่บ่เนาะเราวิ่งเอาไว้สักลูกเดียวลูกเลยจำไม่ได้พูดอะไรใช่ไหมตัวคนนั้นเลยตั้งแต่ชิ้นตั้งแต่ยี่เนี่ยกูดูอยู่ไม่สุดชิ้นพิบูรุเลยพูดไปแล้วจำไม่ได้เนี่ยยิ้มยิ้มมาบ่เนาะแล้วทุกคนที่พิบูรุอ่านเนี่ยละตัวใต้ดาว
တော့သွားကတကယ်တကယ်သွားမှာဘာရှိလဲဆိုရှင်အပေါ်မှာကျွေလွာရှိတယ်အထဲမှာအနှစ်ရှိတယ်အဲ့ကျွေလွာပြတ်သွားပြီဆိုလို့ရှင်သွားအစားပြီးတော့သွားပိုးစားတော့သွားပိုးစားပြီဆိုလို့ရှင်အဲ့သွားကငကိုလိုမဖြစ်နိုင်တော့ဗျငကိုလိုမဖြစ်နိုင်မဲနဲ့သွားအစ်စ်ဖြစ်တော့မှာပေါ့နော်သွားအစ်စ်ကဒီကောင်နှုတ်သွားပြီးရင်သွားအစ်စ်ဆိုတာသွားတုပဲတက်လို့ရတော့မှာသွားတုကငကိုသွားလောက်တော့ဘလို့မှမကောင်းနိုင်ဘူးအဲနောက်တစ်ခါသွားတအားမာတာတွေတစ်ချိန်လုံးသူက24နာရီသူဝါနေရတာပေါ့နော်မာတာဝါတဲ့ခါကျတော့သွားတွေမှာအထိကိုက်လာတယ်နောက်စားပြီးလို့ရှင်အစားစားချင်းစမ်းကြတယ်ကသွားကြားထဲမှာကျန်ခဲ့တယ်တဖုံးမှာကတ်ပြီးကျန်ခဲ့တယ်အချိုဓာတ်တွေပေါ့အချိုဓာတ်တွေကျန်တဲ့ခါကျတော့သွားပိုးစားတာတွေဖြစ်တယ်သွားကိုတိုက်မယ်ဆိုလို့ရှင်သွားတိုက်တန်ပေါ့နော်တအားမာတဲ့သွားတိုက်တန်လည်းမကောင်းဘူးလေနော်ပြော့တဲ့ဟာပေါ့ပြော့တဲ့ဟာဆိုကောင်းတယ်သုံးနာတစ်ချိန်လဲဖို့ကောင်းတယ်လို့ပြောတယ်ဒါမှမဟုတ်လေအမြင်တွေဖွာလာလို့ရှင်လဲလိုက်ပါတဲ့တနေ့ကိုနှစ်ကြိမ်တိုက်လို့ရှိရင်အကောင်းဆုံးပါပဲတဲ့တချို့ကလည်းနှစ်ကြိမ်မကအောင်သုံးကြိမ်လောက်တိုက်တယ်ပေါ့နော်ပထမမနေ့ထရတယ်ထပြီးလို့ရှိရင်အဲသွားတိုက်ကြတယ်တချို့ကတော့မနေ့ထရချင်းသွားမတိုက်ဘူးပလုတ်ပဲကျင်းတယ်အစာစားပြီးတော့သူသွားတိုက်တယ်ဘာလို့ဆိုစားပြီးရင်သွားမှကတ်နေမှဆိုလို့အဲဆိုရင်တချို့ကမနေ့လင်းလာရင်တညလုံးအိတ်ထားတာသူဘာမှလည်းမစားထားဘူးမနေ့လင်းတော့ရိုးပဲပလုတ်ကျင်းတယ်အစာစားတယ်ပြီးရင်သွားတိုက်တယ်နံပါတ်၁ကတော့စားပြီးတဲ့အချိန်မနေ့မှတစ်ခါတိုက်မယ်နောက်နေ့လေစားစားပြီးလို့ရှိရင်တစ်ခါတိုက်တယ်ညာအိတ်ခန်ကြီးမှာတစ်ခါတိုက်တယ်ဆိုတော့၃ချိန်တိုက်ကြတာအများကြီးတော့နေကင်းကိုတချို့ကမတိုက်တော့ဘူးဟိုမနေ့ကညာအိတ်ခန်ကြီးတိုက်ရတယ်ညာအိတ်ခန်ကြီးကတော့တိုက်ဖြစ်အောင်တိုက်ရမှာပြဘာလို့လဲဆိုတော့တညာလုံးမှာဒီသွားထဲမှာရှိတဲ့ဟာတွေကပိုးတွေကပေါက်မှာပေါက်ပြီးလို့ရှိရင်သွားတွေကိုသွားပိုးဆောင်အောင်လုပ်မယ်ဆိုညာအိတ်ခန်ကြီးကတော့သွားတိုက်ကိုတိုက်ရမှာဆိုတော့မနေ့တစ်ခါညတစ်ခါတိုက်ရမယ်အနည်းဆုံးဖြစ်နိုင်ရင်တော့၃ချိန်တိုက်တာကောင်းတယ်နောက်တိုက်တဲ့ခါလဲတပြည့်တော်လူမှားနာပြဘယ်လိုတိုက်ကြလဲချေသွားကိုဒီလိုကန့်နှက်ပြတပြည့်တော်ကဒီလိုထိုးတယ်တန်းနှက်ပြတိုက်တာကသွားကိုလွှမ်းနေတိုက်တယ်လို့ပဲဗျာကြီးတွေမပြောင်းဘူးဒီသွားအချောင်းတစ်ခုနဲ့တစ်ခုကြားထဲမှာရှိတဲ့ကြီးတွေပြောင်းတော့ downline အောက်ကိုဆွဲချအောင်ဗျာ downline ဆွဲချတော့မှာပုံမှန်ပြသလို downline ဆွဲချတော့မှာအဲ့ဒီသွားကြားရဲ့ဟာတွေကပါမှာအဲ့တော့အရှိမျက်နှာပြင်ရဟာတွေအကုန်လုံး downline ဖြည်းဖြည်းအချိန်ပေးပြီးတော့ဒီဘဲဘက်ကနေတပီတော့တိုက်လာမယ်တိုက်အလေကောင်ရောက်မယ်ရောက်ပြီးဒီကဒီဘက်ကိုတိုက်မယ်တိုက်ပြီးလို့ရှိရင်အောက်ဘက်ကိုလည်း downline ဆိုအောက်ကနေအပေါ်တပီတော့ဆွဲလာမယ်ဒီဘက်တိုက်မယ်ဒီဘက်တိုက်မယ်အဲ့ဒါတိုက်လို့ပြီးသွားပြီဆိုရင်အပေါ်မျက်နှာပြင်ကိုတိုက်ရမှာဗျာဟုတ်ဘောမျက်နှာပြင်ကတော့အဲဒီပုံမှာပြထားသလိုပဲဒီမျက်နှာပြင်ကိုသွားဝါးတဲ့မျက်နှာပြင်ကိုတိုက်ရမယ်တိုက်ပြီးဘယ်ရာကြံသေးလဲဆိုအတွင်းမျက်နှာပြင်ကြံသေးတယ်ဗျအတွင်းမျက်နှာပြင်လည်းဒီလိုဘယ်တော့မှတန်ရှင်းရေးမလုပ်ဘူးအတွင်းမျက်နှာပြင်ကလည်းအဲ့လိုအပေါ်အောက်တောင်းလိုက်တိုက်တော့မှဟောဖြစ်မယ်သွားတိုက်တာအနည်းဆုံး3မိနစ်က5မိနစ်လောက်ကြာလိမ့်မယ်ဗျတကယ်တကယ်အသီးသန့်တိုက်မယ်ဆိုတော့အများဖြစ်တော့သွားကိုပပပဆိုတိုက်ပြီးတော့ထွေးလိုက်ကြတာအဲ့ဒီဟာကနီးမှန်လမ်းမှန်မဟုတ်ဘူးဗျသွားတွေပို့ပြီးတော့တစ်ခွက်ရောက်တယ်သွားတိုက်မယ်ဆိုစတင်တကျတိုက်ဖို့လိုတယ်သွားတိုက်တာအချိန်ပေးဖို့လိုတယ်အပေါ်အောက်ဒေါင်လိုက်တိုက်တာပိုကောင်းတယ်အဲ့ဒါအရှိမျက်နှာပြင်အနောက်မျက်နှာပြင်နဲ့အပေါ်အောက်တိုက်ရမယ်ကန့်နှက်ဖြတ်မတိုက်ရဘူး
ဒီဝါရဲမြင်းတပင်အေရိယာဆိုလို့ရှိရင်တော့ဒီဝါရဲမြင်းတပင်ကိုတိုက်ဖို့လိုတယ်ဒီမှာပြထားသူပြဒီဘက်ကဒါထောင်လိုက်တိုက်တော့မှာကြာဒီလိုကန့်လန့်တိုက်လိုက်လို့ရှိရင်ဒီကြားထဲမှာရှိတာတွေမပြောင်းနိုင်ဘူးပြနောက်သေးကိုလည်းတိုက်ရမယ်ဒီအပေါ်တွေတိုက်ရမယ်အဲ့တော့သူများနိုင်ငံမှာမပါလို့လေဆိုရှင်ဒီကြားထဲအားတွေအဲ့ဒါတော့မပြောင်းဘူးပြမပါလို့လေဆိုလို့ရှိရင်အချီနေပြအချီကတော့လွယ်တယ်
ဲ့သူများနိုင်ငံကတော့အဲ့လိုမျိုးအချီဟောဖြစ်မှာဆိုလို့ဒီလိုမျိုးလေးတွေထားတယ် flock လို့ခေါ်တာပေါ့ဗျာနော်သွားဟိုဟာလုပ်တယ်တချို့ကြတော့လေဒီသွားလေးကိုထိုးတဲ့ဟိုဟာလေးတွေလုပ်တယ်ဗျာသွားလေးကိုထိုးတဲ့ brush သေးသေးလေးတွေရှိတယ်အဲ့ဒါနဲ့သွားလေးကိုတန်ရှင်းရေးလုပ်တာပေါ့ဗျာနော်အဲ့တော့သွားတိုက်မယ်လိုအပ်လို့ရှိရင်သွားလေးကိုအချီနဲ့တန်ရှင်းရေးလုပ်မယ်ဘာမှလည်းဈေးမကြည့်ဘူးဘာမှလည်းပို့မကုန်ဘူးအချီတစ်လုံးဆိုရှင်တစ်နှစ်လောက်အသုံးလို့ရတယ်အချစ်တလုံးဆိုရင်သွားအများကြီးတန်ရှင်းရေးကောင်းသွားတယ်အနတ်သက်တည်းလည်းကောင်းမှာအဲ့ဒါထည့်ပြီးတော့အရှိအနောက်ဆွဲလိုက်လို့ရှိရင်လည်းသွားတဲ့ကကြီးတွေကထွက်လာမှာပဲနော်လက်တစ်ဖက်နဲ့ဒီလိုကိုင်းကိုင်းပြီးတော့သွားကိုဒီလိုဒီလိုဆွဲတယ်ဆိုလို့ရှိရင်အဲပို့ပြီးတော့ကျမ်းမာရင်းနေညွတ်တယ်ပြီးပလုတ်ချင်းလိုက်လို့ရှိရင်မကောင်းတာတွေထွက်သွားမှာပဲနော်အဖြစ်များတာတော့သွားပိုးစားတယ်သွားကြိုက်တယ်သွားကျင်တယ်တော့ပုံမှန်သွားတိုက်ပြင်ကောင်းတယ်သွားတိုက်တန်နေလေဖြစ်နိုင်ရင်3လတကြိမ်လဲ6လတကြိမ်လဲသွားတိုက်တန်ဖွာသွားပြီဆိုရင်လဲတင်တယ်သွားတိုက်စေးနဲ့သွားတိုက်တန်3လပူပြီးတော့ကောင်းတယ်တပည့်တို့ငငယ်ရတော့ဘာမှနားမလဲတော့မီးသွေးတို့စားတို့နဲ့ပဲတိုင်းတိုက်တယ်တုတ်ချောင်းနေနဲ့ဟိုလုတ်တယ်အဲ့ဒါသွားအများကြီးနာတော့ဗျမီးသွေးတွေမှလည်းပါတဲ့ဓာတ်တွေကဟိုဖြစ်တယ်သူတို့3လတောင်မှသွားတိုက်စေးတောင်မှတချို့စေးအပြင်းတွေဆိုသူတို့ပေးမစုံဒီသွားရဲ့ကြွေလာတွေထိမှဆိုတော့ fluoride ပါတာတော့မှကန့်သက်ထားတယ်ဆိုတော့ဟိုသွားတိုက်စေးတောင်မှတိတ်အပြင်းနာကိုမတုံခိုင်းပြီးတော့စားတို့ဘာလို့ဆိုရင်သုံးလိုက်ရင်အငန်တက်တည်းခန္ဓာကိုယ်ရဲ့ရောက်သွားမယ်။တဖုံးရဲ့အပေါ်ကကျွေသွားလာပြီးပျက်စီးသွားမယ်။မီးသွေးနဲ့တုံးနေတဲ့ဒီတိုင်းပဲပေါ့နော်။အမားနဲ့ထိုးနေတဲ့အဲ့ဒါကြီးပျက်စီးသွားမှာပေါ့နော်။နောက်အိပ်ယာထားတဲ့အခြေအနေညအိပ်ယာဝင်လောက်ရမယ်။နောက်ကြားထဲမှာသွားမတိုက်နိုင်ဘူးဆိုရင်အချိုးပွဲတို့အစာစားပြီးရင်ပလုတ်ကျင်းရမှာဗျ။ပလုတ်ကျင်းပြီးတော့ပလုတ်ကျင်းရတဲ့ဟာကိုယ်ပစက်တဲ့ဟာပဲဆိုမြိုချလိုက်လို့ရတယ်ဗျ။ဒါမှမဟုတ်လေတနည်းနည်းအားကိုအဲထွေးလိုက်မယ်ဆိုတော့ရတယ်။အမားတဲ့အစာတော့ဆိုတတ်နေတော့ရှောင်ဖို့လိုတယ်။တပည့်တို့ငငယ်ငယ်ကမသိတော့အမားဓာတ်လေးတန်အားဝါတာဗျ။ဒီပန်းကြီးတွေကလည်းလူပဲကြိုက်တယ်မာတကာကြီးလည်းကြိုက်တယ်ဆိုရွှေသားရှေ့သွားတွေလည်းအကုန်ကြွကုန်တယ်ဆိုတော့တန်းတန်းတော့မာတဲ့ဟာတွေကရှောင်းတာကောင်းတယ်ဗျဟိုတရုတ်ပညာရှင်ကြီးအဲ့ Confucius ဆိုတာသူတည်တဲ့အခါကျတော့သူအခေါင်းကိုပြင်ထားတာအခေါင်းပြင်ထားပြီးတော့သူ့ရဲ့တပည့်တွေဒုတိယသူ့ရဲ့လက်ထောက်ရှိတာဗောနော်တပည့်တွေအကုန်လုံးဗဇက်သေးကိုစမ်းခိုင်းတယ်တဲ့စမ်းခိုင်းတဲ့အခါကျတော့ဘာတွေ့လဲဆိုဘာမှမတွေ့ဘူးတဲ့ရီချာစမ်းမအောင်ဆိုတော့ရှာတွေ့တယ်ဗောနော်အဲ့တော့အသက်ကြီးတဲ့ခါသွားရမှာရှိတော့ဘူးရှာရတော့ရှိတယ်ဆိုတော့မာတဲ့ဟာတွေကကြာလို့ရှိရင်သူပြောချင်တာမခံနိုင်ဘူးပေါ့နော်ပြုတ်ပြုတ်ပြောင်ပြောင်နဲ့ရှိတဲ့ဟာတွေကရေရှည်မှာခံနိုင်တယ်ပေါ့နော်ပြုတ်ပြုတ်ပြောင်ပြောင်ရှိတဲ့ဟာသူကအရသာလည်းခံသေးတယ်နော်ပြုတ်ပြုတ်ပြောင်တဲ့သွားတွေကတော့မာတယ်ဘာဖြစ်ဖြစ်ရှေ့ရနေပြီးတော့တွန်းလိုက်တိုက်လိုက်ကြိုက်လိုက်ဆိုတော့သွားတွေကကြာကြာမခံဘူးရှာရတော့သေတဲ့အထိရှိတယ်ဗျရှာမကောင်းတဲ့လူတွေကတော့တယောက်မှမရှိဘူးသေတဲ့အထိသွားရတော့တပည့်တော်တွေကအခုရှုပ်သိပ်မရှိတော့ဘူးဗျအဲ့တော့အဲ့မာတဲ့ဟာဆိုရင်တက်နေတော့ရှောင်းတာကောင်းတယ်အသီးပါဆိုရင်အဲ့လိုငယ်တုန်းကတော့ငယ်တုန်းနဲ့ပြသွားအထိတာဗျတန်းတန်းသောသွားကိုညှာမယ်မာတဲ့ဟာဆိုလို့ရှိရင်တန်းတန်းသောခွဲစိတ်ပြီးစားတာပိုကောင်းတယ်ကြံတို့ပဲကြီးလော်တို့တအားမာတာတွေရှောင်ဖို့ကောင်းတယ်ဗျာနော်နောက်သွားမတိုက်ဘူးဆိုလို့ရှိရင်ခုနစားတို့မီးစုတို့နဲ့တိုက်ရင်ရွှေကတော့အကုန်ကြတက်တာမယ်ပေါ့နော်အကုန်ကြတက်တာမယ်တကားတွေလည်းဟိုကဒုက္ခမများအောင်လို့ဆိုချွတ်တန်ကားတွေကတော့သွားတဲ့တန်တိတ်မသုံးကြဘူးတကားတွေကိုညှာတဲ့အနေနဲ့စားတို့တိုက်တယ်အဲ့တော့ဘလောက်လောက်ကုန်မလဲဆိုသွားလိုက်တန်3လတခါ4လတခါလဲမယ်ဆိုတစ်နှစ်ကို3ချောင်းလောက်လဲမှာပေါ့နော်သွားလိုက်စေးဘူးကလည်းတစ်နှစ်ကို3ဘူးလောက်ပဲကုန်မှာအဲ့တော့တစ်နှစ်လုံးအတွက်ကုန်ကြစိကတော့အများဆုံးမှသူ2000လောက်ပဲရှိမှာဗျာနော်အဲ့တော့9နှစ်ဆိုလို့ရှိရင်ဒီသွားနဲ့ပတ်သက်လို့3သိန်းလောက်ကုန်မှာသွားစည်းကမ်းသွားရမယ်ဆိုရင်သွားနှုတ်လို့ရှိရင်တော့သူက3သိန်းက2သိန်းလောက်ကုန်မှာဗျာသွားနှုတ်ရတယ်ဆိုလို့ရှိရင်သွားဆက်ရမယ်ဆိုလို့ရှိရင်အဲ3သိန်းလောက်ကုန်မှာဗျာသွားမြစ် implant ဆိုအခုနောက်ပိုင်းလာတယ်သွားကိုအထဲကိုဝက်ဥနဲ့စုပ်ပြီးတော့အယိုးဖောက်ပြီးတော့ဝက်ဥနဲ့မူလီနဲ့ကြက်တဲ့မျိုးသွားကိုမနှုတ်တော့ဘဲနဲ့အဲ့ဒီထဲကို implant လုပ်တော့အစားထိုးတာပေါ့ဗျာအသေးအစားထိုးဆိုလို့ကြောက်ကက်အစားဆိုလို့သွားကိုလည်းသူအစားထိုးတယ်အဲ့ဒါလုပ်မယ်ဆိုရင်သိန်း30ရာနဲ့80လောက်ထိကုန်နိုင်တယ်ဆိုတော့ငကိုတွေကသွားတိုက်စီးကိုသုံးပြီးတော့သွားကိုချမ်းမာကြီးဟိုကောင်းအောင်လုပ်ထားတာပို့ပြီးတော့ကောင်းတော့သွားစီးကန်းရှင်တခါတည်းနဲ့ဘယ်တော့မှမပြီးဘူးဗျာအနည်းဆုံး6ကျင်ရာနဲ့7ကျင်လောက်သွားခဏခဏသွားရတယ်ဆိုတော့သွားစီးကန်းကိုမသွားကျင်ဘူးဆိုရင်စတဲ့ကသွားကိုဂရုစိုက်ထားမှရမှာဗျာနော်ဟုတ်သွားတချောင်းမရှိတော့ဘူးဆိုလို့ရှိရင်သူကစားရတာအဆင်မပြေတော့ဘူးဗျ။ဘွားလို့လည်းမကောင်းတော့ဘူး။ဒီသွားတချောင်းမရှိလို့ရှိရင်ဒ
ီတိုင်နေလို့ပဲဗျတွားတွေကျဲလာတယ်ဗျကျဲလာတယ်ရိုင်လာတယ်စကားပြောလို့ရှိရင်မပြီးတော့ဘူးနောက်အပေါ်ကတွားရှီကြတာရှီကြတော့အစာဝါတာခက်လာတယ်တွားမရှိတော့ဘူးဆိုလို့ရှိရင်အဖိုးကြီးတွားအဖိုးကြီးဆိုရင်စကားပြောတာမပြီးတော့ဘူးအန်လိုပဲဖြစ်လာနော်တွားကြောင့်စိတ်အနှောက်အယှက်ဖြစ်ရတယ်တွားကျိုးနေတယ်ဆိုရှင်လူရှိသူရှိမှလည်းပါဇက်ကိုကြည်ကြည်မဟရေးဘူးပေါ့နော်ဆိုကိုယ့်ရဲ့ယုံကြည်မှုကလည်းပျောက်သွားတော့တွားကိုတတ်နိုင်တော့ဂရုစိုက်ရမယ်တတိယတော့လူအားနေတဲ့အချိန်မှာအည်ပြားဂရုစိုက်တာတတိယတော့လူအားနေတယ်တွားကိုဂရုစိုက်တာအားနေတယ်ဗျာတွားကတီချာဂရုစိုက်တင်တယ်ဘာမှလည်းပတ်စံမကုန်ဘူးဗျာဒီတွားတိုက်စီမနေ့တခါညတခါသုံးုံနဲ့ဒီခုနအချစ်ဂျိုးလေးသုံးုံနဲ့တင်တွားရဲ့ကျမ်းမာရေးကိုအများကြီးတတိယတော့လူစောင့်ရှောက်နေတယ်ဗျာမကြီးစီးတယ်ဆိုတတိယတော့လူငယ်ငယ်တုန်းကဒီလိုပဲအရသာလည်းမရှိဘူးဘာမှလည်းအကျိုးမရှိဘူးတို့ဝါးစားတာပဲဗျာနော်ကြံပန်းကင်ဆိုလေဝါတာဗျပါတဲ့ဟာလေးကဘာမှမပါဘူးကြံရည်လေးကနည်းနည်းလေးပဲကြံရည်တောက်လိုက်တာမှနည်းနည်းအကျိုးရှိဦးမယ်အဖက်တီးပဲမကောင်းတဲ့အဖြစ်ပဲကြီးတော်ဆိုလေတပည့်တော်တို့မိုင်းဝါတာပဲဗျညီပဲဆိုလေဝါတော့မာတဲ့ဟာလေးတော့တတ်နိုင်သလောက်နည်းနည်းလျှော့တာကောင်းတယ်ဗျအဲခုနပြောတဲ့ဒီသွားကြားလေးကိုထုတ်ထိုးတဲ့ brush သေးသေးလေးတွေဗျဝယ်လို့ရတယ်ဗျဒီကုံတိုက်တွေမှာဝယ်လို့ရတယ် city mat တွေမှာဝယ်လို့ရတယ်အဲ့ဒါတွေတခါဆိုလို့ရှိရင်တစ်လလောက်ခံတယ်ဗျသုံးသုံးပြီးလို့ရှိရင်အဲ့ဒါလေးရေးစေးရေးစေးပြီးတော့အစွလေးပါပါတယ်ခကြီးတွေသွားလို့ရှိရင်တော်တော်လေးအဆင်ပြေတယ်ဗျာတချို့ကတော့အချစ်ဂျူးလေးစောင်းထားတယ်အချစ်ဂျူးတချို့ကဘူးလေးနဲ့လည်းလာတာရှိတယ်တချို့ကအချစ်ဂျူးအချစ်အလုံးလိုက်ကြီးလူအများရှိတော့မစောင်းညင်ကြဘူးဗျာတချို့ကလေအချစ်အလူအခွေလေးတွေဘူးနဲ့လာတာရှိတယ်တချို့ကအဲ့ဒါတွေစောင်းကြတယ်အဲ့တော့ဒီဘက်ပုံမှာတော့သွားကြတဲ့ဟို brush နဲ့ထိုးတာဗျာ brush နဲ့ထိုးလို့ရှိရင်ကြားထဲကမကောင်းတာတွေထွက်တော့မှာဗျာအဲ့တော့သွားနဲ့ပတ်သက်တဲ့ဘူးသူတော်လေးတပည့်တော်လူအများကြီးလေ့လာဖို့လိုသေးတာဗျာနောက်ဒီမှာတော့သွားကို implant လုပ်တာဗျာဒီအောက်ကအယိုးကိုခွဲလိုက်တယ်ခွဲပြီးတော့တော့လှီးထုတ်ပလိုက်တယ်တတိယတော့ဆိုလှုပ်ထားရတယ်ဗျာခုတတိမပြီးသေးဘူးဗျာရှစ်ခေါက်လောက်ရှိပြီနာတာလဲတော်တော်ကိုခံရတယ်ဗျာအဲ့ဒါပြီးတဲ့ခါကျသူကတသက်လုံးခံနေပြောတာတတိယတော့တစ်နှစ်နေပဲကျိုးထွက်သွားတာကျိုးတော့ခါခုပြန်လှုပ်ရတယ်ပြန်လှုပ်တော့ပို့ဆိုးတာဒီကောင်ကြီးကိုတတိယတော့ပြန်အခွဲခံရတာဗျာဒီအောက်အခွဲခံရတယ်အထဲမှာဝင်နေဝဲဥကိုတတိယတော့အထုတ်ခံရတယ်ဗျာအဲ့တော့ तू ကပထမဘာလုပ်လဲဆိုမကောင်းဒီမှာတတိယတော့သွားမရှိတော့ဒီသွားကိုဒီနေရာကို तू က clean လုပ်လိုက်တယ်ဒီအထိတန်ရှင်းရေးလုပ်လိုက်တယ်ပြီးတော့မှဒီအထဲကိုတိုင်ဆိုင်တယ်တိုင်ဆိုင်ပြီးတော့ဒီတိုင်အလေကောက်မှာအခေါင်းပေါက်ပါတယ်အခေါင်းကနေဝက်ဥစွတ်ပြီးတော့အပေါ်မှာသွားတခါတည်းပါလာတယ်ဒီသွားက10နှစ်လောက်ခံတယ်လို့ပြောတယ်ဗျာအဲ့တော့တတိယတော့တစ်နှစ်နဲ့တော့ကျိုးသွားတော့အခုတခါပြန်လုပ်နေရတော့ဆိုတော့တဘာဝအတိုင်းတော့ဘလို့မှမကောင်းနိုင်ဘူးဗျာအခုနောက်ပိုင်းတော့သွားကိုနှုတ်တာတဲ့ဆာလို့ရှိရင် implant ကခစ်ဆားလာတာဗျာနော် implant လုပ်ထားတယ်ဆိုလို့ရှိရင်ဒီအယိုးမှာမြင်ရမှာဗျာနော်ဒါသွားကိုဓာတ်မှန်ရိုက်တာဗျာဒီလိုတော့သွားကိုကျမ်းမာတယ်အောင်မိတာရိုက်ကြည့်လို့ရှင်ဗျာသွားမှာဂျိုးကန်တာဒီအများကြီးပဲဗျာအဲ့ဒါကြီးက scaling လုပ်အောင်ဗျာ6လတခါတစ်နှစ်တခါတော့သွားဆရာနဲ့ပြပြီးတော့အဲ့ဒီမကောင်းတဲ့ဂျိုးတွေကိုထုတ်ပြရမှာဒီလိုလေအဲ့သွားကျမ်းမာကြီးကမလုပ်ဖြစ်ကြဘူးမျက်စိဆိုလေတစ်နှစ်တခါတော့စစ်တင်တယ်သွားကလည်း6လတခါတော့စစ်တင်တယ်အဲ့လိုမှမလုပ်သင့်ဘူးဆိုတော့သွားကျမ်းမာကြီးကိုကိုယ့်အကူပဲတေချာတန်ရှင်းရေးလုပ် brush တွေပါတယ်လုပ်အောင်ပါတကယ်ရိုက်ကြည့်တယ်ဆိုလို့ရှင်ဗျာသွားမှာဒီအခေါင်းပေါက်တွေလည်းအများကြီးပဲဗျာဂျိုးတက်တာတို့ပါလို့အဲ့ဒါကြီးကအတမှန်နဲ့တပည့်တော်တို့မသိနိုင်ဘူးဗျာနော်။နောက်တချို့တွေဆိုရင်တွားတွေကျဲကုန်နေ၊ရိုင်ကုန်နေ၊အပေါက်တွေဖြစ်ကုန်နေ။ဒါဘလို့မှစားဖို့အဆင်မပြေတော့ဘူးဗျာ။အဲစားဖို့အဆင်မပြေလို့ရှိရင်အာဟာရလည်းဖြည်းဖြည်းချို့တက်လာမယ်။စားရတာလည်းအရသာမရှိတော့ဘူး။တွားတကယ်နာလို့ရှိရင်ဘာမှကိုဂယုမဆိုင်နိုင်တော့ဗျာ။တွားနာလို့ရှိရင်ခေါင်းလေးကိုက်တယ်၊မစားလည်းမစားနိုင်ဘူး။ကျန်နာလည်းဘာမှမလုပ်နိုင်တော့ဘူး။တွားကျမ်းမာကြီးကိုတပည့်တော်တို့အလေးထားဖို့လိုပါတယ်ဗျာ။နော်အစာရင်ဦးနှောင်းကြောင့်နဲ့ပတ်သက်လို့ဘာပြဿနာတွေအရေးကြီးတာရှိတယ်ဆိုရင်လူတစ်ယောက်ကသွေးအံမယ်ဝင်းအမဲတွေသွားမယ်နေ့စဉ်ရက်ဆက်၅ရက်တစ်ပတ်တောက်လျှောက်အံနေမယ်အစာမျိုးရတာခက်လာတယ်မျိုးလို့မရဘူးအောက်ကိုမကျဘူးကိုယ်လေးရင်တိတိတသာကျပိန်သွားမယ်နောက်ဘိုက်ထဲမှာအလုံးຫນွယ်စမ်းမိတယ်နောက်လူကသွေးအားနည်းလာတယ်ဆိုတော့ဒါအစာရင်ဦးနှောင်းကြောင့်မှာယောဂတစ်ခုခုရှိနေပြီပေါ့နော်ဆိုတော့ဂယုပြုရမှာတော့အဲ့လိုလူတွေကအစာရင်ပိုးရှိလားမရှိလားရှာသင့်တယ်အစာရင်ပိုးကလည်းတပည့်တော်ဆိုင်လေးပေးထားပါလေဗျဆိုင်လေးပေးထားတော့အဲ့ထဲမှာဒီလိုအရှင်ပြားတို့အသေးစိတ်ဖတ်နိုင်ပါလေဗျအစာရင်ပိုးရှိမရှိလဲအဲစစ်ဆေးဖို့လိုတယ်နော်အကိုက်ခဲပြောက်ဆေးပေါ့ပါရာစီတမောကလွယ်လို့ကျန်တဲ့အကိုက်ခဲပြောက်ဆေးတွေအစာရင်ကိုထိပါလေဗျသွေးကျဲဆေးတွေပေါ့နှလုံးယောဂဖြစ်တဲ့ခါကျတော့ aspirin ပါတဲ့သွေးကျဲဆေးတွေတိုက်တယ်တိုက်လို့ရှိရင်လည်းအစာရင်ယောဂပိုးဖြစ်ပါလေဗျအစာရင်ယောဂပိုးကဒုက္ခပေးတာဗျအဲ့တော့ခန္ဓာကိုယ်ထဲမှာဒီအစာရင်ယောဂပိုးကြောင့်အစာရင်ဖြစ်တယ်ဆိုတော့ဒီလိုသိမသိဘူးဗျအရင်တော့အစာရင်ဖြစ်တယ်ဆိုလို့ရှိရင်ဒီလိုပဲအစာကြည်သေးတို့ဂျဲလမက်တို့ဆော်ဒါမက်တို့အဲ့လိုပေးလိုက်တယ်အစာရင်ယောဂပိုးကြောင့်မို့လို့နောက်ပိုင်းကျတော့အစာရင်ယောဂဖြစ်တယ်ဆိုတာသိတယ်အစာရင်ယောဂပိုးကြောင့်ကတပည့်တော်အစာရည်လေးတပည့်တော်အရှင်ပြားတို့ဝေထားပါတယ်အစာရင်ယောဂပိုးရှိတယ်ဆိုတာတပည့်တော်သိကိုမသိတာဗျဒီတိုင်းပဲဆရာဝန်တွေကုနာသိတာမှဒီ1980လောက်ကမှအစာရင်ယောဂပိုးဆိုတာ
ရှိတယ်ရှိတယ်ပိုးကြောင့်မို့လို့ယောဂဖြစ်တာပေါ့နော်အဲ့တော့ဆက်ဆက်တွေ့တဲ့ဆရာဝန်နှစ်ယောက်ဆိုရင်သူကယုံတော့မယုံဘူးဒီဆရာဝန်နှစ်ကယူမြန်ယူနေပြီလားမသိဘူးပေါ့နော်အဲ့တော့အခုနောက်ပိုင်းတော့အဆိုင်ယောဂပိုးကြောင့်တိတော့အဆိုင်ဖြစ်ပြီဆိုဆိုယောဂပိုးကိုတခြားရှာတယ်ကုတယ်ကောင်းသွားတာပေါ့နော်တခြားလေးလာကြည့်လိုက်တဲ့ခါကျတော့အဆိုင်ယောဂပိုးကဒီအီချစ်ကရုပ်အလောင်းတွေမမ်မီတွေထဲမှာလွန်ခဲ့တဲ့နှစ်ပေါင်း1000နဲ့ရှိတယ်အဲ့တပည့်တော်တို့မသိဘူးပေါ့ဗျာနော်နောက်တစ်ခါဟိုရေခဲရက်မှာရှိတဲ့အေးခဲတဲ့အဲနှင်းနဲ့အဲဒီမှာခဲနေတဲ့ရုပ်လောင်းတွေမှာရှာကြည့်တော့လွန်ခဲ့တဲ့နှစ်ပေါင်း6000ကျော်လောက်ကအဲလူခန္ဓာကိုယ်ထဲမှာလဲဒီအဆိုင်ယောဂပိုးဆိုရှိတယ်တပည့်တော်တို့သိတာ1980ကျော်မှာစသိတာဗောနော်အဲ့တော့တချို့အရာတွေကတပည့်တော်ပြောချင်တာအခုမှသိပြီမယ်ဆိုပေမဲ့အရင်တုန်းကရှိနေတယ်တို့တို့မသိသေးတာဗောနော်တော့အရင်ဆုံးနဲ့ကရှိနေတာတပည့်တော်တို့မသိသေးတဲ့အတွက်တရားကိုမမှန်ဘူးလို့ပြောရတာတော်တော်လေးခက်တယ်ပေါ့နော်တချို့အရာတွေကတပည့်တော်တို့မသိသေးတာတွေအများကြီးရှိတာဗျအဆိုင်ပိုးဆိုတာတော့မှသိပ္ပံပညာနဲ့ရှာတာခန္ဓာကိုယ်ထဲမှာလွန်ခဲ့တဲ့နှစ်ပေါင်း6000နဲ့ကရှိနေတဲ့ပိုးကိုလွန်ခဲ့တဲ့အနှစ်30လောက်ကမှတပည့်တော်တို့ရှာလို့တွေ့တယ်ဆိုတော့တချို့အရာတွေမှာသိပ္ပံပညာနဲ့ပြောမယ်ဆိုလို့ရှိရင်တချို့အရာတွေကနည်းနည်းလေးမယုံနိုင်ကြတာတွေရှိတာပေါ့ဗျာနော်အခုတော့တို့ဒီအဆိုင်ပိုးကိုတို့လက်ခံနေယုံကြည်သွားတာပေါ့ဗျာနော်နောက်တစ်ခုကတော့မျက်စိနာတဲ့ဟာပါဗျမျက်စိနာတော့အဖြစ်များတဲ့ခါကျတော့တယောက်တယောက်ကူးဆက်တာပါဗျအရန်ကူးဆက်မြန်နေနှစ်ရက်သုံးရက်ဆိုပျောက်သွားတယ်အဖြစ်တယ်ဆိုလို့ရှိရင်မျက်မှန်တထိုင်းရင်ကောင်းတယ်သီးသန့်ခွဲနေတာကောင်းတယ်အများကိုမကူးအောင်လို့လက်ကိုသီးရှာစေနောက်အဲ့ဒီပုံကုန်နေဆိုရင်တတ်နိုင်သောနီးကမနေနဲ့ထိပြီးပြုပြီးတယ်ဆိုလို့ရှိရင်လက်ကိုစက်ပြားနဲ့သီးရှာစေအဲ့ဒါဆိုလို့ရှိရင်ကူးဆက်နိုင်မှုခဲရင်တယ်နောက်ဖြစ်တယ်ဆိုလို့ရှိရင်ဘာမှစေအထူးထွေမလို့မျက်ရည်တူလို့ခေါ်တဲ့ artificial teeth ဆိုတဲ့မျက်စင်းလေးတွေရှိတယ်။မျက်ရည်အထူးအစည်းဆိုင်တွေမှာဝယ်လို့ရတယ်ဗျ။အဲ့ဒါကိုတနေ့ကို5ချိန်6ချိန်7ချိန်လောက်ခတ်ပြီးရင်ဒီက2ရက်3ရက်လောက်ဆိုရင်တက်တာသွားတော့ရှားတယ်မျက်ခွန်ညှို့လာတဲ့ခါကျတော့ဆက်ရှိကျမ်းမာသာနေနိုင်ဖို့ဆိုလို့ရှိရင်အိတ်တဲ့အချိန်မှန်ဖို့လိုတယ်။အေးရေးဝါးဝါးအိတ်ဖို့လိုတယ်။တကူရည်တန်ရှင်းလိုတယ်။နောက်ဒီလိုလို့ရှိမှကိုဗစ်ပြီးတဲ့ကဘာတွေဖြစ်လာလဲဆိုလို့ရှိရင်ဖြည့်ဆက်စာတို့အားစည်းတွေကိုအရန်တောက်ကြတာဗျ။ဖြစ်ဆက်စာကတကယ်တကယ်ကတကယ်ကိုနေမကောင်းတဲ့လူတွေအသက်ကြီးတဲ့လူတွေဂီလာနာတွေပဲလို့တော့တာမန်ပုံကိုတွေကဖြစ်ဆက်စာမလို့ပါဘူးဗျနောက်တစ်ခုကတော့အားစည်းတွေပေါ့ဗျကိုဗစ်ဖြစ်တဲ့ခါကျတော့အားစည်းတွေကိုအရန်ပြင်းတာတွေပေးကြတယ်ဗျဗီတာမင် C ဆိုလဲ1000လောက်ပေးတယ်အဲဂျန်တဲ့ဟာတွေလဲအဲ့လောက်အများကြီးပေးတော့အားစည်းကအများကြီးတောက်တော့ခန္ဓာကိုယ်ထိခိုက်တယ်ဗျကြောက်ကက်ကပဲပါသွားတယ်ခန္ဓာကိုယ်တဲ့ဘာမှမထိရဘူးတနည်းတော်လိုအပ်တဲ့ဟာတော့တပည့်တော်တို့အာဟာရမျှတအောင်စားလို့ရှိရင်နေကောင်းနေတဲ့လူတယောက်မှတော့အားစည်းရမလို့အားစည်းတော်တို့စေးတွေတောက်မယ်ဆိုလို့ရှိရင်ဒကာတွေကတ်တဲ့ခါကျလို့ရှိရင်တခြားနားလေတဲ့ဆရာဝန်ကိုတိုင်ပြီးဒကာတွေကတော့သူအကောင်းဆုံးဆိုတာကတ်တာပဲဗျအားစည်းဆိုလေအကောင်းဆုံးပြင်အားအပြင်းဆုံးအမေရိကလာတဲ့ဟာ UK ကလာတဲ့ဟာဆရာတော်တွေတန်ဃာတော်တွေကတ်တာပေါ့နော်ဒါပေမဲ့စေးကပြင်းတိုင်းကောင်းသလားဆိုပြင်းတိုင်းလည်းမကောင်းဘူးပေါ့ဗျာနော်စေးတိုင်းရောတောက်ဖို့လိုလားဆိုစေးတိုင်းကလည်းတောက်ဖို့မလိုဘူးဗျအဲ့စေးတောက်မယ်အားစည်းတောက်မယ်ဆိုရင်လိုလားမလိုလားနောက်အားဘလောက်ပါလဲကို့မှာဘာယောဂရှိလဲဆရာဝန်နဲ့တိုင်ပြီးတောက်တာပူကောင်းပါလေဗျ။သူအားစည်းတွေကများများတောင်းရင်ခန္ဓာကိုယ်မှာဆိုးကျိုးရှိပါလေဗျ။နောက်အသုံးဆောင်တွေကိုတောင်းတယောက်မျှပြီးတော့သုံးတာ၊ရှဲလုပ်ပြီးသုံးတာမကောင်းဘူးဗျ။ဥပမာတစ်ခါသုံးဖြစ်မဲ့ဟိုစာအုပ်တွေမျှသုံးတာဒါကိစ္စမရှိဘူး။တင်တုံးသားတို့၊သွားတိုက်တန်တို့၊လက်သေးညှက်တို့၊မုတ်ဆက်ရိတ်သားတို့အဲ့ဒါတွေကဖြစ်နိုင်လို့ရှိရင်သီးသန့်သုံးတာကောင်းတယ်။နောက်အဝတ်အစားတွေလည်းတောင်းတဲ့တယောက်ရောလျှော်တာကလည်းအခက်အခဲရှိတယ်။ဖြစ်နိုင်သီးသန့်လျှော်ရမယ်။ရောလျှော်မယ်ဆိုတဲ့တရားသူအချိန်တိုင်းတသက်ရဲ့လျှော်ဖို့လိုတယ်သတ်မှတ်တဲ့အချိန်တိုင်းဆက်ပြန်တဲ့တရားစိန်ရည်နဲ့တရားစိန်တရားနေပူလှမ်းပြီးမှလို့လိုတယ်နောက်အိတ်တဲ့နေရာတို့ထိုင်နေနေရာလည်းသန့်ရှင်းထားဖို့လိုတယ်နောက်ကိုယ်ပတ်ဝန်းကျင်ကိုလည်းတန်ရှင်းလုပ်ဖို့လိုတယ်အဲ့ဒါမှပဲပတ်ဝန်းကျင်တန်ရှင်းပတ်ဝန်းကျင်မကောင်းရင်တော့တပည့်တော်လည်းနေရတာအဆင်မပြေနိုင်ဘူးဗျာနောက်ပတ်ဝန်းကျင်ကောင်းဖို့ဆိုပတ်ဝန်းကျင်တန်ရှင်းဖို့လိုတယ်ရေမိုးအောင်လုပ်ဖို့လိုတယ်စီကံမဲ့အမှိုက်တွေတွေ့လို့ရှိရင်တန်ခါတွေကမပြစ်ကြဘူးတချို့ပြစ်သွားတယ်တိမ်မှုလိုတယ်စီကံမဲ့ဒရီထွေးတာကွန်းထွေးတာတွေလုပ်ဖို့လိုဘူးအမိုက်တွေကိုဖြစ်နိုင်လို့ရှိရင်မီးမရှို့ပဲနဲ့ဂျင်တူဂျင်တူပြီးတော့မြေဩဇာလုပ်လို့ရှိရင်ပို့ပြီးတော့ကောင်းပါတယ်။နောက်ကိုလက်လှုပ်ရှားလှုပ်ရှားရင်းရတယ်ကျမ်းမာရေကိုကောင်းတယ်ဗျာ။တန်ဃာတော်တွေနဲ့ကတော့တီးတန့်ကိုလက်လှုပ်ရှားလှုပ်တာကဝီနီးနဲ့မညီဘူးဆိုဇင်းညံလျှောက်တာအကောင်းဆုံးပါဗျာ။ဇင်းညံလျှောက်တယ်ဆိုလို့ရှိရင်ခန္ဓာကိုယ်ကတနည်းတည်းတော့လှုပ်ရှားပေးမှာဗျာ။မလှုပ်ရှားဘူးဆိုလို့ရှိရင်လည်းခန္ဓာကိုယ်ကသွေးသားမညီညွတ်တော့ဘူး။နောက်တန်ရှင်းရေးလှုပ်တယ်။ကျောင်းထဲမှာအဲ့ဒါဆိုလေကောင်းတာဗျာနော်။မျက်နှာတက်တာကတော့ညိုက်ခန်းကြီးမှာတော့မျက်နှာသိဖို့လိုသူခြေထောက်လည်းဆေးဖို့လိုတယ်ဗျဒီတိုင်းပဲအိပ်ရအောင်မဆိုခြေထောက်မှာပိုးတွေပါမယ်အဲ့ဒီကနေကိုယ့်ရဲ့အိပ်တဲ့နေရာကိုဖြစ်မယ်ဆိုတော့ညိုက်ခန်းကြီးမှာမျက်နှာသိဖို့လိုဆိုခြေထောက်လည်းဆေးဖို့လိုတယ်ဗျခြေထောက်ဆေးမှာပဲအထက်ကကြီးတွေလည်းအကုန်ကုန်သွားမယ်တော့ခြေထောက်ဆေးတဲ့အခါလဲ
သေချာခြေသေးထဲမှာရှိတဲ့ဟာတွေခြေကြားထဲမှာရှိတဲ့ဟာတွေခြေအောက်မှာရှိတဲ့ဟာဒီချာစီးတော့မှဒီခြေတော့ကတန်တန်ရှင်းရှင်းဖြစ်သွားမှာပြန်เนาะအဲ့ဒီခြေတော့လည်းပဲပြီးတော့အဲ့ရလည်းဝင်ပါအောင်အဲ့ရမှာတညာလုံးမကောင်းတဲ့ခြေတော့ကအညစ်ကြေးတွေမပါအောင်လည်းပြုဆက်ရမှာပြီးတော့ညဘက်မျက်နှာတစ်တဲ့အချင်းကိုတော့တပည့်တော်လုပ်ဖို့လိုတယ်အဲအိမ်သားထွက်ရင်လက်ကိုဆက်ပြန်ချာစီးဖို့လိုတယ်အစာမစားခင်လက်ကိုဆက်ပြန်ချာစီးဖို့လိုတယ်ညအိတ်တော်မယ်ဆိုလို့ရှိရင်လက်ကောခြေရောတခြားစီးဖို့လိုပါတယ်ဗျနောက်အိမ်သာသုံးပြီးလို့ရှိရင်ရေတောင်းမှုစက်ကူနဲ့တရားသုံးမှုလို့လေနှာစည်းချောင်းဆိုးလို့ရှိရင်တော့လက်ကင်မွာသုံးဘာမှမရှိဘူးဆိုတော့လက်နဲ့အုပ်ပြီးတော့ချောင်းဆိုးဖို့လို့လေနောက်တကိုရေးတန်ရှင်းလုပ်ဖို့လို့တော့ဗျအဲပုံမှန်ရေချိုးဖို့လို့လေခေါင်းလျှော်ဖို့လို့လေသင်္ကန်းတို့တပတ်တို့အစ်စ်မဟုတ်ဘူးဆိုလို့ရှိရင်တရားလျှော်ဖို့ပြီးတော့သုံးဖို့လို့လေတထည်သေးကိုအကြာကြီးဝတ်တာမကောင်းပါဘူးဗျနောက်အညစ်ကြေးတွေတစ်ခုခုကင်ပြီးတိုင်းလက်ကိုဆက်ပြန်တရားစီးရမယ်သွားချမ်းမာရည်တပည့်တော်တို့အားနေပါတယ်ဗျအဲ့ဒါအားနေတာဂူးဆိုင်ဖို့လို့တယ်တပည့်တော်ကိုယ်တိုင်လည်းသွားချမ်းမာရည်ကိုဘာမှဂူးမဆိုင်ပြီတော့အခုသွားတော်တော်များများအထဲမှာမရှိတော့ဘူးအတူတည်းစိုက်ထားတာတွေဖြစ်တာပါဗျာနော်ငငယ်ရတာဂူးဆိုင်မိမယ်ဆိုလို့ရှိရင်အဲ့လိုဖြစ်မှာမဟုတ်တော့ဘူးဒါပေမဲ့အဲ့ဒီလေကအခုနောင်နာရလို့လည်းဘာမှပြင်လို့မရတော့ဘူးဗျာအရှင်ဖျားတော်တော့ငယ်သေးတယ်အခုသာဂူးဆိုင်မယ်ဆိုရင်သွားရောမျက်လုံးရောအယူရောခါရောအုံနောက်ရောအများကြီးဂူးဆိုင်နေမှာဗျာနော်နောက်အိမ်သာတက်တဲ့ခါသူများတွေကတော့အိမ်သာကိုဘိုးတိုင်းလဲတက်တယ်ဗမာတိုင်းလဲတက်တယ်သူများနိုင်ငံကတော့အနောက်တိုင်းနိုင်ငံနဲ့ဘိုးတိုင်းပဲသုံးတယ်ဘိုးတိုင်းမှာမှအိမ်သာတက်တဲ့ခါမှာမျိုးစုံပဲဗျလက်ဆေးလို့အကျဉ်းကြီးတွေပြီးလို့ရှိရင်ကိုတိုင်းမလုပ်တော့ဘူးခလုတ်ပဲနှိပ်လိုက်တယ်ဒီကနေရေထွက်လာတယ်ရေဘူးကြိုက်ရင်သူကရေဘူးနဲ့ဆေးပြီးမယ်ရေအေးကြိုက်ရင်ရေအေးနဲ့ဆေးပြီးမယ်ပြီးလို့ရှိရင်နောက်ဒီမှာအဲဆိုတာနှိပ်လိုက်လို့ရှိရင်သူလေးနဲ့မှုတ်ပေးတယ်သူတန်ရှင်းလေးလုပ်တယ်ရေမှာလဲလေမှာလဲအေးတာလိုချင်ရတယ်ပူတာလိုချင်လည်းရတယ်နော်အမျိုးသမီးဆိုရရှင်အမျိုးသမီးဟာကိုဆေးပေးတဲ့ဟာလေးရှိတယ်အမျိုးသားဆိုရင်အမျိုးသားဆေးပေးတာရှိတယ်တော့အများကြီးခင်မိလာတဲ့ခါကျတော့အိမ်သားကိုတို့ကဟိုလူတယောက်ကမဖြစ်မနေလိုအပ်တဲ့နေရာလို့သတ်မှတ်လာတာတော့အိမ်သားထဲမှာတက်နိုင်သလောက်တချို့ဆို Wi-Fi တော့တတ်ထားတယ်အိမ်သားတက်နေလို့ရှိရင် email လာရင်အဲ့လိုပြန်တယ်ပြန်ပြီးတော့တချို့ဟာဒီမှာဒီစီးတို့ဝင်းတို့ဆစ်ပေးတဲ့ sensor တွေပါတတ်ထားတယ်စီးသွားတဲ့ flow ကဘယ်လောက်ရှိတယ်ဝင်းသွားရင်စုပ်အုပ်ချက်သားဘယ်လိုညှစ်တယ်ဆိုဗီဒီယိုနဲ့ရိုက်ထားပေးတယ်ရုပ်အိမ်သားတွေပေါ့နော်တို့ဘာခေါ်လဲဆို IT ပေါ့IT နဲ့လုပ်တဲ့အိမ်သားတွေဟိုဖြစ်လာတယ်အိမ်သားအဖုံးဖုံးထားတယ်ကိုမတက်သွားရက်လိုက်တော့မှအိမ်သားဖွင့်ပေးတယ်တချို့မျက်နှာကိုမှတ်ထားပေးတယ်တပည့်လာရရင်မဖွင့်မပေးဘူးအရှင်မယားတပည့်တော့အိမ်သားကိုလာတက်လို့မရဘူးဘာလို့တပည့်တော့မျက်နှာနဲ့ဟိုကလှုပ်ထားတဲ့အခါကျတော့တချို့နိုင်ငံတွေမှာအများကြီးကိုဟိုဖြစ်လာတယ်ဗျအဲ့တော့အိမ်သားတက်တဲ့အခါကျတော့ဗမာတိုင်းထိုင်လို့ရှိရင်တော့တခုကောင်းတာဝင်းသွားရတာအဆင်ပြေတယ်ဗျဝင်းသွားရတာစအိုကျွတ်သားညစ်တာနဲ့ဦးကျွတ်သားရဲ့လမ်းကြောင်းညစ်တာတထိုင်နဲ့ကြတယ်နော်ဗမာတိုင်းထိုင်လို့ရှိရင်ဝင်းချုပ်တဲ့လူတွေတကောင်းတယ်မကောင်းတာကတော့ဒူးနာတာဗျဒူးနာတယ်ကြာကြာထိုင်လို့မရအောင်တို့ရောတော့ဘိုးတိုင်းပဲသုံးကြတယ်အဲ့တော့ဘိုးတိုင်းထိုင်လို့ရှိရင်ဗမာတိုင်းလိုဖြစ်အောင်ရေနောက်တစ်ခါဝင်းချုပ်တဲ့လူနာတွေဆိုတပည့်တော့ဘာလုပ်ခိုင်းလဲဆိုရှင်ဘိုးတိုင်းရှိမှဒီလိုမျိုးခုံလေးတွေဝယ်လို့ရတယ်ဗျအဲ့ဒါလေးကိုဘိုးတိုင်းရှိမှထားလိုက်တယ်အဲ့တော့ပုံမှန်ဆိုလို့ရှိရင်တပည့်တော့ဘိုးတိုင်းဒီလိုထိုင်သွားတာဗျထိုင်သွားတော့ခန္ဓာကိုယ်ကဒီလိုဖြစ်တယ်အဲ့တော့ဝင်းကအောက်ကိုမဆင်းနိုင်ဘူးဗျဒီကြွက်သားကဒီဘက်ကညှက်ထားတာဗမာတိုင်းတို့ထိုင်ပြီးတော့ခြေထောက်ကိုအပေါ်တင်မယ်35 degree ဒီဟာကို angle လုပ်လိုက်တဲ့အခါကျမှဒီကြွက်သားကယော့သွားတယ်ယော့သွားပြီးဝင်းကောင်းကောင်းသွားလို့ရတယ်အဲ့တော့ဗမာတိုင်းဆိုလို့ရှိရင်တော့ဒီလိုပုံစံလေးနဲ့ဝင်းသွားလို့လွယ်တယ်ဘိုးတိုင်းဆိုရင်ခြေထောက်တော့အနာတက်တာတယ်ဝင်းသွားအခက်တယ်အဲ့တော့ခြေထောက်အောက်မှာဒါလေးခံလိုက်လို့ရှိရင်ဝင်းကြီးနဲ့လည်းညီသွားမယ်ဝင်းသွားရတဲ့အခါမှာလည်းအဆင်ပြေသွားမယ်အဲ့တော့အဲ့ဒါလေးတွေကဝယ်လို့ရတယ်ဗျဆိုတော့ဘိုးတိုင်းနေမှာတကယ်လို့အရှင်များတို့ဝင်းသွားရတာခက်တယ်ဟောဖြစ်လို့ရှိရင်ဒီရှေ့မှာခံတဲ့ဟာလေးတွေ plastic နဲ့ဟာလေးတွေလာပါတယ်ဗျအဲ့ဒါကြီးဝယ်မယ်ဆိုရင်အစင်ပြေတော့မှာဗျအဲ့တော့တက်ရှိချမ်းမှာနေထိုင်ဖို့တက်ကတော့လူအများနဲ့နေတဲ့ခါကျတော့တပည့်တော်တို့ကအများကိုကျေးဇူးတင်ဖို့လဲလို့တယ်ဟိုကိုယ်နဲ့သတင်းသုံးတဲ့တန်ခါအချင်းချင်းနဲ့ကျေးဇူးတင်ဖို့လို့တယ်သူတို့ရှိလို့သာကိုယ်လည်းဒီမှာနေနိုင်တာဒကာတွေအကြောင်းနေနိုင်တာအရှင်ဖျားတို့ရှိလို့လဲတပည့်တော်တို့သာသနာကဆက်ပြီးတော့အတွန့်ရှိနေတာဘုံမကြီးမှာသာသနာဆိုတယောက်နဲ့တယောက်ကျေးဇူးတင်ဖို့လို့တယ်အများကိုဦးစားပေးတတ်ဖို့လို့တယ်အများနဲ့နေတဲ့အတွက်တပည့်တော်တို့ကကိုယ်တယောက်တည်းလှုပ်ချင်တာလှုပ်လို့မရဘူးတယောက်တည်းနေနိုင်တော့ပိုကောင်းတော့ဗျာတယောက်တည်းနေနိုင်မှုဆိုတာလေတော်တော်လေးခဲရင်တာဗောဗျာနော်ဆိုအများနဲ့လည်းနေတဲ့ကောင်လိုက်လျောညီထီအောင်နေနိုင်မှုလို့လေအများနဲ့ဟိုလူနဲ့မတည့်ဒီလူနဲ့မတည့်ဘူးဆိုလို့ရှိရင်နေရတာအလွန်ကိုခက်ခဲမှာဆိုအများနဲ့တည့်မှာလေကိုလေးနေရတာကောင်းကောင်းမွန်ရှိမယ်ဘေးရတန်ခါတွေလည်းစိတ်ချမ်းသာမယ်ကိုလေးစိတ်ချမ်းသာမယ်ကျောင်းကအုပ်ချုပ်ရေးတဲ့အဖွဲ့တွေစိတ်ချမ်းသာမယ်မတည့်ဘူးဆိုလို့ရှိရင်တော့ဒီလိုလူကျောင်းသားတွေစာသင်တုန်းကဆရာလုပ်တဲ့ခါမတည့်တဲ့တပည့်တွေပါလာလို့ရှိရင်စာသင်ရတာအရန်ခက်တာဗျစာသင်ရတာအရန်ခက်တယ်သူတို့စုံမနေရတယ်လေမပြီးတော့ဘူးဗျနောက်ဘုသုဒ္ဓတွေများအောင်လုပ်အောင်ပါဗျနော်ဘုသုဒ္ဓဆိုအရှင်မြတ်တို့ကအခုကျောင်းစာတက်နေတယ်စာဝါလိုက်တော့ဒီဝီနီးတွေတရားဓမ္မတွေကအဓိကပါဗျနော်ဒါပေမဲ့တကယ်ကျောင်းတိုင်လုပ်တော့မယ်အပြင်ထွက်တော့မယ်ဆိုရင်ဒါနဲ့တော့မလုံလောက်သေးဘူးလို့ထင်တယ်ဗျဟောဆိုဒီတော့လူပုဂ္ဂိုလ်တွေနဲ့ဆက်ဆံရအောင်မှာ
ူပုဂ္ဂိုလ်နဲ့ဆက်ဆံတော့ဒီလိုလိုမှာ knowledge ရှိအများကြီးရှိဘူးလို့လေဗျ။အဲ general knowledge ရှိဘူးလို့လေ။ပတ်ဝန်းကျင်မှာဘာဖြစ်နေဆိုတော့ဘုသူရကလည်းအဲလေးလာရင်လေးလာတော့ရှိမှာဗျ။အဲ့တော့ဒီများတို့အားတဲ့အချိန်မှာလည်းကျန်တဲ့ဘုသူရရှိမယ့်ဟာလေးတွေလေးလာဖို့လိုပါတယ်။အဲအတန်ဃာတွေကတော့စိတ်လေးဂုံအရက်ရှောင်းတဲ့အတွက်ဒီဟာအတန်ဃာတွေတွေမလိုပါဘူး။နောက်ထိခိုက်ဒဏ်ရာမရအောင်လည်းပြုပြအောင်ဖြစ်။ချော်မလဲအောင်သတိထားရမယ်။ရေးဝင့်နေတယ်ဆိုရင်ချော်လဲမှာသတိထားရမယ်။ပစ္စည်းတွေပြုတ်ကြရတာသတိထားရမယ်။နောက်ခန္ဓာကိုယ်အလေးချိန်ထိန်းရမယ်ဗျ။အဝါလုံလို့ရှိရင်လည်းနောက်ဆက်တွဲတွေဖြစ်လာမှာ။နောက်ကိုယ်လက်လှုပ်ရှားမှုနေ့စဉ်လုပ်လို့ရှိရင်လည်းကျွန်တော်တို့ဒီလိုလိုအသက်ရှိရှိကျန်းကျန်းမာမာနဲ့နေနိုင်တာပေါ့ဗျာနော်။နောက်သတိထားရမယ်စေဝါးတွေထဲမှာတော့ပုသက်စေးတွေတတ်နိုင်ဆိုတော့ကိုယ်သဘောနဲ့ကိုမတောက်တင်ဗျလူတော်တော်များများတော့ပုသက်စီကိုသဘောနဲ့ကိုတောက်တယ်စေးဆိုင်နေရာလည်းဆက်ပြီးတော့ရောင်းတယ်သူများနိုင်ငံမှာတော့ပုသက်စီဆိုတာဆရာဝန်လက်မှတ်မပိုင်ဘယ်လို့မှဝယ်လို့မရဘူးဒီပြည်တော်ရရှိမှာတော့အလွယ်လူဝယ်လို့ရတယ်နောက်အကဲခဲပျောက်စီအပြင်းနေကိုသဘောနဲ့ကိုမတောက်ပါနဲ့တောက်မယ်ဆိုရင်အစာခံပြီးတော့တောက်အစာရင်စည်းတစ်ခုနဲ့တောက်ရိုးရိုးအကဲခဲဆိုရင်ပါရာစီတမောလောက်တောက်ရင်လုံလောက်ပါတယ်တကယ်လို့နေမကောင်းနေဆိုလို့ရှိရင်စေးမီတို့နဲ့မကူပဲနဲ့တေချာနေမကောင်းဘူး၅ရက်တပတ်လောက်ဖြစ်တယ်ဆိုလို့ရှိရင်ကပ်ပြရာတို့ဆရာတော်တို့ကတဆင့်အဲရှောက်လိုက်လို့ရှိရင်တော့ဟိုနားလေတဲ့ဆရာဝန်တွေကဝိုင်းအကြံပေးလို့ရနိုင်မှာလေဗျာဒီလိုလေကိုတိုင်မလာနိုင်တော့ဘိုင်ဘာတို့ဘာတို့ကနေဒီလိုလိုအဲဘယ်ကိုတော်ကတော့အသက်ဘလောက်ဘိုင်းနာတာ9ရက်ရှိပြီဝင်းတို့စီးတို့ဘလို့နေရဆိုအကြံအဖြစ်တော့ဒီလိုလိုဟိုအကြံပေးပေးလို့ရပါတယ်ဗျာလိုအပ်လို့ရှိရင်ဒီလိုလိုဒီလိုလိုမလာနိုင်တော့ဒီလိုလေအောက်ကရှိတဲ့ဆရာဝန်တွေလာပြီးတော့အကြည့်ပေးလို့ရပါတယ်ဗျာကိုကနေကိုစေးမီတို့နဲ့မလုပ်ဘဲနဲ့ယောဂနည်းနည်းကြီးတဲ့ထင်နေရှင်လို့ရှိရင်အဲဆရာတော်တာမှုတန်ဃာတော်ဒီအကြီးတွေကိုရှောက်ကပ်ပြရတဆင်တပည့်တို့ဆက်သွေလို့ရှိရင်လည်းတပည့်တို့အရှင်မြတ်ရဲ့ကျမ်းမာရေးကိုဝိုင်းဝန်းဆောက်ရှောက်ပြီးလို့ရပါတယ်ဗျာဒီပုံလေးရောအရှင်မြတ်တို့မြင်မှုလားမသိဗျာခန္ဓာကိုယ်လူသဘောပေါ့ဗျာနော်ဒီဖန်ခွက်သေးကိုဒီဟာလေးထည့်ရမှာဗျာထည့်တဲ့အခါကျတော့တပည့်တို့ဒီဖန်ခွက်သေးကိုသဲတွေအရင်ထည့်လိုက်မယ်ဗျာသဲတွေအရင်ထည့်ပြီးဝိုင်းတော့ဖန်ခွက်ပြည့်ဝိုင်းရင်ကြောက်စရိတ်ခဲမဝင်နိုင်တော့ဗျာအကြီးတွေမဝင်နိုင်တော့ဘူးဒါလေးလေမဝင်နိုင်တော့ဘူးဗျအဲ့တော့သူတို့ကပြောတာတော့ဘာဟိုထည့်မလဲဆိုတော့ဒီကြီးတာကိုရင်ထည့်ပေါ့ထည့်ပြီးလို့ရှိရင်နောက်ထပ်သေးတာလေးတွေထည့်အဲ့ဒါပြီးလို့ရှိရင်သဲကိုထည့်အဲ့ဒါဆိုလို့ရှိရင်တော်တော်များများဝင်သွားမယ်သူပြောချင်တာတော့ဘဝမှာအရေးကြီးဆုံးဆိုတဲ့ဟာအရင်လုပ်အရေးမကြီးတဲ့ဟာတွေလုပ်နေလို့ရှိရင်ကိုယ့်ရဲ့ဟိုဟာမရနိုင်တော့အချိန်မရှိနိုင်တော့အရေးမကြီးတဲ့သဲတွေကိုအရင်ထည့်နေမယ်ဆိုလို့ရှိရင်ဒီဘဝအချိန်ကုန်သွားတဲ့အချိန်မှာအရေးကြီးတဲ့ကြောက်တုံးတွေမဝင်နိုင်တော့ဘူး။အဲ့တော့တပည့်တော်တို့ကဘဝမှာဘာအရေးကြီးတယ်ပေါ့။အရေးကြီးဆုံးဟာကတပည့်တော်ဆရာဝန်ဖြစ်ချင်တယ်ဆိုရင်စာဖတ်ရမယ်။စေချောင်းတက်ရမယ်။အဲ့ဒါအရေးကြီးဆုံးအဲ့ဒါကိုအရင်လုပ်အောင်။အဲ့ဒီကြောက်တုံးကိုအရင်ထည့်အောင်။နောက်ပြီးတော့မှတပည့်ရင်ဖြစ်ချင်တဲ့ဆန္ဒတွေကိုထည့်ပြီးတော့ဟာလုပ်လို့ရှိရင်ဟိုကိုလိုချင်တာလည်းဖြစ်မယ်၊ကျန်တာလည်းဖြစ်မှာပေါ့နော်။အခုတပည့်တော်ကြောက်တုံးအကြီးထည့်မယ်။တပည့်တော်ရိမ်းမှန်းချက်တိုင်းနောက်ပြီးတော့ထပ်ဖြစ်ချင်တာလေးတွေထပ်လုပ်မယ်။ပြီးတော့နောက်ဝါသနာပါရလေးထည့်မယ်ဆိုရင်တော့ဒီအာပြီးတော့တက်တန်းပြည့်တဲ့ခါမှာကိုလိုချင်တာလေးတွေပါသွားပါတော့เนาะအဲ့ဒါမှာထပ်ထည့်လို့ရသေးလားဆိုထည့်မယ်ဆိုရသေးတယ်ဗျရေထပ်လောင်းမယ်ဆိုလို့ရှိရင်ထပ်ဝင်သွားအောင်ပါဗျအဲ့တော့နေရာယူတတ်မယ်အချိန်ယူတတ်မယ်ဆိုလို့ရှိရင်ပြီးတော့အရေးကြီးတာတွေသုံးနိုင်တော့ပါဗျเนาะအဲ့တော့အရေးကြီးဆုံးအရာကိုဘဝမှာအရင်ဦးစားပေးပြီးတော့ဒီလိုလှုပ်ဖို့လိုတယ်ဗျအရေးကြီးဆုံးအရာတွေနောက်မှလှုပ်လို့ရှိရင်အသက်ကြီးမှလှုပ်လို့ရှိရင်မမီနိုင်တော့ဘူးဗျဘဝမှာအရေးကြီးဆုံးဒီနေ့တနေ့ဆိုလဲဒီလိုပဲဗျာဒီနေ့တနေ့လုံးမှာဘာအရေးကြီးဆုံးလဲအရေးကြီးတာကိုအရင်လုပ်ကျန်တာတွေနောက်မှဖြည်းဖြည်းလုပ်မယ်အဲ့တော့ဘဝမှာလည်းအရေးကြီးဆုံးအရာကိုအရင်ထားပြီးတော့မှအပိုလှုပ်ချင်တဲ့ဟာလေးတွေကိုထပ်ထည့်နောက်ပြီးတော့အရေးမကြီးတဲ့ဟာလေးတွေနောက်မှလှုပ်လို့ရှိရင်ဒီဘဝကကိုမျှော်မှန်းတဲ့အချိန်မှာပြည့်ပြည့်စုံစုံဖြစ်သွားမှာပါဗျာနော်အရေးကြီးတဲ့ဟာတွေအရင်ထည့်အရေးမကြီးတဲ့အလေလန်းဟာလေးတွေနောက်မှလှုပ်သိအရေးမကြီးတဲ့ဟာတွေတော့နောက်ဆုံးမှလှုပ်လို့ရှိရင်ဒီလိုလိုနေရတဲ့အချိန်လေးမှာအချိန်ကိုအကျိုးရှိရှိအသုံးချနိုင်မှာပါဗျာနော်အဲ့တော့ဒီပြီးတော့တို့ဘယ်လိုဖြစ်ဖို့တစာဖတ်ဖို့လိုတာဗျာစာဖတ်ဖို့လိုတယ်စာအုပ်စုံအောင်ဖတ်ဖို့လိုတယ်နောက်ဖတ်ပြီးသားစာကလည်းကိုယ်ပိုင်ဖြစ်ဖို့လိုတယ်ဗျာစာအုပ်ထဲမှာရှိတဲ့စာစာအုပ်ထဲမှာပဲရှိတာဗျာဒီပြီးတော့တို့ခေါင်းထဲကိုယောက်လာမှာဒီပြီးတော့ကိုယ်ပိုင်ဖြစ်မယ်ကိုယ်ပိုင်ဖြစ်တော့မှဒီပြီးတော့တို့အသုံးတက်မှာဗျာစာအုပ်ထဲမှာရှိတဲ့ဟာတော့အချိန်မီးလှန်ကြည့်လို့ရတယ် reference တော့လုပ်လို့ရတယ်ဒါပေမဲ့အဲ့ဒါတွေကိုကိုယ်ပိုင်ဖြစ်အောင်တော့လုပ်အောင်ပါဗျာစာဖတ်ဖို့လိုတယ်စာအုပ်စုံအောင်ဖတ်ဖို့လိုတယ်ဒီတအုပ်ကဒီလိုပြောထားမယ်နောက်တအုပ်မှာဒီလိုဖြစ်ချင်မှာဖြစ်မှာဗျာနောက်တော့ဖြစ်တော့လေနောက်တစ်မျိုးဖြစ်ရင်ဖြစ်မှာအဲ့တော့ယောဂတစ်ခုဆိုလေတပည့်တော်တို့ဒီယောဂကိုဆရာဝန်တယောက်ကမြင်တာတစ်မျိုးနောက်ဆရာဝန်တယောက်ကမြင်တာတစ်မျိုးဆိုစာတွေကိုစုံအောင်ဖတ်ဖို့ကောင်းတယ်ကုထုံးနေရာလေအများကြီးပေါ်လာစာကိုစုံအောင်ဖတ်မှာပဲတပည့်တော်လူနာကိုဒီချာကုနိုင်အောင်အဲ့တော့တပည့်တော်ចောင်းသားတွေစာတင်တဲ့ခါကျတော့သူတို့မေးတယ်ဆရာဟိုတပည့်တော်ယာဓုကတော့ဘာမှကထာနာမှုဆိုအကြီးဆုံးပဲပေါ့ဗျာတိတဲ့ကြီးတဲ့ယာဓုလည်းမရှိတော့
ဘွဲရလည်းဒီတဲ့နောက်ထပ်ထပ်ယူစရာလည်းမရှိတော့ဘူးဗျာတကြီးဘွဲပေးရင်တော့လည်းတမျိုးပေါ့ဗျာတနေ့ဘွဲလည်းယူစရာကုန်ပြီဗျာဆရာတို့ရှိမှသင်ငန်းဝင်တော့နောက်ထပ်ဘွဲတစ်ခုတော့ထပ်ရအောင်ဗျာအဲ့ဘွဲရတော့ကြံသေးတယ်ဗျာဆရာတို့အားတဲ့အချိန်ကျရင်ပြီးတော့ရှောက်ပြီးတော့သင်ငန်းဝင်တဲ့ခါကျနောက်ထပ်ဘွဲတစ်ခုတော့ရအောင်ပါဗျာအဲ့တော့အဲစာတင်တဲ့ခါကျတော့ပြီးတော့တပည့်တွေကိုပြောတယ်စာကိုဒီနေ့ဒီအကြောင်းစာတင်မယ်ပေါ့နော်ညီကင်းတနားရီမှာစာတင်မယ်ဆိုတော့တယောက်ကဟိုကဖတ်လာအဲ့တော့၁၀ယောက်ရှိတယ်ဆိုရင်ဖတ်လာတဲ့တယောက်က तू က present လုပ်တယ်တပည့်တော်က तू မေးတယ်ကျန်တဲ့လူစာမေးတယ်အကျန်တဲ့၉ယောက်ကဖတ်မလာဘူးဖတ်မလာတဲ့ခါကျတော့သူတို့ကဒီခေါင်းစဉ်ကိုပြောတဲ့ခါမှာထဲထဲဝင်ဝင်သူတို့မသိနိုင်ဘူးအဲ့တော့တပည့်တော်ကမနေ့ပြန်သွေးတော်ယောဂအကြောင်းသင်မယ်ဆိုရင်အမှန်တော့သွေးတော်ယောဂအကြောင်းကိုကြိုဖတ်လာလို့ရှိရင်သူ့တည်းအများကြီးအကျိုးရှိတယ်သွေးတော်ယောဂအကြောင်းဆိုတာဒီစာအုပ်ထဲမှာလည်းပါပြီးသားအဲ့တော့ဖြစ်နိုင်လို့ရှိရင်သင်မဲ့စာအုပ်တရက်ကြိုဖတ်ခဲ့တာအကောင်းဆုံးပဲတရက်ကြိုပြီးဖတ်လာမယ်အကခုတပည့်တော်ကသွေးတော်ယောဂအကြောင်းသင်ပြီပေါ့နော်သင်တဲ့အခါမှာတေချာလိုက်နားထောင်မယ်ဒါဆိုရင်နှစ်ကြိမ်ရှိသွားပြီသူကောင်းနေရောက်တော့နောက်ပြီးလို့ရှိရင်အဲ့စာကိုတစ်ခါပြန်ဖတ်မယ်ညကျလို့ရှိရင်အဲ့စာကိုတစ်ခါပြန်ဖတ်မယ်သွေးတော်ယောဂအကြောင်းပြန်သုံးကြိမ်ဖတ်လိုက်ပြီတစ်ခါလဲကြူဖတ်လာတယ်ဒီဆရာတော်ရှင်းပြတဲ့အချိန်မှာလဲလိုက်နားထောင်တယ်ဆရာတော်ပြီးသွားတဲ့အခါကို့အဆောင်ကိုပြန်ရောက်လို့နားတဲ့အချိန်မှာတစ်ခါထပ်ဖတ်ရင်သုံးကြိမ်ဆိုလို့ရှိရင်တော့တော်တော်ကြီးကိုနားလဲသွားပြီနောက်အထက်ထပ်မှတ်မိအောင်နှီးမျိုးစုံနဲ့လုပ်မှာပေါ့နော်အဲ့ဒါကိုနောက်တစ်ခါနောက်တစ်ရက်ကျရင်ထပ်ပြီးတော့ပြောကြည့်မယ်ရွတ်ကြည့်မယ်နော်ခက်တဲ့အဟာဆိုထပ်ဖတ်မယ်လွယ်တဲ့ဟာဆိုတော့မှတ်မိသွားရင်တော့တပည့်တော်တို့သိဖတ်เสียမလို့တော့သုံးခေါက်လေးခေါက်လောက်ဆိုရပြီခက်ခဲတဲ့ဟာတချို့နားလေဘူးခက်တဲ့ဟာဆိုရင်တပည့်တော်အဲ့ဒါကိုထပ်ဖတ်တယ်နားနောက်စာဖတ်တယ်ဆိုတဲ့ကောတက်ဖို့တဲ့နားလေဘူးဖတ်တာပို့ပြီးတော့ကောင်းပါတယ်နားလေတဲ့ခေါင်းထဲကိုရောက်သွားပြီဆိုတော့အချိန်မီးဒါသူများကိုပြန်ပြီးတော့ပြောလို့ရပြီအသုံးတည့်သွားပြီပေါ့နော်တချို့ကတော့အလွတ်ပဲချက်လိုက်တာဗျအလွတ်ပဲချက်လိုက်ပြီးတဲ့အခါကျတော့နားလေအောင်မလုပ်ထားဘူးအလွတ်ကျတာကတိတ်ကြာကြာတော့မခံဘူးဗျာတချိန်ကျတော့မိတော့နားလည်အောင်လုပ်ထားရဲဆိုလို့ရှိရင်တော့အချိုးနဲ့အချောင်းနဲ့နားလည်အောင်လုပ်ထားရင်အိပ်စာကိုမမိတော့ဘူးဗျာနောက်တစ်ခါကိုသိပြီးသားကိုသူများကိုမျှဝေပေးတာလေစာဖတ်ခြင်းတစ်မျိုးပဲဗျာတပည့်တော်သိသမျှကိုနောက်တစ်ယောက်ကိုမျှဝေပေးလိုက်လို့ရှိရင်တပည့်တော်ကတပည့်တော်ခေါင်းထဲမှာပြန်စဉ်းစားရတယ်ပြီးတော့သိသမျှအဲ့ဒါကိုသူနားလည်အောင်လို့အစီအစဉ်ကြပြောနိုင်ဖို့တပည့်တော်စဉ်းစားရအဲ့တော့သူများကိုမျှဝေပေးခြင်းကလေစာဖတ်နည်းတစ်မျိုးပဲဗျာအဲ့တော့ကိုသိတာကိုသူများကိုမျှဝေပေးလို့ရှိရင်လေမမ်မိုရီကောင်းလာတယ်နောက်တစ်ခုကသင်ပေးတာဗျာအငယ်တွေကိုသင်ပေးလို့ရှိရင်လည်းသင်ရင်းနဲ့ကို့မှာဒီပို့ပြီးတော့မှတ်မိတယ်နောက်တစ်ခါဒီစာအုပ်ဘလို့နားလည်အောင်မှတ်မယ်ဖတ်မယ်သင်ရမယ်ဆိုတာခေါင်းထဲကိုရောက်လာတယ်အဲ့တော့စာအုပ်စုံအောင်ဖတ်ဖို့လိုတယ်ခဏခဏဖတ်ဖို့လိုတယ်ကြိုပြီးဖတ်ထားဖို့လိုတယ်ပြီးတော့ဆိုရင်စာမွေးဖြည့်ပြီးလို့ရှိရင်မှာစာပူဖတ်ဖြစ်တယ်ဗျစာမွေးဒီနေ့ဆက်လိုက်တဲ့ခါကျလို့ရှိရင်၃နာရီမိကုန်းဖြည့်ရတယ်ဖြည့်တဲ့အဲထဲမှာအကုန်လုံးဖြည့်နိုင်ရင်တော့တပည့်တော်အဲ့စာပြန်မဖတ်တော့ဘူးမဖြည့်နိုင်တဲ့၃ပုတ်ပါတယ်ဆိုရင်အဲ့၃ပုတ်ကိုတပည့်တော်အဲ့ညမှာပြီးအောင်ဖတ်တယ်ဗျအဲ့တော့ဒီသုံးဘုတ်ကတပည့်တော်စာမကြည့်တဲ့အတွက်ဒီသုံးဘုတ်ကတပည့်တော်မဖြေနိုင်ဘူးနောက်တစ်ခါမေးလို့ရှိရင်ဖြေနိုင်အောင်လို့မဖြေနိုင်တဲ့သုံးဘုတ်ကအညာမှာပြန်ဖတ်တယ်ဆိုတော့စာမွေးပြီးရင်တပည့်တော်ပိုအေးရေးဖြစ်တယ်ဗျစာမွေးမဖြေခင်မှာလည်းဖတ်တယ်ဖြေတဲ့အချိန်မှာလည်းတေချာဖြေတယ်ဖြေပြီးလို့ရှိရင်လည်းမရတဲ့စာဆိုလို့ရှိရင်ပြန်ဖတ်တယ်ဗျအဲ့ဒါဆိုတော့စာနားလည်သွားတယ်နှက်ဆက်သွားလို့ရှိရင်ဟောဖြစ်မယ်တန်းနိုင်တော့လည်းတပည့်တော်တိတိလောက်ကိုသူများကိုမျှပါတယ်နောက်သင်စရာရှိရင်သင်ပေးပါတယ်ဗျဒီစာအုပ်တို့စိတ်တက်သွားတယ်အထီးလိုပါပဲတဲ့ဖွင့်ထားတော့မှအသုံးတည့်တာတဲ့ပိတ်ထားလို့ရှိရင်ဘာမှအသုံးမတည့်ဘူးလေအစာအုပ်ဝယ်ထားအစာအုပ်ယူထားတယ်အစာအုပ်ကိုဖွင့်မထားဘူးဆိုရင်အဲ့အစာအုပ်ကဘာမှအသုံးမတည့်ဘူးပေါ့နော်စိတ်ဆိုတာလည်းဒီလိုပဲပိတ်ထားတယ်ဆိုလို့ရှိရင်စိတ်ကဘယ်လိုမှအသုံးမတည့်ဘူးဖွင့်ထားတဲ့စိတ်နဲ့လေ့လာမှပဲထီးလည်းဒီလိုပဲပြင်သွားတဲ့ခါကျရင်ထီးဆိုတာဖွင့်မှပဲအသုံးတည့်တာပေါ့နော်ပိတ်ထားလို့ရှိရင်အသုံးမတည့်ဘူးအစာအုပ်တို့စိတ်တို့ထီးတို့ဆိုတာဖွင့်ထားမှအသုံးတည့်တာပေါ့ဒီလိုလည်းရှိတဲ့စာအုပ်တွေကိုပိတ်မထားဘဲနဲ့ဖွင့်ဖို့လိုတယ်စာအုပ်တွေဆိုပြီးတော့အများကြီးစုထားတယ်ဖတ်လည်းမဖတ်ဖြစ်ဘူးခေါင်းအောင်ပေးမှပုံလာတာကာကြပြောတဲ့အချင်းချင်းခေါင်းအောင်တော့အိတ်လို့ရတာပေါ့ပြီးပါ၃လေးနှစ်သာပြီးပါတယ်သူများကိုလက်ဆောင်ပေးလိုက်တယ်ဖတ်လည်းမဖတ်ဖြစ်ဘူးဆိုတော့ဟိုရှိတဲ့စာအုပ်တွေကဖတ်ဖြစ်ဖို့လိုတယ်ဗျဖတ်မှာပဲစာအုပ်ဆိုဖွင့်ထားမှအကိုအတွက်အကျိုးရှိတယ်စိတ်ဆိုရလဲဒီလိုပဲအတွေးတွေကိုဖွင့်ထားမှခေါင်းထဲကိုအတွေးသူများပြောတာတွေအကုန်လုံးဖွင့်ထားမှရမယ်ထီးလို့ပဲပေါ့နော်ဖွင့်ထားတဲ့ခါကျတော့အသုံးတည့်တာပေါ့နော်အဲ့တော့အချိန်ပေးပြီးတော့နားထောင်တဲ့အရှင်ဖျားတို့တစ်ဖွဲ့လုံးရဲ့ဒီစနေဘွဲကိုခွင့်ပြုပေးတဲ့ဆရာတော်အရှင်အဘိယလင်္ကာရနဲ့ဒီကျောင်းကရှိတဲ့ပုဂ္ဂိုလ်တွေအကုန်လုံးရေဒီပွဲဖြစ်ပြအောင်ကုညီပံ့ပိုးပေးတဲ့မယ်ဒီမြမကုမ္ပဏီရေဇီဖန်းကုမ္ပဏီရေအီဆိုင်းကုမ္ပဏီရေနောက်တပည့်တော်ရေတပည့်တော်ဇနီးရေနောက်တပည့်တော်တို့ဒီကျောင်းနဲ့အဝင်ထွက်အစဉ်ပြေအောင်လို့ကုညီပေးကြတဲ့ကိုဦးတို့ဒေါ်ရီသင်းတို့ကိုတိုက်တို့အဖွဲ့ကိုရဲထွန်းတို့အဖွဲ့အားလုံးကျေးဇူးအများကြီးတင်ပါတယ်CFM, caring for well-being.